ပရိသတ်များအားလုံးပဲမင်္ဂလာပါရှင် Great Area Entertainment Channel ကနေပရိသတ်များအားလုံးကိုပြန်လည်လို့ကြိုဆိုလိုက်ပါတယ်ပရိသတ်တွေဘူးတွေ့ရဆရာအကြောင်းအရာမျိုးစုံနဲ့ဇာလံကားမျိုးစုံကိုတင်ဆက်ပေးနေတဲ့ကျမတို့ရဲ့ Channel ကနေဒီကနေ့မှာတော့စာရေးသူခင်စောတင်ရဲ့ဘဝရဲ့စိတ်မြင်များလို့အမည်ရတဲ့စာအုပ်လေးတည်းကမှကောင်းတော့ချက်တွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ရှင်ဟုတ်ကဲ့ပါဘလို့ကြောင်းရလေးတွေဖြစ်မယ်ဆိုတော့ပရိသတ်ကြီးကကျမတို့ရဲ့ channel လေးကို like and subscribe လေးနှိပ်ပြီးတော့တင်သမျှ video round ကိုသိရှိဖို့အတွက်ဘေးက notification bell လေးကိုနှိပ်ပြီးတော့ကျမနဲ့တူတူ like ပါလို့နားဆင်ပေးပါရှင်။နံပါတ်၁မသိစင်နဲ့လှုပ်ဝက်ထားပါ။ဆရာတော်ဦးစောတိကကစာအုပ်တအုပ်ပေးတော်မူပါတယ်။ဆရာတော်ကကျမကြိုက်တဲ့ကန့်ညီမဲ့စာအုပ်တွေကိုမျှဝေပေးလေရှိရင်နိုင်ငံခြားရောက်ရင်စာအုပ်ဆိုင်တွေကိုဦးစားပေးပြီးတော့သွားတက်ပါရယ်။စိတ်ဝင်စားစရာစောက်တဲ့အများကြီးပါလာတတ်တယ်။စောက်ကရစ်ရှတ်တန်ပါရေးသားတဲ့ The Road of Life ဖြစ်ပါတယ်။ဘဝမှာပါရင်ရှာနိုင်လေ။ဘေးဒုက္ခအန္တရာယ်ကိုလွယ်လွယ်ကူကူရင်ဆိုင်နိုင်ဖို့ပျော်ရှင်ချမ်းမြေ့တည်ငြိမ်ပြီးပြေဝတဲ့လူဖြစ်ဖို့လမ်းညွှန်ပေးတဲ့စီမင်းစည်းကမ်းတွေဖြစ်ပါတယ်။စောက်ကိုဖတ်ပြီးတော့ဘဝကိုခြုံငုံလေးလာကြည့်မိပါတယ်။လူတွေကိုနှစ်ပိုင်းခွဲခြားလို့ရမယ်လို့ထင်မိပါတယ်။အောင်မြင်တဲ့ဘဝကိုရရှိဖို့ရန်စွမ်းနဲ့ကြော်ဖြတ်နိုင်သူတွေနဲ့အောင်မြင်မှုရုန်းကန်နေတဲ့သူတွေဖြစ်ပါတယ်။အောင်မြင်နေတဲ့သူတွေဆိုတာပစ္စည်းဥစ္စာတွေအစုလိုက်ပုံလိုက်ရှာဖွေသူတွေနဲ့စိတ်ဖိအားများစွာကိုရင်ဆိုင်ပြီးတော့ထိတ်ဆုံးကိုရောက်နေသူတွေကိုကျမဆိုလိုတာမဟုတ်ပါဘူး။ဘဝမှာနေ့စဉ်ရောက်ရဲပြီးတော့စိတ်ချမ်းသာနေတဲ့သူတွေပြီးတော့ကျမရှင်လန်းပြီးတော့ဘဝတွေကအတည်ငြိမ်နေရနေတဲ့သူတွေကိုဆိုလိုပါတယ်။ရုန်းကန်နေတဲ့သူတွေကတော့မပျော်ရှင်နိုင်ကြဘူးလို့ခြုံငုံပြီးတော့ပြောလို့ရပါတယ်။ဒါမဲ့ဘဝရဲ့ပျော်ရွှင်ချမ်းမြေ့မှုကဒီလိုအခြေအနေကိုပေါ်မှာအခြေခံတာမဟုတ်ပါဘူး။ဒါဖြင့်လက်ဝက်ချက်ကဘာလဲ။ရိုးသားစွာရွေးချယ်မှုပေါ်မှာအခြေခံပါရီ။နေ့စဉ်နဲ့တိုင်းကျမတို့လှုပ်ဆရာအလုပ်တွေများစွာကိုရွေးချယ်ပြီးတော့လုပ်နိုင်ပါရီ။တချို့သောအရာတွေကစိတ်မပျော်ရွှင်မှုကိုဖြစ်စေပြီးတချို့သောအရာတွေကရွေးချယ်မှုမှန်ကန်သွားတဲ့အတွက်စိတ်ချမ်းသာမှုကိုဖြစ်စေပါရီ။ဘဝရဲ့စိတ်မြင့်တွေတိုင်းနေထိုင်လိုက်နာတဲ့သူတွေကပို့ပြီးတော့ကံကောင်းကြရင်ပြီးတော့အခန်းထဲကိုသူတို့ဝင်လာရင်ပျော်ရွှင်မှုကလေးကိုပြန်ပြူးလိုက်သလိုလင်းလက်သွားတယ်။သူတို့ကဘဝထဲမှာစိတ်အားထက်သန်မှုရှိသလိုဘဝကလည်းအိပ်ပဲရှင်လာတယ်။စီမင်းစည်းကမ်းတိုင်းနေထိုင်ရတာလွယ်ကူသလားလို့မေးရင်မလွယ်ကူလားပါဘူး။ထိုက်တန်တဲ့ဘဝမျိုးကိုရရှိအောင်ကြိုးစားဖို့ကတော့ခက်ခဲပါလိမ့်မယ်။ဒါမဲ့တဦးချင်းအနေနဲ့ကြင်သုံးကြည့်မယ်ဆိုရင်တော့ရိုးစင်းပြီးတော့အောင်မြင်တဲ့ဘဝကိုရရှိနိုင်ပါလိမ့်မယ်။တကယ်တော့အကြံပေးတာပါပဲ။ရည်ရွယ်ချက်ကိုမြင့်မြင့်ထားပြီးတော့တစ်မျိုးနှစ်မျိုးလောက်ကျင့်သုံးကြည့်စေလို့ရတယ်။သူတို့လိုမျိုးသူတို့နေထိုင်မှုအခြေအနေတွေအတွက်ချမှတ်ပြထားတာဆိုတော့ကျမတို့နဲ့အကုန်လုံးတော့မကန့်ညီဘူး။ဒါကြောင့်ကျမတို့လူနေမှုအခြေအနေနဲ့ကန့်ညီတာလေးတွေကိုရွေးထုတ်ခါကျမတွေးလို့ရတာအနေနဲ့ပေါင်းဆက်ပြီးတော့တင်ပြလိုက်တယ်။ပထမဆုံးကျေးဇူးအနေနဲ့ Key in Am Down Your Hate ဆိုတာနဲ့ကျမနဲ့တူတွေးကြည့်ကြပါစို့။ဆိုလိုတာကဘယ်သူမှမသိအောင်လှည့်ဝှက်ထားပါဖြစ်ပါတယ်။စာပတ်သူပြုလုပ်သည်များအလုံးယုံကြည်ခိုင်မာစွာနဲ့အောင်မြင်ပျော်ရွှင်မှုနီးလန်းများတွေးရှိနိုင်မယ်လို့မျှော်လင့်နေဘသူကမှဘာကြောင့်ကမှပြောဖို့မလိုအပ်ဘူးတိတ်တိတ်လေးနေလိုက်ပါတိတ်တော်တိတ်လင်းပြီးတော့စမဲကြနေတဲ့သူကိုမကြိုက်ပါဘူး तू ကဘလောက်တက်လို့ဆရာကြီးလာလုံးနေရလဲလို့ကြွက်ရမှပြောပါလိမ့်မယ်ဒါကြောင့်ဘာပဲလို့လို့ key in and now you are has မသိသေးတဲ့လေဝဲထားလို့ဆိုလိုတာပါစာဘက်သူဘာတွေလုပ်နေလဲဆိုတာတခြားသူတွေကိုပြောချင်တဲ့အချိန်နေရှိတတ်ပါတယ်။ဘာကြောင့်လဲဆိုတော့လူတဘာဝအရတခြားတယောက်နဲ့မျှဝေခံစားချင်လို့ဖြစ်ပါတယ်။စာဘက်သူပြောလို့မဖြစ်ဘူးနော်။မပြောလိုက်ပါနဲ့ဒါဟာတရားမမျှတဘူးလို့ထင်ချင်ထည့်ပါလိမ့်မယ်။ဒါမဲ့စာဘက်သူထင်တာထက်ပိုပြီးတော့တရားပါသေးတယ်။လူတွေကိုပြောပြလိုက်ရင်တွန်းဆောင်သွားလိမ့်မယ်။အမှန်အဖြစ်လဲလူတွေကတရားလာဟောတာကိုမကြိုက်ကြဘူး။ဘာနဲ့တူတယ်လဲဆိုတော့နောက်ထောင်သူကစိတ်လိမ့်တောက်တာကိုဖျက်ပစ်လိုက်တဲ့အခါမှာကျမ်းမာရေးကောင်းလာတဲ့အခြေအနေကိုချက်ချင်းခံစားရတယ်။အဲ့ဒီအခါမှာစိတ်လိမ့်တောက်တဲ့တငယ်ချင်းတွေကိုစိတ်လိမ့်ဖြတ်ဖို့တရားဟောမိပါလိမ့်မယ်။ဒီနေရာမှာကြုံရတဲ့ခက်ခဲကသူတို့ကိုစိတ်လိမ့်ဖြတ်ချင်တဲ့ဆန္ဒမရှိတဲ့အတွက်နောက်ထောင်သူတို့ကုကုကိုအထင်ကြီးသူဘဝင်မြင့်သူသူတော်ကောင်းကြီးဆိုတဲ့တစိ့တွေတက်ပေးကြပါလိမ့်မယ်။မလို့ချင်တော့ကိုတိုက်တွန်းတဲ့အတွက်အလုံးကမုန်းချလိမ့်မယ်။ဒါကြောင့်ဘဝစိမြင့်ကရွရွလေးပါပဲတရားမဟုတ်ပါနဲ့သဘောတရားတွေပြန်ပြမကြောညာပါနဲ့ပြောင်းလဲပေးဖို့မကြုံစားပါနဲ့တိုင်မော်အလံမဆိုင်ပါနဲ့ဖွေးရပြီးတော့လေသံနဲ့တောင်မပြောပါနဲ့ဘဝမှာသဘောထားပြုမှုတွေပြောင်းလဲလိုက်ခြင်းကြောင့်နှွေထွေတောက်ပါတဲ့အယောင်လေးတွေထွက်ပေါ်လာပါလိမ့်မယ်ဂုံယူခြင်းနဲ့ဖွယ်ဖြစ်လာပါလိမ့်မယ်
လူတွေကပါရီလုံလိုက်လို့ပါရီလုံနေလို့ပြောင်းလဲသွားတာလေလို့မိလာကြရင်အော်ဘာမှမဟုတ်ပါဘူးတာယာတဲ့နေ့တွေဖြစ်လို့ပို့ပြီးတော့ပြောရှင်းနေတာခုအားတွေတို့ပြီးတော့တဲကြနေရပို့ပြီးတော့ဂျင်းနဲ့ဆရာကောင်းနေရပါအဲ့လိုဖြစ်လိုက်ပါအသေးစိတ်တွေပြောပြနေဖို့မလိုအဲ့လာပါဘူးဒါရီကလူတွေတကယ်သိကြတဲ့အကြောင်းအရာတွေမဟုတ်ပါဘူးဥပမာပြောရရင်လူတယောက်ကစဖက်သူကိုနေကောင်းရဲ့လားလို့မေးတဲ့အခါဆိုပါ
ကြီးတွေမှာရှောင်းနေပါစေသူတို့မကြားကြမှာဘူးကောင်းပါတယ်ဆိုတာထဲကျောင်းလုံးတိုင်းသူတို့မှာတစ်ခုခုကိုတာဝန်ယူရမယ့်ဘိုင်းကိုရောက်သွားမှဖြစ်လို့ပါပဲနားထောင်သူဘယ်လိုခံစားနေရလဲဆိုတော့သူတို့မသိစင်ကြဘူးဆိုတာအသေးစားပဲဖြစ်ပါတယ်သူတို့လိုချင်တာဖိုင်ကောင်းပါတယ်ဒါပါပဲဒါမှသာပအဝင်ပတ်သက်ခြင်းမရှိပဲသူတို့ကိစ္စသူတို့ဆက်ပြီးတော့လုပ်ဖို့ထောက်ခွာသွားနိုင်ကြမှာဖြစ်ပါတယ် နားထောင်သူကကျမကြီးလည်းမကောင်းဘူးအလုပ်ကံရလည်းစိတ်မပြေဘူးဗျာလို့ပြောလိုက်လို့ကတော့ဟန်ဆောင်ပန်ဆောင်နှစ်သိမ့်ပြီးတော့နားထောင်သူနာကအမြန်ထွက်သွားကြလိမ့်မယ်တယောက်နဲ့တယောက်ကလျာဏမိတ်တော်တွေဖြစ်မှလွန်လွန်လပ်လပ်ပွင့်ပွင့်လင်းလင်းပြောလို့ရပါတယ်စိတ်ချင်းအဖော်လုံးလို့ရမှသာတယောက်နဲ့တယောက်နားလည်နိုင်မှာပါဒီလိုမှမဟုတ်ရင်တော့ငငယ်မယ်နေလိုက်ပါဘသူကမှသိကြမှာမဟုတ်ပါဘူးနားထောင်သူ
Namani, at that zila yom yane, Nanjila melo pong de Michu Savani. Lurio, that zila rane, Nabina po zila elo, lakan tong da zavani. Any so go, tamagaro, mamamulo, where dreamy. Tamaruga, Marigo, salo me, Namishi durilo, sell it, lo shasha tani se babi. Soluraga, a yinga, Mari never do it, a ma de digo, lomi zari. A dreto ya, then yansa yubio, any Marigoro. Lomino Bau, Dame Mari Bari, at Saint Odea, Tamaro, Kalo Dabio, Lezabo, Sede de Mazal Sani Bari. Adiga Taga, Amate de Lomije, Laka Libio, Gugu, Biede, Sata, Dominibo Babi. Jensen, Simiga, Mayo Shotri, Dabi, Soye, Gugu, Nale Pelipa, Quillo Bio, De Pia, Tati Labime, Nabina, Timala de Usurago, Laka Lipa. Nago, Pianzi, Tamaro located Mari Gomianai Mari. Tame, now tame, be a water watene, Bola met Zarigoro, thirty metami tabu. Nabina, see, Sura, a mari malomidam hopau. Tame be doare kama, Mimi a tekaye, say dama ego matikai pe, Lumyang naimo, then ta damyao jebabe. Tomorrow nge yuzenkaga, umine, so a lutiri mata piate. Tisan to go, the ball target tavare. Tame tomorrow alo, o jingo, don't jare kamaro. Yutas ya lemishi babu. O jingo, jozo be all. Lule cansa tayama babi, tomorrow babe lolo, baloni de benini, de ne binini, ola me sore, pissing up, mimiazi yuin yani bari. The nile drinking yaw, at that boji lali, a malo nine at niari, nyatia devia lali babi. Lanya muri messi at niari ne, logine at niama, semapi at niari, lura depo bio, domia miari, a mama yo yo lo mi bot nia tidine, a mere dritzon tabari. Tomorrow a bobi of your pian labio. A door shot lonely, Bobby or Sonsabo Pialali. Boa, Bobby or Lacan Josoli, Susan Lila Jame, a dedito, Lantari, Bolali, Piabari. Ericama, a mari lomi tatabari. Kisses said to Piambio, Logaye, Maya Dodia, to Delabari. A tego, doing toyare, Turiga, a dirty duri, Piabazi. Mimi, you usually shed the botane. Dumu, Logai Mime, Nyanga, Lime Mido, Matua Tabari. The Catacamaro. A lingaima, don't tell Dora, Losa Dorani, can I sound a barry? We did Lella Barone, but I don't I did, Yimia de Lomavi, a don't tara go, the car got can I shabu barry? Zeni de lega lune, but that day, but we metabi me, but we bet that to a barry. Now, ma, don't tell Dora Bala, Mimi Nabina Nello, ma dobio, Shalari dre, Mimi a tapo, puny on Bartori, Sao Dio, now tell Lambi of Mati Hedobu. A lea luale do, don't tell Dora, but a ma season to Balano. Matilo niva babello, said go, Pielan Shari. Logaye, Maya Doma, that jitu, Pippimet, Yamazillo, Amago, Lomia, Gode Babi. Thing is, are you a ma pippari? Now go, Pianci Bio, Balunia, Mamma Dolly, so I go, Mimia Kama, Dilu Amamio, now Tamalumibo, Kaimazo, and some Pianga, Rebi, that's how long I know, Massibo, Balu Simianigomaso, Mimi Dio Tamagabe, that's how to reach a letter, so when it's around Mamibani, that's how to relate the Pippi at the day, Zilla Tavari.
အထူးအားဖြင့်ပို့ပြီးညံပညာကျင်းလာလို့တော့ပုံတွေပြောလို့မရှိဘူးဒီချက်ကိုလက်ခံလိုက်တာနဲ့မိမိကိုယ်နဲ့တခြားသူတွေကိုခွင့်လို့စိတ်နားလည်စာနာစိတ်တွေပို့ပြီးတော့ထားလာနိုင်ပါမယ်တခါမှမမဟုတ်တဲ့သူမရှိပါဘူးဒါကြောင့်မားတော်ကိုတိတ်ကြောင်စရာရှက်စရာမလိုပါဘူးအမားကိုမမှန်တည်ရနဲ့မလုံးမီဖို့နဲ့မားမဲလို့မတိပဲနဲ့ရိုးကန်စိတ်နဲ့လုံးမီလို့မားသားတော်ခွင့်လို့လို့ရှာပါတယ်အရေးကြီးတာကယူတာ
kong toa baare. Tegero, amare po biot lo mi li, amate dine dribo po ne lali baare. A kong so chaka, tomorrow ye, no se ka lari ma amare lo bi toa gaye. Now banjaro tingan sa yu biot, dubian toa bo make ke laro babu. Di te ha, nye ye duri tadi tabo web te baare. Amare so suiza lo mi biye, now banjaro tingan sa yu biot shen le tanai maro me. Amajo tingan ya baare. Now the come Maya on Tinyan got Tinyan's a beer drink, she shall mane to our me. Margo tibio pianedua, that is she do pianari. Gugugu bobio yonzina do pianari. Nemeto, begin arigo lacan like ba. Luria, a marigo lomi zari. The cardalima, jijijijego, mazari. A say mamiazo amaro, a mariga, demilo dam hotalo. Guye, gay sorry ne lemma peta bow. The cardiama, luriga, duro balomi memati jau. So, Lujanaga, a zinga, Nanang Duruboma, Luringa, Suzu Wawa, Sasangiraga, Say Sanaya Mahobao, Luda the Mawa, Tomorrow Lube, Mati Namale Lube, Tibari, Duruga Amari Pilobio, Nanang Durugo, Tigai City, Sasaye Piapiari, Sarari, Pipo Ziraga, Dilunine, Pugu, Tigai Sejalo Mahobao, Durua Guebia Tanazo, Mati Jaluda, Tibari. Sayedo Sanashi, so ye. When era, non diara, doda pieta, sari, casamurigo, pizza, pielani, so are a gaysam and the mia. Nadal numa, drizom laiae, dururiza mohobao, mimia dumiane medu, two tare du piani lube, so I go la calaiba. Begin ariga, be dobi, a so digo, simpia bio, she said, dobu vesi. Gauna sura, so red desayde metepanero, that took a downiga, the gay so wabio. Nadal durugo, take I say get our mammy. Tamet lekene dindaboma mutibio, Palau suare suaso pialo shari. Lilupia digo, same at Tamiso and lekan tabio. A drink say tema, the mimi canzani me sui, Jama ego tigabio, the nia mame, sisimu machio be jetani bami. Tame di marigo, so gai metabe. No lime, bio, pili pietasi, mari lobe. Lekan lime sui, a so gani a gami meco, down dawali me. Tomorrow monomaga, a me make a little pit. ซีเวียนลาซาเรยอเวทูเปียซิงนี่เนกะรอเปียเปียซองซองอัตแทตันซาซาเนเกจาบาเรดาเมอเมยเจนายูยามูเนเกนเวจาโลอังเงซิงเนยะนองเงยาบาเรงารุมาเมซิโลอเนนคันยาเรซอเยไซกะเซเนมาชิเนเกเรยอยูเตเนเปียวซอปิมูเยตาเนนชาคันยาเรซอเยซวยลีเดซิเกเรจมายะมองลีกะรอยอกจาลีเลเปียเปียงเงซิงกเรกะบอรานีเกยาโลคันนาเดซอเวเมตุมาเลอังงซไซกลีกะซีเนมาเบ ตุเลงเงเซงก็ใส่อาเปียวแต่ปารีอาเมเนจูซามูจาวตะกะโตจาวนาพัวกะเวนี่ออซิงบอนซอเรกะลองตะจองปั่นซั่นเกโลวนเวซิเกตุบาอะกูกะมารอซีอาเพ่ไถซงมาช่องเนบีตูอาปีเยราเรปีเกมาบีซอเรตะบอทาเนญาจิขွ่นหล่นนายปิยอตุเตยากูจั่นซองเกมาเรจมากะรอโดมาเมตตาเปเมอะเมมาไม่ชี้ยอราเวลีดีโลเวตีแคเนตวาปิยอบวงกูโตเตยากูจูซายามาเวลุตะบอป่ายปิยอ တယောက်တည်းတနေရာမှာစအုပ်နေပဲနေခဲ့တယ်။စကားလည်းနေသွားရင်မပြောရတဲ့ဘဝချင်းတွေကိုရှေ့ဆက်ရှောက်ဖို့တွန်းအားပေးတဲ့ဘဝရဲ့အရေးကြီးတဲ့စိတ်ပိုင်းတစ်ခုဖြစ်လက်ခံလိုက်တယ်။နောက်ကိုပြန်ကြည့်လိုက်တော့ကလေးတယောက်အနေနဲ့မာကျောတဲ့ဘဝပါပဲ။ဒါမဲ့ခန္ဓာရဲ့ရှိခဲ့တဲ့အတွက်ဒီနေ့ကျမပြက်လာဖို့ဒီချင်းနဲ့အရရွယ်ကကိုကြီးပေးခဲ့တဲ့လူတွေအားလုံးသူ့ရှေ့မောက်ကိုရောက်
ပြီးခဲ့တာတွေပြပါစေတော့လို့နားထောင်သူကလက်ခံလိုက်ပြီးဆိုရင် နားထောင်သူရဲ့နှုတ်အတိုင်းတန်နေရပြီမဟုတ်ပါလားအတိတ်ကိုပြန်သွားပြီးတော့ပြောင်းလဲလို့မရတော့ဘူးလက်ရှိနေထားနေပဲနားထောင်သူအလုံးလုံးရတာမှဖြစ်ပါတယ်
အကောင်းဆုံးလူသားဖြစ်ဖို့တိုးတက်အောင်ပြောင်းလဲအောင်ကြိုးပမ်းဖို့မဟုတ်ပါဘူးလက်ခံလိုက်ဖို့တသက်ပါပဲဆိုလိုတာကစိတ်ထဲမှာအဖို့စိတ်တွေအဆန်ခဲတွေစိုးရတဲ့အချိန်တွေချိုးရဲ့ချက်တွေအားလုံးကိုလက်ခံလိုက်ဖို့ဖြစ်ပါတယ်ကျမတို့ဘဝမှာအားလုံးပေါ်ပျော်ရွှင်မှုရနေတယ်ဆိုတာမဆိုလိုပါဘူးပြင်းရည်နေမယ်လို့လည်းမဆိုလိုသလိုမကောင်းတဲ့ဘဝနဲ့ကိုလည်းဥစ္စာသွားမယ်လို့လည်းမ
ကျမတို့အပြောင်းလဲလေးလွတ်စရာတွေအများကြီးရှိပါတယ်။ဒါပေမဲ့ဒါတွေကနောက်မှလုံရှားမှာပါ။အခုတော့လက်ခံလို့ရုံပါပဲ။နောက်ထောင်သူကကျမတို့တခြားတော်သူတွေကိုလူသားပါပဲ။ဆူလူရာကခံစားမှုတွေစိတ်ချနေတယ်ပါဝင်ပတ်တက်နေရဖြစ်ပါတယ်။ကျမတို့ရဲ့ဆန္ဒတွေအကူသူတွေစိတ်ဝင်စားတွေသဘောထားမကြည့်မှုတွေအမားတွေစိတ်မရှိခြင်းနဲ့ရှမ်းပြမှုတွေ တွေ့ဖက်ပြောင်းလဲခြင်းနဲ့တုံ့ဆန်းခြင်းနဲ့ထက်တလဲလဲပြုတ်ပြင်ခြင်းနဲ့စတဲ့ဝင်းနှုံးဝင်ဖို့တွေနဲ့လေးလံနေပါတယ်။ဒါဟာလူသားဘဝပါပဲ။အစိပ်ပိုင်းများစွာပါဝင်နေတယ်။ဘယ်သူမှလုံးဝပြည့်ကင်းစိတ်ပြီးတော့မနေပါဘူး။မိမိတို့ရောက်ရှိတဲ့နေရာကမိမိတို့ဘယ်သူလဲဆိုတာကစပြီးတော့နေစဉ်ရွေးချယ်မှုတစ်ခုပြုလုပ်ပြီးတော့ပုံမကောင်းအောင်နေထိုင်ဖို့ပါပဲ။နုံနုံကြကြတတိရှိ
ချိန်ကြာဆုံးတဲ့အချိန်တွေရှိမှာပဲဆိုတော့လက်ခံစေလိုပါတယ်။မိမိကိုယ်ကိုပြည့်တင်မနေပါနဲ့။အဲ့ဒီစားကိုကိုကိုလက်ခံလိုက်ပါ။ပြစ်ဆုံးပဲချိန်မှာနားထောင်သူကအကောင်းဆုံးဖြစ်အောင်ကြိုးစားနေရမှာဟုတ်ပါလား။ကိုကိုကိုပခုံးလေးပုတ်ပြီးတော့အားပေးလိုက်ပါ။ပြီးတော့အားဆိုင်ပြီးတော့ရှေ့ကိုခြေတက်ပါတော့။နမလင်အရေးပါချိန်ဟောင်းမဟုတ်သေးပါကျမဒီချိန်မှာအသက်ရှင်ရက်တည်နေရကအကြောင်းဟုတ်ပါတယ်ကျန်တာတနာချင်းနဲ့စာနာထောက်ထားခြင်းကလည်းအရေးပါတယ်နေ့စဉ်နေတိုင်းဘသူကမှလုံလုံကျူးကျူးဆော့ကားခြင်းဒါမှမဟုတ်ထိခိုက်အောင်ပြုလုပ်ခြင်းမရှိပဲကြော်ဖြတ်နိုင်တာကအရေးပါတယ်နောက်ဆုံးမနေ့ပညာကိုတက်ကျွမ်းဖို့ကအကြောင်းမဟုတ်ဘူးကျမလူလူအတွက်တော့နောက်ဆုံးမနေ့စနစ်တင်လဲမတက်ကျွမ်းပါဘူးကွန်ပျူတာလည်းမကျွမ်းချင်ဘူးအီကော်နော်မီပြည့်စုံတွေကလည်းမပိုင်ဆိုင်ဘူးကျမတို့ကတော့ဒီပြည့်စုံတွေပေါ်မှာမိခုံမှုမရှိဘူးလို့ဆိုလိုတာပါသူတို့ကအသုံးဝင်တဲ့ပြည့်စုံတွေလို့ပဲမျက်နှာကလွဲလို့မရှိမဖြစ်လို့အပ်တယ်အဆင့်တန်းမြင့်တဲ့အရာဝတ္ထုအဆင့်မြုပ်သူတွေပိုင်ဆိုင်သုံးဆွဲတဲ့ဤပညာဖြင့်အရေးမပါပါဘူးမိမိဘဝအတွက်အသုံးဝင်မဲ့လုပ်ကိုလုပ်တာကအကြောင်းဟုတ်ပါတယ်လုံးဆရာမရှိပြင်းရည်နေလို့ဈေးဝယ်ထက်တာကအကြောင်းမဟုတ်ပါဘူးဘလို့ပဲဖြစ်စေဈေးဝယ်ထွက်ရမှာပါပဲဒါမဲ့နောက်ထောင်သူလုပ်တဲ့အလုပ်တခုကအရင်ပါလားမပါဘူးလားဆိုတာသိရမှာပါမှန်ကဲရဲ့လားမမှန်ကဲဘူးလားတန်မိုးရှိရဲ့အလုပ်လားတန်မိုးမရှိရဲ့အလုပ်လားအကျိုးသက်ရောက်မှုရှိလားမရှိဘူးလားခွဲခြားသိနာလဲဖို့ပြောလိုတာပါဒီလိုဆိုလိုက်လို့လေအလုပ်ကိုပြက်ပယ်လိုက်ပြီးတော့ချိန်ပေါ်တဲ့ရက်တွေတောင်ကိုသွားလှုပ်လှုပ်ပြီးတော့ငှက်ပြားရစေဖို့မဟုတ်ပါဘူးဒီအလုပ်မျိုးကလိုအပ်ရင်တော့လုပ်ရမှာပါဒါမဲ့နောက်ထောင်သူရဲ့ဘဝအတိတ်ပဲရှိဖို့တဖက်ဆိုးရောက်တဲ့အထိပြုလုပ်ဖို့အရေးမပါတော့ကိုပြောပြချင်တာဖြစ်ပါတယ်တနည်းပြောရရင်တော့နားထောင်သူအတွက်နားထောင်သူရဲ့ဘဝမှာဘာကအရေးကြီးလဲဆိုတော့အာယုံစိုက်ဖို့ပဲလိုပါတယ်မိမိရွယ်ချမ်းထားပြီးတော့မြောက်နယ်ထားတဲ့အလုပ်တစ်ခုထဲမှာကောင်းတဲ့ပြောင်းလဲမှုကိုပြုလုပ်ပြီးစိတ်ကျဉ်းနှံမှုရဖို့လိုအပ်ပါတယ်ရေရှည်စီမံကိန်းတွေဆွဲပြီးတော့အသေးစိတ်ပုံဖော်ရမယ်လို့မဆိုလိုဘူးပယ်လန်းကိုရှောက်ပြီးတော့ဘာတွေလုပ်မလဲဆိုတော့ကအကြံပြေသိနာလဲဖို့ပါပဲအဲ့ပြောင်းနေမဲ့စားနိုးကြနေပါဘဝမှာအရေးကြီးတာတွေရှိတယ်လို့အရေးမကြီးတာတွေလည်းအများကြီးရှိပါတယ်ကိုကိုပြပြသိစိတ်နိုင်မှုတိတ်ပြီးတော့ခက်ခက်ခဲရဲမရှိလာဘူးခံမဲမှုလွယ်ကူပါတယ်အရေးမပါတဲ့အရာတွေအများပြားရှိရတဲ့ရွေးချယ်ဖို့စဉ်းစားစရာမလိုဘူးဘဝမှာအသေးဖွဲကိစ္စလေးတွေမရှိရဘူးလို့ပြောတာမဟုတ်ပါဘူးဒီလိုအသေးဖွဲကိစ္စတွေရှိရမှာပါပဲရှိနေတာကအစဉ်ပြေကောင်းမှုပါတယ်တကယ်အရေးကြီးတာကအရေးမပါတဲ့တွေကိုရောထွေးမသွားဖို့ပါပဲနားထောင်သူရဲ့ချစ်ခင်သူတွေနဲ့မိတ်ဆွေတွေအတွက်အချိန်ပေးတာကအရေးကြီးပါတယ်။ဇလန်းတွေတွေချိန်ဖို့ကအရေးမကြီးလာပါဘူး။အကျွေးတွေကိုမှမှန်ဆက်ဖို့အရေးကြီးတယ်။နားထောင်သူကဘယ်ဆက်ပြတော့နေဆိုတာအရေးမပါဘူး။တာသမီကိုပြုစုပြောထောင်ပြီးတော့ဘဝရဲ့တန်ဖိုးတွေကိုတင်ပြပေးတာကအရေးကြီးတယ်။သူတို့ကိုဖက်ရှင်ဒီဇိုင်နာတွေနဲ့တန်ဖိုးကြီးတဲ့အဝတ်အစားတွေဆင်ပေးဖို့ကအရေးမကြီးပါဘူး။ပယ်လုပ်တွေကအရေးပါလဲဆိုတာကိုစဉ်းစားပြီးတော့ပြုလုပ်ပါ။ဒီလိုအရေးပါခြင်းမပါခြင်းတွေကိုတိရကနားထောင်သူရဲ့ဘဝမှာဘလို့လုံးတွေထဲမှာမြုပ်နှံထားတယ်လေဆိုတာသိရဖို့ဖြစ်ပါတယ်ဒါဟာတူဦးချင်းရဲ့ရွေးချယ်မှုဖြစ်တဲ့အတွက်မှန်နေမှားတယ်ဆိုတဲ့အဖြေတွေမရှိပါဘူးဒါမဲ့အဖြေတစ်ခုရှိတော့ကမသိတာနဲ့ဆိုင်အသုံးဝင်တာအမှန်ပါပဲကျမဘဝမှာဆိုရင်နှစ်ပိုင်းခွဲပြီးတော့ကျမဘဝကိုမြုပ်နှံခဲ့ပါတယ်
เงี้ยเสียงยิ้มแย้มแจ้งเสียมาพี่ผมเข้าเขียวทำไมผมว่าไปแก่เจ้าไปอ่ะเสียมาพี่หลังเขียวไปมีมีเอาสิเนี่ยเนี่ยมาการส่งไปไหนหมดเนี่ยบางตรงเสียที่เราแทบไม่ยอมเดินทางกันเลยอะไรก็เจ้าจะซาลุดเองจังหนูจังนารีผมมาเสียหน้าทางกันเลยที่เราเนี่ยผมว่าอย่าแต่แต่ในบ่อนก็ส่งลมยาวเขียวไปจะมาด้วยเสียไปเลยลูกบ้าไปอันนี้จะอยู่เบียวเจ้าเนี่ยแต่แต่ในบ่อนมาหรอกูใส่กูตีบุเนี่ยใส่เอเจนต์ที่ไหนหมดแต่ยานเนี่ยเปลี่
အခုချိန်မှာအရေးပါအရေးကြီးတဲ့လုပ်ပဲဖြစ်ပါတယ်။ကြောင်ညာဆရာမလိုပါဘူး။ကျမနှလုံးသားထဲမှာငြိမ်ငြိမ်သက်သက်တည်ရှိပါတယ်။ကြံရှိနေတဲ့ချိန်တွေအတွက်အရေးထားစရာအလုပ်တစ်ခုရှိသွားတာဖြစ်ပါတယ်။ကျမတည်းတိုင်းတောင်စရာပေးတဲ့တစ်ခုပါပဲ။ကာကြီးကျမဘလို့ပြုတ်မှုနေထိုင်လဲ။ခါခွေဘာတွေလုပ်နေလဲ။ကံငယ်ဘလို့ဥတီပြီးတော့သွားနေလဲ။နောက်ထောင်သူလုပ်တဲ့အလုပ်ကိုခရာမုတ်ပြီးတော့ကြင်ညာနေစရာမလိုပါဘူး။ဘသူကမှလည်းပြောပြစရာမလိုဘူး။အသေးစိတ်တွက်ချက်နေဖို့တောင်းမလို့ဘူးအတွင်းစိတ်ထဲမှာရိုရိုလေးပဲမူဝါဒတခုချမှတ်ထားဖို့လိုအပ်ပါနေကာတွန်းဆရာဝက်ဒန်စတေးရဲ့မူဝါဒကလူတွေကိုပျော်ရွှင်အောင်ဖန်တီးပေးဖို့တယ်ဒါကြောင့်နားထောင်သူရဲ့ဘဝကိုဘလို့အကြောင်းနဲ့မှမြုံနယ်ထားရမလဲဆိုတာစုံဖြတ်လိုက်ပါကျန်တာတွေအလုံးလွဲကိုချောမှုသွားပါလိမ့်မယ်နံပါတ်ကပျော်ပြောင်းညီတွေလုတ်တက်စေနားထောင်သူရဲ့တွေးခေါ်မှုကပုံဆောင်ခဲ့လို့ဖုံးလန်းသွားမယ်အစော့တင်းမရှိပဲတင်းမာနေမယ်ပုံတံတန်းတစ်ခုပြဖြစ်တည်သွားပြီဆိုတာနဲ့နားထောင်သူတိုက်ပွဲမှာကြောက်ရှုံးပြီဖြစ်ပါတယ်မိကုန်းနဲ့အာလုံးရဲ့အဖြစ်တွေသိပြီလို့ထင်လိုက်မယ်ပြီးတော့ပုံစံတစ်ခုတည်းကိုဝင်သွားပြီဆိုတာနဲ့ရှစ်ဆက်သိုးတက်ဖို့ရက်သွန့်သွားလိမ့်မယ်ဘဝမှာချုံးမေ့ပြပြချင်နေဆိုရင်ရွေးချယ်ခွင့်နဲ့အာလုံးကိုကြိုးစိုးဖွင့်လှစ်ထားမှာဖြစ်ပါတယ်အတွေးကောင်ယူဆရည်နဲ့ဘဝကိုပြောင်းလဲပြင်လွှဲအောင်အတိုးချော့ထားရမှာဖြစ်ပါတယ်ဘဝမုန်တိုင်းနဲ့ကြောက်ရောက်လာရင်ရင်ဆိုင်နိုင်မှုအသည့်ပြင်ဆင်ထားရမှာဖြစ်ပါတယ်ဒီလိုမုံတိုင်းကလည်းမမျော်လင့်တဲ့ချိန်မှာရောက်လာတတ်ပါရဲ့။ချမှတ်လိုက်တဲ့ပုံစံတိုင်းခိုင်မြဲသွားပြီဆိုရင်လမ်းကြောင်းကနေဘေးရောချော့သွားနိုင်ပါရဲ့။ဆိုလိုချင်တာကလယောညင်တွေအတိုးလျှော့ရှိတဲ့အတွေးခေါ်ယူဆမှုကစိတ်နဲ့ပြုတ်ကျင်ရတဲ့ကိုယ်ခံပညာရတစ်ခုနဲ့နည်းနည်းဆင်ပါရဲ့။ခေါင်းငုံဆောင်တိမ်မှုနဲ့တပတ်လည်အောင်ရှောင်းလိုက်ဖို့ရိုက်ချက်ကိုမထီအောင်လျှင်မြန်စွာရှောင်းလဲဖို့နဲ့လက်ပတ်ထွက်သွားနိုင်မှုကိုပြုတ်လုံနိုင်မှုအစဉ်အသင့်ပြင်ဆင်ထားရပါမယ်။ဘဝကိုရန်သူလိုမြင်ဖို့မကြိုးစားပါနဲ့။အဲ့ဒီစားလေးကျဲမဲ့မိတ်ဆွေလိုသဘောထားလိုက်ပါလိုက်လို့ညီသေးတဲ့ရင်ဘဝဟာနေပြောပါတယ်တနည်းအားမှာကြောက်ကြပြီးတော့ရန်နာနေလိုက်မယ်ဆိုရင်ဘာမှမမေ့ရရမရှိပဲဥတီကျဲမရှိဖြစ်သွားနိုင်ပါတယ်ကျမတို့ဘဝမှာပုံတင်တက်မှတ်ထားတဲ့ပုံစံတွေရှိပါတယ်ငါကဘလို့လူဘလို့နေတာစသည်ဖြင့်ကျမတို့ကိုကျမတို့တစိတ်တက်ရတာကိုကျဲနဲ့နှစ်သက်ကြပါတယ်ကျမတို့ကတက်မှတ်ထားတဲ့တရင်စာကိုဖတ်တတ်ကြသလိုအမျိုးစားတဲ့ဖြစ်တဲ့ TV အစီအစဉ်တွေရုပ်ရှင်တွေကိုကြည့်ပြီးတော့သွားနေကြဈေးဆိုင်တွေကိုသွားတဲ့ပြင်နှစ်သက်တဲ့စားစာမျိုးကိုသာစားတောက်ပြီးတော့ဝစ်စင်တွေကြောင့်စက်တိုင်းတိုင်းဝစ်စားနေရတာကိုနှစ်သက်ကြပါတယ်။ဒါဟာဖြစ်ရိုးဖြစ်စဉ်ဖြစ်တဲ့အတွက်အဆင်ပြေနေကြပါတယ်။တနည်းစီကပန်းနေတဲ့ဝင်ရုပ်ရှင်ကိုပြန်ကြည့်ရပြီးတော့ခင်ယူမင်းနဲ့တွေ့တဲ့အခါအဲ့တုန်းကဝစ်စားစင်ရမှုကအခုခေတ်မျက်စိနဲ့ကြည့်တော့လေကြည့်ကောင်းပြီးတော့ခင်မိနေသေးတာပဲလို့ပြောပြတဲ့အခါမင်းဟာစပင်းလေးတီလိုထုံးဖွဲ့ထားတာဝစ်စားဝတ်တာအဲ့ဒီခေတ်ကတက္ကသိုလ်ကျောင်းသူပုံစံပဲလေစပင်းပုံစံကိုတခန်းတစ်မျိုးပြောင်းလို့ပဲဖြစ်မလဲဘသူကမှနှင်းစင်ပြောင်းနေရမှာမဟုတ်ပဲစောတို့လည်းစပင်းကိုဒီလိုထုံးဖွဲ့နေကြတာအမြင်ထုံးဖွဲ့နေကြတာပဲမဟုတ်လားလို့တဘာဝကြကြဝစ်စားတတ်တဲ့အတိုင်းပြောပြပါရယ်ဒါကိုလည်းထဲ့သွင်းစဉ်းစားကြရမှာပဲဒါမဲ့တခြားလားလားရှိရဲ့ဖြစ်နိုင်ခြေတွေနဲ့အဆက်အသွယ်ဖြတ်တောက်နေတဲ့အခါမှာကျမတို့ငြိမ်ငွေ့လာမယ်တင်းကျပ်လာမယ်စိတ်တက်တွေမကြောလာမယ်ပြီးတော့ဥတီကျက်ကနေလွတ်ပြီးဟိုရောက်တရောက်ဖြစ်လာတတ်ပါရင်ဥပမာပြောရရင်မိခင်ဖြစ်သူကသားသမီးကိုငယ်စဉ်အားစပြီးတော့အရွယ်ရောက်လို့အလုပ်ခွင်ရောက်နေတဲ့အချိန်အစစရရတာဝန်ယူချက်ပြုတ်ခြင်းအဝတ်အစားဖို့ဆိုမိဖို့တိုက်ပြီးဟိုဟာမလုံးနဲ့ဒီဟာမလုံးနဲ့ထဲချုပ်ပေးလို့အာချီတော့ကိုကုတ်ကိုအာမကွန်တတ်တော့ဘူးအိမ်တော်ပြုတ်ပြီးတော့ဥဆောင်ရမှာကိုလည်းမဝတ်မရဲလူပြိုကြီးအပြိုကြီးပေါ်ရမှာပဲမိဘကိုမိတွေ့ပြီးတော့နေသွားတတ်ကြပါရင်ဘဝရဲ့ပုံစံကွက်တဲကိုဝင်သွားတဲ့အတွက်စွန့်စားမှုကိုလည်းမလုပ်ချင်တော့ပါဘူး။ဘဝကိုဆင်ဆက်မပြတ်ဖြစ်ပျက်နေတဲ့စွန့်စားခြင်းလို့မြင်တတ်ရပါမယ်။စွန့်စားမှုတိုင်းဟာပျော်ရွှင်ကြည်နှူးဖို့တစုံတစ်ခုကိုသင်ကြားတက်မြောက်ဖို့ကမ္ဘာကြီးထဲမှာစူးစမ်းလေ့လာဖို့အတွေ့အကြုံအိုင်းဝန်းကိုကျေပြန့်စေဖို့မိမိရဲ့မိုးကုတ်ဆောင်ဝိုင်းကိုချက်ထွင်ဖို့အခွင့်အရေးတစ်ခုဖြစ်စေရပါမယ်။စွန့်စားမှုကိုပိတ်လိုက်ခြင်းကမိမိဘဝရဲ့တိုးတက်ရာလမ်းကြောင်းကိုပိတ်ပစ်လိုက်တာပဲဖြစ်ပါတယ်။စွန့်စားမှုတစ်ခုရဖို့အခွင့်အရေးကြုံလာတဲ့တပြိုင်တည်းအတွေးခုံမှုကိုပြောင်းလဲဖြစ်ဖို့ကျင်းမြောင်းတဲ့ဘဝတွေကပြင်းမာလောကကိုထွက်လိုက်ဖို့နဲ့ဘာဖြစ်လာမလဲဆိုတာကိုလေ့လာကြည့်ရှုဖို့ပါပဲ
ဒီလိုစဉ်းစားရမှာကြောင်ရုံနေရင်မိမိလူအင်းဆန်းနာတိုင်းဥက္ကုနယ်ကိုပြန်ဝင်သွားနိုင်ပါတယ်ပေါ်ပေါလာသမျှအခွင့်အရေးကိုလက်ခံလိုက်တာဟာလဲစိန်ကြောက်တို့ကိုရွှေငွေထဲမှာစီချဲတာမျိုးမဖြစ်စေရပါဘူးဘာကြောင့်လဲဆိုတော့အတိုးလျှော့ပြောင်းလဲပြည့်လွယ်မှုမရှိလို့ပါပဲတကယ်လိုက်ရောညီထွေတွေ့တဲ့သူတွေဟာဘယ်အချိန်မှာ yes လို့ပြောရမယ်ဘယ်အချိန်မှာ no လို့ပြောရမယ်ဆိုတာကိုသိရှိနားလည်ကြပါတယ်သူများပြောတိုင်းလဲလိုက်မလုပ်ဘူးသူများပြောတိုင်းလဲကောင်းမနိုင်ပဲဉာဏ်ပညာနဲ့သာဆုံးဖြတ်နိုင်စွာရှိကြသူတွေဖြစ်ပါတယ်မိမိကိုယ်ကိုဘလောင်ဆင်းရှင်လေအတွေးခေါ်ကိုပိုင်ဆိုင်နေဆိုတာကိုသိကြရင်တော့ဒီမေးခွန်းလေးတစ်ခုနှစ်ခုကိုဖြေကျင်းလိုက်စေချင်ပါတယ်တေးရရဘေးကစာအုပ်တွေကတင်းမြဲဖက်နေကြမျိုးစားတစ်မျိုးတည်းသောစာအုပ်တွေလားတင်းပြောနေကြစကားတွေထဲမှာငါကဒီလိုလူမျိုးတွေကိုမပေါင်းတက်လို့သူတို့လိုလူမျိုးတွေကိုမသိပါဘူးအဲ့လိုနေရာမျိုးတွေကိုငါမသွားဘူးဆိုတာပါပါသလားဒါဆိုရင်တော့တင်းသဘောထားတွေအမြဲကျဲဖို့နဲ့သူ့အတွေးခေါ်တွေကအဟန့်တားတွေကိုဖယ်ရှားပစ်ဖို့အချိန်ကျရောက်နေပါပြီနမဆောင်ပြင်ပကပောက်ကိုစိတ်ဝင်စားမှုရှိပါစေပြင်ပကပောက်ကိုစိတ်ဝင်စားဖို့ကနောက်ထောင်သူတို့ကကြေးပွားတိုးတက်စေဖို့ပဲဖြစ်ပါတယ်။ကမ္ဘာကြီးရဲ့အကျိုးကျေးဇူးတွေမဟုတ်ပါဘူး။တင်းနေကိုအဆက်မပြတ်ကြည့်နေရမယ်လို့ကျမမဆိုလိုဘူး။ဒါမဲ့စဖက်ခြင်းနောက်ထောင်ခြင်းဆွေးနွေးပြောဆိုခြင်းအဖြစ်ဖြစ်ပျက်ပြောင်းလဲနေတဲ့အပေါ်မှာခင်နဲ့ညီရမောင်တန်းလိုက်နိုင်မှာဖြစ်ပါတယ်။အောင်မြင်နေတဲ့သူတွေကသူတို့ဘဝရဲ့တင်းငယ်ကြမ်းမြောင်းတဲ့စိတ်ကူးရင်ပူပေါင်းလေးတွေမှာနေကြတဲ့သူတွေမဟုတ်ပါဘူး။ကမ္ဘာကြီးထဲမှာဘာတွေဖြစ်နေလဲဆိုတာကိုသိအောင်လုပ်ဖို့တာဝန်တစ်ခုလို့သတ်မှတ်လိုက်ပါလက်တလုံးဖြစ်ပျက်နေတဲ့တရင်နဲ့ဂီတာဖက်ရှင်သိပ္ပံပညာရုပ်ရှင်အစားအသောက်ခီးတော်လာရင်းနဲ့တီဗီပါမကြံရလင်အောင်ပေါ်ရှင်သူတို့ကဘလို့အကြောင်းကိုမစိုးပြောနိုင်စွမ်းရှိကြပါတယ်။ဘာဖြစ်လို့လဲဆိုတော့ပါရီဖြစ်ပျက်နေလဲဆိုတော့ကိုစိတ်ဝင်စားကြလို့ဖြစ်ပါတယ်။ကျမတို့အနေနဲ့အားလုံးတော့နောက်ဆုံးပေါ်ပစ္စည်းတွေကိုပိုင်ဆိုင်မှုမလိုအပ်ပါဘူး။ဒါမဲ့ပါရီပြောင်းလဲနေလေအသစ်စန်းတွေကပါရီလေပါရီဖြစ်ပျက်နေတယ်လဲဆိုတော့ကိုတော့အကြမ်းဖြစ်အားဖြင့်တော့သိထားသင့်တယ်နောက်ထောင်သူတွေရဲ့လူနေမှုအတိုင်းဝိုင်းမှာကမ္ဘာကြီးရဲ့တစ်ဖက်ချမ်းမှာဖြစ်ပျက်နေရကိုသိအောင်လေ့လာဖို့ဖြစ်ပါတယ်။ဒါဆိုရင်တော့ကျိုးရလက်ကပါပါလိမ့်။လူတယောက်နေနဲ့ပို့ပြီးတော့စိတ်ဝင်စားစရာကောင်းလာမှာဖြစ်ပြီးတော့လူပြိုလန်းဆန်းလေးမှလည်းဖြစ်ပါတယ်။တလောကပင်စင်သွားထုတ်တော့တွေ့ခဲ့ရတဲ့ဖွားကြီးတယောက်မှမက်ပုံနေနံပါတ်ကိုရေးပင်းရင်နေရတကမှာမက်ပုံနေနံပါတ်ကိုပဲတောင်းလေကြရပဲ။တို့လိုအသက်ကြီးတဲ့သူတွေအတွက်လူသေးလူလား။အဲ့လိုပြောနေရကိုကြားရတယ်။တူတူပဲပြောရမယ်ဆိုရင်တော့သူ့အတွက်လိုအပ်ပြီလားရှင်။မက်ပုံနေမရှိပဲသူ့ရဲ့ပင်စင်လဆောင်ကိုဘလို့ထုတ်ယူလို့ရမှာလဲတဲ့တိတိဆိုတဲ့ဖြစ်တယ်ရှိပါသေးရဲ့ငါဒီလိုကိစ္စတွေဟိုတုန်းကမလုပ်ခဲ့ရတာပဲအခုလုပ်ဖို့လိုသေးလို့လားတိုးစင်းနဲ့အိမ်မဲကူးတန်းလာတာပြင်လောကကြောင့်လည်းမသိဘူးကိုကဘာလီနဲ့ကိုပဲနေချင်းနေငါသတင်းစာလည်းမဖက်စာအုပ်တွေဂျာနယ်တွေနဲ့လည်းဝင်းနေတော့ဘာမှမသိဘူးဟိကိုကတော့နေရာတွေလမ်းတွေဘယ်တော့မှမမှတ်မိဘူးမမှတ်အောင်လည်းမလေ့လာဘူးobservation မကောင်းမှုဒီလိုသာဘာကောင်မှမသိအောင်မလုပ်ဘူးဆိုရင်တော့ပက်ဝင်းကျင်တဲ့ဝေးကွာဖို့ဖြစ်နိုင်ခြေရှိသွားပြီ။ကျမကအသက်80နီးနေပြီဖြစ်တဲ့သူပါ။ပက်ဝင်းကျင်ရဲ့အချင်းတွေတွေနဲ့ကဘာကြီးရဲ့နောက်ဆုံးပါသတင်းတွေကိုသိအောင်လေ့လာပါရယ်။ TV ရှေ့မှာတစ်ချိန်လုံးထိုင်ပြီးတော့ကြည့်နေတာတော့မဟုတ်ဘူး။သတင်းတွေကနိုင်ရွက်တစ်ချိန်လောက်တော့ပြနေရပါ။တစ်ခါလောက်ကြည့်ရင်သိပါရယ်။အထူးရုံသတင်းတွေဆိုရင်တော့ထက်တလဲလဲပြတတ်လို့အကြကြီးကြည့်မယ်ဆိုရင်အယုံထဲမှာဝင်နေတတ်ပြီးတော့တရားထိုင်တဲ့အခါမှာအနောက်ရှယ်ဖြစ်ပါတယ်။ဂျာနယ်တွေဖတ်ရင်လည်းတူညီတဲ့သတင်းလေးဆိုရင်တစ်ဆောင်ထဲမှာဖတ်လိုက်ပြီးတော့နောက်တစ်ဆောင်မှာမဖတ်တော့ဘူး။သူတရားသားနဲ့စိတ်နဲ့ဆိုင်တဲ့စာတွေကိုဖတ်တယ်။အလုံးကိုတော့နည်းနည်းပါးပါးတီးခေါက်မိအောင်လေးလာမှတ်သားရပါတယ်။အပျော်ရှင်ဆုံးမျှတမှုရှိဆုံးအောင်မြင်ဆုံးလူတွေဆိုတော့တစ်ဆောင်တရားရဲ့အစိတ်ပိုင်းတစ်ခုဖြစ်ရှိနေတဲ့သူတွေဖြစ်ပါတယ်။ကဘာကြီးရဲ့အစိတ်ပိုင်းတစ်ခုကဘာကြီးနဲ့ပြတ်တောက်ကင်းငါမသွားဘူး။ပဝင်းကျမတွေ့ရှိရတဲ့အစိတ်ဝင်စားမှုရှိတဲ့သူတွေသာဖြစ်ကြတယ်။သူတို့ရဲ့ဘဝဟာမကျင်းမြောင်းတော့ပဲအပေါင်းအသင်းလဲစန့်ကြတဲ့သူတွေပါပဲ။ဘဟုတုတ္တအတွေ့အကြုံကျင်းဝတဲ့အတွက်လူကဲခက်လဲကောင်းကြပြီးတော့သူတို့ကိုလိမ့်လဲလှည့်စားလို့မရချပါဘူး။ဘဝမှာအောင်မြင်တဲ့သူတွေဖြစ်ကြဖို့အတွက်ပဝင်းကျင်ကိုစိတ်ဝင်စားမှုရှိဖို့နဲ့လေးလာစူးစမ်းလို့စိတ်ရှိဖို့အဓိကပဲဖြစ်ပါတယ်။ဆရာတော်ဦးစောတိကကအကြီးစားရေပတ်နေရှောင်းတဲ့ကျမရဲ့တမက်ကိုမြေအောက်မှာမြုပ်ထားတဲ့စမစရီပဲပန့်အကြောင်းကိုမေးတော်မူပါရင်ရှင်းလင်းစွာသိသွားတဲ့အခါကျေးဇူးတင်လိုက်တာတိကျနေရခုမှပဲတိတ်တိတ်ချာချာနားရှင်းသွားတော့တယ်အဲ့လိုမိတ်ပါရင်တိကျနာတစ်ခုပေါ်မှာစိတ်ဝင်စားမှုနဲ့လေလာဆူဆက်တဲ့ဆရာတော်ကိုအတူယူရမှာပါမိမိနဲ့ပတ်သက်တာကိုသိစရာမလိုဘူးလို့သဘောမထားရပါဘူးလောကမှာသိစရာတွေကများလုံးလုံးလေလာလို့မကုန်နိုင်ပါဘူးတနည်းစီကတီဗီမှာငွားပက်တလာပြုတ်လို့ပေါ့အစင်စင်ကိုလက်မှုပညာရှင်နဲ့အင်တာဗျူးလုပ်တာကိုကြည့်ရတယ်လက်တွေ့ပြုလုပ်နေပုံကိုပြတဲ့တွေ့စိတ်ဝင်စားသွားတယ်
ရာရာဝါလုံးကိုရှုပြီးတော့လုံးလို့မချဘူးဝက်ချန်းနေကိုအတန်နှိပ်ပြီးမှရွေးချယ်လုံးရတာကိုတိလိုက်ရတယ်ကျမတူဦးချင်းနေနဲ့ပြောရရင်တော့ပက်တလန်းဆိုတော့ကိုစိတ်ဝင်စားမှုမရှိခဲ့ပါဘူးပြုလို့နေကိုလည်းလုံးဝမသိခဲ့ဘူးနားထောင်သူကမဖုန်နေနဲ့မကိုတိစရာမလိုဘူးလို့ထင်နေဖွာကြည့်ရမှာအတိတ်ပဲရှိသေးတယ်ပက်တလန်းလို့ပုံကိုတိဖို့လိုအပ်လို့လားစောရကတက်မှာလားကျမကတော့ဒီကြောင်ရောက်ကိုတိရလို့စ
ံလေးလာတာဟာကောင်းတဲ့အလုပ်တစ်ခုပဲမဟုတ်ပါလားရှင်။နမတ်ခွန်မိခွန်းနေမိကြည့်ပါ။အပြည့်တွေကိုနောက်ထောင်သူတို့နှိမ့်တဲ့ချက်မှနှိမ့်တဲ့ပါလိမ့်မယ်။ဒါမဲ့ဘလို့ပဲဖြစ်ဖြစ်နောက်ထောင်သူအနေဆုံးတော့သိစရာတစ်ခုကိုသိသွားလိမ့်မယ်။ကမ္ဘာပေါ်မှာရှိတဲ့အများဆုံးသောပြဿနာတွေကအမှန်မဲလို့ယူဆခြင်းဆိုတဲ့မှန်ဆချက်နဲ့ချိန်ရဲမှဝန်းဆင်းချပါရယ်။ရလကတော့ကျမတို့သိပြီလို့ထင်မှတ်ကြပါတယ်ဒါမဲ့ကျမတို့မသိကြပါဘူးကျမတို့ကမာရွတ်နေတဲ့အချက်လက်တစ်ခုကိုအမှန်ကန်တယ်လို့သုံးသပ်လိုက်မယ်နောက်ဆုံးမှာတော့အခြေအနေတွေကပိုပြီးတော့ဆိုးဝါးလာပါတယ်ကျမတို့ကကျမတို့ရဲ့စီစဉ်တစ်ခုကိုတခြားသူတွေလက်ခံနှိမ့်သက်ကြတယ်လို့ယူဆကြတယ်ဒါမဲ့သူတို့ကလက်မခံဘူးအဲ့တော့အပြားရှိုးကုန်ပါတယ်အစပထမကလေးကမိခွန်းနဲ့မေးတင်လာပါတယ်ဒါမှသာဘဲဟာဘဲဟာလဲဆိုတာကိုသိမှာပါလူဆိုတာမိခွန်းနဲ့မေးတတ်တဲ့တဏှာဖြစ်ပါတယ်ကလေးတယောက်ကစကားဆပြီးတော့ပြောချက်တာနဲ့မိခွန်းနေမိပါတယ်။ចောင်းသားရွယ်တွေလည်းမိခွန်းနေမိကြတယ်။လူလက်ပိုင်လူကြီးပိုင်အွယ်ထိမိခွန်းနေမိကြတာပါပဲ။လောကကြီးမှာသိစရာမကောင်းနိုင်တဲ့အတွက်သိကျင်တဲ့လူသားတွေကမိခွန်းနေမိကြတာဖြစ်ပါတယ်။မိခွန်းနေကအချင်းနှစ်တယောက်ကိုရှင်းလင်းစေပါတယ်။ပတ်ဝန်းကျင်မှာဘာသာရက်တွေတဲ့ဘာသာရေးယုံကြည်မှုတွေမှာသိလို့တဲ့အဖြစ်တွေရရှိနိုင်ပါတယ်။ကလေးတွေကနေနဲ့လကျယ်ရီအကြောင်းကိုလျှက်စင်းလက်တောင်မိုးချိန်နဲ့အကြောင်းသိလိုက်ပါတယ်။လေပြားလေးတကောင်ဘလို့ဖြစ်ပေါ်လာလဲဆိုတော့ကစတိလို့ကြလို့မိခွန်းနေမေးကြပါတယ်မိခွန်းနေကလူတွေကိုချက်ချက်တထိုင်နဲ့တွေးဖို့ချမှတ်ပေးလိုက်တယ်တွေးတယ်ဆိုတော့ကလူတိုင်းတွေကောင်းတဲ့အလုပ်ပါပဲတခုပေါ်မှာအမြဲတွေးနေတတ်ကြပါတယ်မိခွန်းနေကလူတွေနဲ့အတွေ့တွေကိုရှင်းလင်းစေပါတယ်အမြင်တွေကိုလည်းရှင်းလင်းစေတယ်မိခွန်းနေကအဖြစ်တွေကိုတောင်းဆိုရင်အမေးစင်အဖြစ်ရှိရမှာပဲအဖြစ်တွေကအချင်းနှစ်တယောက်ကိုရှင်းအောင်ကြောင်းကျိုးညီညွတ်တဲ့ဆုံးသက်ထိရောက်ရှိအောင်တွေးတွေနဲ့ဖြတ်တန်းသွားဖို့ထောက်ပံ့ပေးပါတယ်ဆရာတော်တွေတရားပြတဲ့အခါမိခွန်းနေမိပြီးတော့ဥဆောင်သွားကြတယ်။ယောဂီတွေနဲ့ပြန်လဲအမေးပြန်လုံရတဲ့တရားသိဉာဏ်တွေပွင့်လဲပြီးတော့နားလေသဘောပေါက်သွားကြတယ်။လူတိုင်းဝိုင်းမှာမိခွန်းနေကအသိဉာဏ်တိုးတက်ဖွံ့ဖြိုးရေးအတွက်အရေးပါလာတဲ့ဆက်သွယ်ရေးစနစ်လိုတောင်ပြောလို့ရမယ်လို့ထင်ပါတယ်။ပညာသင်ကြားရမှာလဲဆရာနဲ့တပည့်တွေအမေးပြေတွေနဲ့တည့်ကျွမ်းအောင်သင်ကြားပေးရပါတယ်။စကားဝိုင်းနဲ့ဆွေးနွေးပွဲတွေမှာလဲမိခွန်းနေကမပိုင်မဖြစ်ပါဘူး။အဖြစ်တွေစာပွေပြီးတော့အသိဉာဏ်ပွင့်လင်းလာကြတယ်။အသိဉာဏ်ပညာရင်းတံပြီးတော့ကျမလေးစားချက်ခင်ရတဲ့ပုံကောတအုပ်ကပြောဘူးနေတခြားသူတွေရဲ့ယုံကြည်ချက်လှုပ်ဆောင်မှုဆန္ဒလိုအပ်ချက်တွေကိုနားလည်လေလေမှန်ကန်တဲ့အဖြေကိုပေးနိုင်လေလေပဲလိုအပ်တဲ့နေရာမှာအတွေးတွေကိုပြောင်းလဲနိုင်ရမယ်ပြီးတော့အောင်မြင်မှုကိုရမှာပဲကိုကိုကိုမေးခွန်းနဲ့မေးကြည့်နိုင်ရင်အတွေးတွေကရှင်းလေလေပဲဒီတသက်အတွေးတွေဖြန့်ချက်ပြီးတော့မျှဝေပေးနိုင်တော့အသက်ရဲ့ကြီးသူတွေဆန္ဒမူနာပြနေရပဲတိကျစကားက You are 78 God example အဲ့တော့ကိုတန်တဲ့မရှိပါနဲ့မိခွန်းနေမင်းနေဖို့တော့လိုအပ်နေမှာပဲမိခွန်းနေမေးတာကမိမိကိုတွေးဖို့အချိန်ပေးတာဖြစ်ပါတယ်အသက်ရှင်ဖို့အချိန်ရရှိရပါပဲအချိန်လေးကိုသိရှိနားလည်ပြီးလို့ထင်ပြီးတော့အစောတလင်းစိတ်ရှိခြင်းမရှိပဲပြုတ်လို့မဲ့စားမိခွန်းအနေငယ်မေးကြည့်ပြီးတော့အမှန်တရားကိုရှာဖွေတာကပို့ပြီးတော့သိတော်ပါတယ်ကြိုးကြောင်ညီညွတ်စွာအေးဆေးစွာမှန်ကန်စွာတုံ့ပြန်ဖြစ်ပေးနိုင်ဖို့မိမိကိုယ်ကိုပြင်ဆင်ဖြည့်တင်ထားတဲ့ပါတယ်နားထောင်သူတို့မိခွန်းနဲ့မေးကြည့်နေစမှာတစ်ဖက်မှာတော့တခြားသူတို့ကတုံ့ပြန်ခြင်းကြောက်လန့်ခြင်းအထင်မြင်မှခြင်းခံမှန်းသုံးသပ်ခြင်းထိန်းချုပ်မှုကိမဲ့ခြင်းစိုးဝါစွာနဲ့ပြုမှုခြင်းစတာတွေဖြစ်ပေါ်နေတတ်ပါတယ်မိမိကိုယ်ကိုမိခွန်းနဲ့အဆက်မပြတ်မေးကြည့်စင်လိုပါတယ်ဘာကြောင့်မလဲမလဲကုကုကိုမေးကြည့်ပါနားထောင်သူအချို့အလုပ်တွေကိုဘာကြောင့်လုံးလဲဘယ်ယာတွေကိုလိုချင်တာလဲဘလို့ဘဝလမ်းကြောင်းကိုလိုက်မိနေပါလဲဆိုတာမေးကြည့်ပါမိမိကိုယ်ကိုမေးတဲ့အခါမှာရွရွပေါ့ပေါ့မဟုတ်ပဲတင်းတင်းကြပ်ကြပ်ခိုင်ခိုင်မာမာမေးကြည့်ပါဒါမှသာမိမိကိုယ်ကိုကောင်းဆောင်ဖြစ်အောင်ပြုမှုနေထိုင်တယ်လို့ယူဆခံမနေရတယ်မဖြစ်နိုင်တော့ပဲအမှန်ကိုယ်သာမြင်နိုင်တော့မှာဖြစ်ပါတယ်မိမိကိုယ်နဲ့တခြားသူတွေကိုပါမိခွန်းနဲ့မဲချင်းကိုရက်ဆိုင်လိုက်ဖို့အချိန်ဆိုတာရှိရသေးကြပါတယ်မဲချင်းမနောက်ဆုံးရမလဲဆိုတာသိရှိနိုင်ပါမယ်ဒီလိုအချိန်လေးကိုရောက်ဖို့အချိန်တော်ကြာတင်ယူတက်မြောက်ရမှာဖြစ်ပြီးတော့အဲ့ဒီအချိန်ကိုရောက်ဖို့ရလမ်းကြောင်းမှာအမားတွေလုံးမိတတ်တာကိုသတိရှိရမှာဖြစ်ပါတယ်မိခွန်းနေမေးစရာရှိပါသလားရှင်။နံပါတ်၈ဘလို့အပ်တဲ့ညာတွေကိုရှင်းလင်းပြပါ။ဘလို့အပ်တဲ့ညာတွေကိုမကြာခဏရှင်းလင်းဖယ်ရှားပြပါ။ဘာကြောင့်ပါလဲ။ပစ္စည်းမျိုးစုံကိုစုဆောင်းထားတာကမိမိရဲ့အိမ်စိတ်နဲ့ဘဝကိုပါဖျော်ဖျက်မတတ်မရဖြစ်စေလို့ပါပဲ။
ပြက်စီးတဲ့စုပ်ပုံတွေရဲ့အင်အားအတွင်းတွေစုပ်ပုံရှုပ်ထွေးနေရဲဆိုတဲ့သင်္ကေတကိုပြသခြင်းဖြစ်ပါတယ်။မိမိတို့ရဲ့တွေးတွေကကျင်းလည်းပြတ်သားပြီးတော့တက်မှတ်နေရပါမယ်။ပြီးတော့အသုံးမလို့တဲ့ပြက်စီးတွေကိုမစွန့်ဆောင်းပါနဲ့။ဒါမဲ့ကျမတို့အားလုံးမလို့အပ်တဲ့ပြက်စီးတွေကိုတိတ်ဆိတ်ထားတတ်ကြတာပါပဲ။မလို့အပ်ဘူးလို့ထင်ရပေမဲ့တစ်ချိန်ချိန်မှာတော့အသုံးဝင်သွားတတ်လို့ပါပဲ။ဒီလိုနဲ့ပဲအိမ်တဲအိမ်မှာပလင်းနေဖို့တွေတိုလီမိုလီပြည့်စည်တွေစုပ်ပုံလာကြပါတယ်ကျမမတော့စာအုပ်တွေနဲ့ပတ်ချဝိုင်းနေပါတယ်တိမ်ပြစ်လိုက်ရင်မဖက်ပြစ်တော့ဘူးဖက်ချင်တာတွေယူပြီးတော့ဖက်လို့ရအောင်လက်လန်းမီယာမှာထားရတဲ့စာအုပ်တွေကအများကြီးပဲစာကြေးတိုက်တွေကိုတော့လိုပါတယ်တိမ်ထားခြင်းနဲ့စာအုပ်တွေလည်းများတယ်ခလေးတွေစီမှာရေကဲမုံတို့အချုပ်ရည်တို့ထည့်တဲ့ပလတ်စတစ်ခွက်လေးတွေကိုလည်းတောင်းထားရတယ်ပြိုးပြင်ကလေးတွေပြိုးထားဖို့ပါပြည့်စည်တွေများလာတော့လဲစိတ်ထဲမှာရှုပ်ထွေးလာရတာအမှန်ပါပဲရှင်းလင်းပြမှာဖြစ်ပါတယ်။ကျမကြံပေးကြတာကရံဖန်ရံကတချို့သောပစ္စည်းတွေကိုရှင်းလင်းပြချင်းကတင့်တော်လျော်ကန်နဲ့အလုပ်ပါပဲ။ဒီလိုမှမဟုတ်ရင်တော့သူတို့ကစိတ်ကိုလွှမ်းမိုးလာပြီးတော့ပိန်ကုန်မြင်နေလို့ပို့ပြီးတော့ရှုပ်ထွေးနှောက်ဖွဲ့လာတော့မှာပါ။အပေါ်ပစ္စည်းတွေကိုရှင်းလင်းပြချင်းကအသုံးမွေတဲ့ပစ္စည်းကျိုးပဲ့နေတဲ့အရာရံလုံနေတဲ့ပစ္စည်းမတန့်ရှင်းတဲ့ဘူးခွက်တွေပို့နေတဲ့အရာတွေနဲ့အယုတ်ဆုံးကြီးတက်တဲ့ပစ္စည်းတွေကိုစွန့်ပစ်ဖို့အခွင့်အရေးတစ်ခုရတာပဲဖြစ်ပါတယ်။တကယ်တော့မိမိတို့အိမ်မှာအသုံးမွေတဲ့ပစ္စည်းအလားမပါတဲ့ပစ္စည်းတွေမထားပဲကောင်းပါတယ်လိုအပ်တာတွေကိုစွန်ပြတ်လိုက်ခြင်းကမိမိကိုအာရုံအသေးဖြစ်စေသလိုစိတ်ကိုလည်းကြည်လင်စေပါတယ်ဘလူးယာရီကိုထားတယ်လေဘလူးယာရီကိုဖယ်ရှားတယ်လေဆိုတော့ကိုလည်းတတိရှိရှိနဲ့စုဆောင်းထပ်သွားပါတယ်အောင်မြင်နေတဲ့သူတွေနဲ့ရေသေးထဲမှာအားဆိုင်ရုံးကန်နေရင်အရာမရောက်တဲ့သူတွေရဲ့စားနာချက်ကိုလည်းတတိပြုမိပါတယ်အင်းအပြင်းနဲ့ချုံးမွေစွာရှောင်းလန်းနေသူတွေကမလိုအပ်တဲ့ရှားတွေကိုထုတ်ဖယ်ပြစ်ဖို့ဖျော်ဖျဲပြစ်နေတာတွေကိုရှင်းလင်းပြဖို့ဆိုတဲ့အရေးချင်းရှိတဲ့သူတွေဖြစ်ပါတယ်။လေရည်ပြင်းလန်းသောမှာမှပြင်းနေတဲ့ကောင်းငင်ကိုပြတ်မတက်ပဲဒုက္ခရောက်နေတဲ့လေရည်ကိုအချို့လူတွေကစိတ်ပေါ်ပေါ်ရလို့ဝယ်ခဲ့တဲ့ပစ္စည်းကိုအထုတ်လိုက်တင်ထားတတ်ပါတယ်။အတုံးမဝင်တဲ့ပစ္စည်းတွေကိုလုံးမပြည့်ရက်ပဲဗီဒီယိုထဲမှာဖွင့်မကြည့်တော့ပဲထည့်ထားကြတယ်။အန်ဆွဲတွေထဲမှာလည်းပစ္စည်းအချို့ပဲတွေအပြည့်ပါပဲ။အဝယ်စားဗီဒီယိုတွေထဲမှာလည်းမဝစ်တော့တဲ့ဝယ်စားတွေဖက်ရှင်ထိတ်အောင်သွားလို့ဘယ်တော့မှဝတ်ဖို့စိတ်မကူတော့တဲ့ဝတ်စားတွေကိုအပြည့်ထည့်ထားကြကြပါရယ်သူတို့ရဲ့စိတ်ချင်နေတွေကိုခံမှန်းကြည့်လို့ရပါရယ်ဝတ်ထုတစ်ပုဒ်ထဲမှာလက်ထပ်ဖို့ပြင်ဆင်ထားပြီးမှရောက်မလာတဲ့သူတို့အသားကိုနှာကြည့်စိတ်နဲ့သူတို့သမီးကပြင်ဆင်ထားတဲ့အိတ်ခံဝတ်စားဧည့်သည်တွေကိုအိတ်ခံဖို့ပြင်ဆင်ထားတဲ့ပစ္စည်းတွေကိုဒီတိုင်းထားပြီးတော့နေ့စဉ်နှာကြည့်စိတ်ဒေါသဖြစ်စိတ်နဲ့စိတ်ဖြင့်အောင်းငယ်တဲ့စိတ်ကလဲစားချေလို့တဲ့စိတ်တွေနဲ့ဖြတ်တန်းခဲ့တာနှစ်ပေါင်းရှည်ကြစွာပါပဲသူ့ဘဝကြီးကလေးနဲ့ထိုင်မှန်လာပါရယ်ဒါတွေအလုံးကိုအဆုံးပြပြီးတော့လူတင်းစိတ်တင်းနဲ့နေလိုက်မယ်ဆိုရင်ဘလောက်တာယာလိုက်မလဲလို့ကျမတွေးမိပါတယ်။မလိုအပ်တာတွေကိုရှင်းလင်းပြတ်တာနဲ့တူကိုယ်စိတ်နှစ်ပါးပေါ့ပါခြင်းဆိုတဲ့အကျိုးဆက်ကပါလာပါတယ်။နားထောင်သူတို့အိမ်မှာနေရပို့ရသားသေးပါတယ်။ပြီးတော့နေရာတိုင်းမှာပြည့်စည်တဲ့စုပ်ပုံတွေရဲ့အတွက်လွှမ်းမိုးခံရသလိုခန်းစားနေရတာကိုလည်းထောက်ပဲပြတ်နိုင်တဲ့အပြင်ပုံမှန်တက်တောက်တက်တာရှိသွားစေပါတယ်။နောက်ဆုံးမော်အိမ်နောက်ပရိဘောကတွေနဲ့ဖိဖိတောက်ပြီးတော့စတိုင်နဲ့နေရမယ်လို့မဆိုလိုပါဘူး။ကျမကြံပြူကျန်တာလေးတခုကနားထောင်သူတို့တွေဘာရင်ရှုပ်ထင်းနေလဲဆိုတာသိလို့ရင်ဗီဒီယိုပေါ်မှာရှာဖွေစီပါမလိုအပ်တဲ့ပစ္စည်းတွေတွေ့ရင်တန်ရောစင်ဖြတ်ပြီးရှင်းလင်းထုတ်လိုက်ပါတော့နားထောင်သူရဲ့စိတ်လဲရှင်းလင်းကြည်လင်သွားပါလိမ့်မယ်တင်ရဲ့မလိုအပ်တဲ့ယာရီကိုမကြခဏဖေရှားပြစ်ပါနမက်ကိုတိတ်တန့်ကဘာလေးတက်ကထွက်ကြည့်လိုက်ပါနေ့စဉ်တက်တဲ့နိုင်ငယ်ကိုမွေးမြူပါတက်တဲ့စီစီနဲ့ပြင်ဆင်ထားဖို့ပါဘာကြောင့်ပါလဲတက်တဲ့နဲ့ရင်ဆိုင်မှုအစင်တဲ့ပြုံလို့မထားရင်နားထောင်သူရေးသေးလို့ရက်တက်နေမယ်ပုံစံတစ်မျိုးတည်းဖြစ်သွားမယ်တော့လိန်ခွေခောက်ပြီးတော့နွမ်းနဲ့သွားပါလိမ့်မယ်ကျမတို့အားလုံးမှာလုံချုံတွေးထည့်တဲ့တက်တောင်းတက်တာနည်းမြေတစ်ခုရှိစမြဲပါမယ်ဒါမဲ့ရံဖန်ရင်ခါမှာတော့လုံချုံအင်းမြတဲ့နေရာလေးကနေအပြင်ကိုလှမ်းထွက်ဖို့လိုအပ်ပါတယ်ပြီးတော့စိန်ခေါ်ခံမှုကြောင်းရုံထိတ်လန့်မှုနဲ့စိတ်လုံရှားနိုးကြဖို့အဆင်သင့်ဖြစ်ပါစေဒီလိုနည်းနဲ့ကျမတို့နုပြိုအားတက်ပြီးတော့မိမိတို့ကိုကိုမိမိရောင်ကြီးစိတ်ချမှုရှိလာပါတယ်ကျမတို့ရဲ့စုံနေမြေလေးကိုတိတ်ပြီးတော့တွဲတာလာပြီဆိုရင်ဖြစ်နိုင်ခြင်းရှိလာမှာကနေမြေကျမ်းပေါင်းလာမယ်ဒါမှမဟုတ်တစုံတစ်ခုဝင်ရောက်လာပြီးတော့တစစီဖြစ်အောင်ပြုတ်လောက်ပါလိမ့်မယ်ကံကြမ္မာဒါမှမဟုတ်တစ်ခုခုကိုကြိုးကင်နေတဲ့အရာကမိမိကိုမိမိအကျင့်နဲ့နှစ်သိမ့်နေရကိုတစ်နှစ်တည်းမလိုလားတဲ့အတွက်ကျမတို့နိုးကြလာဖို့အတွက်နောက်ကနေရုန်းကန်ပြီးတော့တတိပေးရပါလိမ့်မယ်ကျမတို့ရဲ့နူးညံ့နှွေးထွေးတဲ့ပိုးအင်ကလေးရဲ့နေနမိတ်ကိုကြဲပြတ်အောင်ချိန်ကားထားမယ်ဆိုရင်အကန့်ခဲရတဲ့ကတိတ်ပြဲထမ်းမှမဟုတ်ပါဘူး။ကျမတို့ကအစဉ်အသင့်ပြင်ဆင်ထားတဲ့အတွက်နိုင်နှင်းစွာကင်တွယ်ဖြည့်ဆင်းသွားဖို့လွယ်ကူသွားပါပြီ။ဒီထက်ပြုလုပ်နိုင်တာတွေရှိပါသေးတယ်။မိမိရဲ့တီးတက်နေမြေကိုကြက်ပြက်အောင်ပြုလုပ်ထားခြင်းကမိမိတွယ်အစဉ်ပြေကောင်းမှုပါတယ်။မိမိကိုယ်ကိုအထူးစိတ်ချယုံကြည်မှုကိုပေးပါတယ်။
ကောင်းတဲ့ချက်ကဘာလို့ကိုမစိုးနူးညံ့ညင်သာစွာပြုလုပ်နိုင်ခြင်းပဲဖြစ်ပါတယ်။မိမိရဲ့နေမျိုးကိုဆန်းသက်ဖို့အတွက်မိလျံထဲမှာရှောက်သွားခြင်းဆက်မဲ့လေးရည်နဲ့ပြတ်တန်းခြင်းမျိုးတွေလောက်ဆရာမလို့အပ်ပါဘူး။နားထောင်သူတစ်ခါမှမလုပ်ဖူးသေးတဲ့အလုပ်မျိုးကိုစေနာဝန်ထမ်းလုပ်တဲ့အခါမှာအနေငယ်စိတ်လှရှားရသလောက်ရိုးစင်းမှာအာဇာတဲ့မျိုးတစ်မျိုးဒါမှမဟုတ်ဝါသနာတစ်မျိုးကိုစတင်ပြုလုပ်ရတာမျိုးလိုပါပဲ။အစမှာတော့ဖြစ်မှာဖြစ်ပါမလားလို့မယုတ်မယဲနဲ့တွန်းဆော့ပြီးတော့စိတ်လှရှားနေမိမှာဖြစ်ပါတယ်။နောက်တော့လေအစဉ်ပြေဖြစ်သွားပါလိမ့်မယ်။တေးချကပါလေးတဲ့ကထွက်ပြီးတော့ရဲစုံကားဆာမှဒီလိုပဲခန်းစားကြရမှာပါပဲ။လူငယ်များကိုတခြားနိုင်ငံကိုပညာရှာဖို့လွတ်လိုက်တယ်လို့ပါပဲ။တသက်လုံးမိဘရင်ခွေထဲမှာနေခဲ့ရတော့ကပါတစ်ထဲကိုရောက်သွားတဲ့အခါကြောက်ရွံ့စိတ်နဲ့စိတ်ပူပန်ကြရပါတယ်။နောက်တော့လေစွန့်စားရဲသွားကြတာပါပဲ။တချို့နေရာမှာတော့အများနဲ့တက်ဆိုင်တဲ့နေရာမှာတွားရောက်ပူပေါင်းပတ်သက်ကြရမှာပဲဖြစ်ပါတယ်။အရင်ကစူပေါင်းလုံးဆောင်ခဲ့ပြီးတော့ခုမှပထမဆုံးအချိန်တယောက်တည်းထမ်းဆောင်ရမယ့်အလုပ်မျိုးဖြစ်ချင်မှဖြစ်ပါလိမ့်မယ်။ဒါမှမဟုတ်အရင်အေးဆေးဆေးနေခဲ့ပေမယ့်အခုခါမှာမိမိတွေကိုယ်တိုင်ရှင်းလင်းခြေပေါက်ပြောဆိုရတဲ့အခြေအနေနဲ့လည်းကြုံရပါတယ်။ကျမတို့ပတ်ဝန်းကျင်ကမြေရင်တွေတူတူမတွေကမွေးဖွားလာတဲ့မြေတွေကိုလေးလာကြည့်ပါတယ်။နိုင်ငံခြားမှပညာသင်အလုပ်လုပ်နေတဲ့သူတွေကန်ကြပြီးတော့ရလာတဲ့လစာကိုစုဆောင်းပြီးတော့ပြန်လာကြတယ်။ကျေနပ်စရာပါပဲ။ဒီလိုမိဘကိုခွဲခွာလွတ်လိုက်ရလို့စိတ်လွတ်ကုန်လို့ဖြစ်ပြီးတော့နေသွားကြတဲ့ကလေးတွေလည်းကြားမှုပါတယ်။ဒါကအနည်းဆိုပါခုခေတ်ကလေးတွေကအသိဉာဏ်မနှဲကြပါဘူး။တချို့ဆိုကြည်ကျဲလေးနဲ့နေတတ်ကြလို့ပညာသင်ထောက်ပံ့ငွေတွေကပို့ရှန်တာကိုမိဘစီပြန်ပြီးတော့ပို့နိုင်ကြတယ်။မိဘရင်ခွေအောက်မှာနေပြီးတော့ပညာသင်နေကြတဲ့ကလေးတွေကတော့အဝတ်အစားစင်တင်ထမင်းပူစင်တဲ့မိဘအကြောင်းပို့ကျောင်းချိုလည်းလုပ်ပေးကြပါတယ်။လူကျင်တာရှိရင်လည်းမိဘကအစင်တင်ဖြည့်ပေးကြတာပါပဲ။အပြင်လောကကြောင်းလည်းတိတ်မတိကြဘူးသူတို့ကလည်းမိဘရဲ့အရေးအောက်ကထွက်ပြီးတော့လောကကြီးရဲ့ဝင်ပြီးတော့လောကကြောင်းကိုတိခွင့်ပေးကြမှာပဲ။ကျမတို့ကကျမတို့ကိုယ်ကိုကန့်တက်ချုပ်ချယ်မှုအများပြားနဲ့စေးချက်ထားကြတယ်တခုခုကိုလွတ်လွတ်လပ်လပ်မလုံနိုင်အောင်ဟန်တားထားကြတယ်ဒီလောက်ကိုတော့လုံနိုင်မယ်မထင်ပါဘူးဒီတိုင်းဆိုရင်ပြောစရာကောင်းမှမဟုတ်ပါဘူးလို့တွေးကြတယ်ကျမတို့ရဲ့ကန့်တက်မှုရှိတဲ့အနေမျိုးကိုချက်တွင်မှစိုက်ခေါ်လိုက်ခြင်းဖြင့်အမြင့်ကျန်လာပြီးတော့တိုးတက်ဖွံ့ဖြိုးအသိဉာဏ်တိုးလာပါမယ်အတွေ့အကြုံတွေတိုးပွားလာတဲ့နားထောင်သူတွေရဲ့ဘဝကပြည့်ပြည့်လာလေးလေးဖြစ်တော်မှာပါဒါကြောင့်လောကကြီးရဲ့ထွက်ကြည့်ပါလို့တိုက်တော်လာရပါတယ်။နံပါတ်10အတိတ်မှပဲမနေနဲ့ဘလို့အတိတ်မျိုးပဲဖြစ်စေအတိတ်ကလွန်ခဲ့ပါပြီ။ပြီးခဲ့တဲ့ဘလို့အကြောင်းရောက်မျိုးကိုမစိုးပြန်ပြီးတော့ပြောင်းလဲနိုင်မှုမတတ်နိုင်တော့ပါဘူး။ဒါကြောင့်ကျမတို့အခုရောက်ရှိနေတဲ့နေရာနဲ့အခုချိန်ကိုအာရုံစိုက်တင်ပါတယ်။ပြီးခဲ့တဲ့အတိတ်မှာတဝဲဝဲလှည့်ပြီးတော့နေထိုင်မှုဆွဲဆောင်ခြင်းကိုငြင်းဆန်ကြံ့ကြံ့ခံနိုင်မှုခက်ပါတယ်။ဒါမဲ့မိမိကဘုရားမှာအောင်မြင်လို့ရဲဆိုရင်အခုလည်းအချိန်ဖြစ်ပြနေရပုံမှာအရေးထားရမှာဖြစ်ပါတယ်။အတိတ်မှာပဲနေဖို့ဆွဲဆောင်မှုရှိနိုင်ပါတယ်။ဘာကြောင့်လဲဆိုတော့အတိတ်ကဖြစ်ပြတွေကအလွန်ဆိုးဝါးလို့ဖြစ်စေဒုစရအံဟောပဲကောင်းလို့ပဲဖြစ်ပါတယ်။ဘလို့ပဲဖြစ်စေအတိတ်ကိုနောက်မှပဲချန်ထားရရမှာပါ။ဘာကြောင့်လဲဆိုတော့ရှင်တန်နေရမယ့်နေ့ကအခုလည်းအချိန်မှာနေဖို့ပဲဖြစ်ပါတယ်။နောင်နာတွေကြောင့်တိတ်စီကိုပြန်လဲတောင်းရောက်နေရဆိုရင်ကျမတို့ကအတိတ်မှာပြန်ပြီးတော့နေလို့မရတော့ပဲပြီးခဲ့တာတွေကိုဖြေလွတ်လိုက်ဖို့လိုအပ်တယ်ဆိုတော့ကိုလည်းရှင်းရှင်းလင်းလင်းသိမြင်ရပါမယ်အပြည့်ပြုခြင်းကိုစွန့်ကင်ထားမယ်ဆိုရင်ကျမတို့ကကျမတို့ကိုယ့်ကိုယ်ကိုဖျက်ဆီးနေတာပါပဲကျမတို့ကမာယုနဲ့ဆုံးဖြတ်ချက်တွေချမှတ်မိလို့ကျမတို့ပတ်ဝန်းကျင်ကလူတွေကိုထိခိုက်ပတ်သက်စေခဲ့ပါတယ်ကျမတို့တံပိုးထားပြီးတော့ချစ်ခင်တဲ့သူတွေဘွဲကုံတိတ်ခါကြဆင်းစင်အောင်ပြုတ်မှုဆက်ဆံခဲ့မိပါတယ်ဒီလိုလိုရက်တွေကိုစင်ကြသွားအောင်ပဲဖြစ်ဖို့မဖြစ်နိုင်တော့ဘူးကျမတို့ပြုတ်လုံနိုင်တာကဒီလိုဆိုးရတဲ့ဆုံးဖြတ်ချက်မျိုးကိုနောက်ထပ်မပြုတ်မိဖို့ခိုင်မာစွာစိတ်ပိုင်းဖြတ်ဖို့ပဲဖြစ်ပါတယ်။တသမီးတွေကတောက်စားမှုရဲ့နေမယ်စူပူတောင်းကျမ်းနေမယ်ကိုကြတရားပြက်ပြားနေတဲ့သူတွေနဲ့ပေါင်းတင်ဆက်ဆံနေမယ်ညဉ့်ညမ်းတဲ့စကားတွေသုံးဆနေမယ်ဆိုရင်မိဘတွေပေါ်မှာပဲကြင်ရိုက်လာပါတယ်။တသမီးမကောင်မိဘကောင်ဆိုသလိုမိဘတွေမဆုံးမကြဘူးလားလို့မိဘတွေပဲအပြစ်အတင်ခံရပါတယ်။တသမီးတွေအနေနဲ့ဆုံးမစကားတွေကိုနားလည်သဘောပေါက်ကြပြီးတော့အတိတ်ကဒုက္ခပေးခဲ့တာမျိုးနောက်ထပ်မလုပ်မိဖို့ခိုင်ခိုင်မာမာကြိုးစားကြရမှာဖြစ်ပါတယ်။နေစဉ်အရာကနိုးလာတာနဲ့ဘဝတင်းရဲ့အစားလိုခံယူလိုက်ပြီးတော့ကျမတို့ပြုလုပ်ချင်တာတွေကိုဖြစ်အောင်လုပ်ဖို့ပါပဲ။ဘာမှမယွေဆွဲရသေးတဲ့ပိတ်ကားပေါ်မှာစပြီးတော့ရေးဆွဲလိုက်တယ်လို့ဖြစ်လာပါလိမ့်မယ်။တကြီးကားတကားဖြစ်လာတဲ့အချိန်အကောင့်ထဲပေါ်သွားရမှာပါ။ပြင်ပြတဲ့ဆန္ဒကိုဒီဇိုင်းမမှန်ဖြေဆွမ်းဖို့ကပင်ပန်းခင်းရင်ပါတယ်။ကိုလက်လေးချိန်ကန်ကစပြီးတော့လုပ်တယ်လို့ပါပဲ။ပထမချိန်တွေမှာအတော်ခင်းရင်ပါတယ်။ဒါမဲ့ဇွဲရှိရှိနဲ့ဆက်ဆက်မြဲမြဲပြုတ်လောက်သွားမယ်ဆိုရင်မကြခင်ချိန်တွေမှာပြည့်ကျင်လမ်းလျှောက်ခြင်းရေကူးခြင်းတွေကိုတိတ်အားမထုတ်ရတော့ပဲလွယ်လွယ်ကူကူပြုတ်လောက်သွားနိုင်မှာတော့တယ်။လမ်းဆောက်ထွင်ပြီးတော့စတဲ့ပြုတ်လောက်ရတာတကယ်ခဲရဲပင်မနေကြီးစွာသောအင်အားတွေဖြတ်တဲ့စိတ်တည်ငြိမ်ခြင်းပြင်းပြတဲ့ဆန္ဒရှိခြင်း
ယူရချက်ထဲမှာစိတ်ရောကိုယ်ပါမြောက်နှံထားခြင်းနဲ့မဖြစ်မနေကြိုးပမ်းလိုခြင်းတွေလိုအပ်ပါတယ်ပြီးတော့ဆော်ဆော်မြမြလှုပ်ဆောင်သွားရမှာဖြစ်ပါတယ်တရားအထုတ်ခြင်းမှာစတင်ဖို့ခဲရင်ပါတယ်အခက်ခဲဒုက္ခတွေကိုတီးခံပြီးတော့ဆွံ့မြဲဖို့လည်းမလွယ်ကူပါနောက်ဆုံးလုံလဝိရိယတွေထားလိုက်ရင်ဆွံ့မြဲသွားတာပါပဲအမထုတ်ဖဲနေလို့မရတော့ဘူးပစ္စုပန်ချိန်တိုင်းတတိလေးကန့်နိုင်အောင်အထုတ်သွားပါတော့နေအတိတ်ကိုအခုနားထောင်နေသူရဲ့အိမ်ထဲကတိတ်တန့်ဖွဲ့စည်းထားတဲ့အခန်းတစ်ခန်းဖြင့်စူးစမ်းပြီးတော့မြင်အောင်ကြည့်စေလို့ရတယ်။အဲ့ဒီခန်းထဲမှာနားထောင်သူဝင်ကြည့်နိုင်တယ်။ဒါမဲ့အခုအဲ့ဒီထဲမှာမနေတော့ဘူး။သွားပြီးတော့လဲပက်တဲ့သဘောပါပဲ။နားထောင်သူရဲ့အိမ်တော့မဟုတ်ပါဘူး။အိမ်ဆိုတာခုနေတဲ့အချိန်ကိုဆုံးလို့တာပါ။လက်ရှိချိန်စက္ကန့်တိုင်းကတန်ဖိုးရှိတယ်။အခန်းအောက်ထဲမှာချိန်များကြီးဖြုန်းတိနေရင်အဖိုးတန်တဲ့ချိန်တွေကိုဆုံးရှုံးကုန်ပါတော့မယ်။အတိတ်ကိုပြန်လဲတန်တာနေခြင်းကြောင့်အခုလက်ရှိအချိန်မှာပြပြနေရတွေကိုလွတ်ထွက်မသွားပါစေနဲ့။နောက်များမကြခင်အခုလိုချိန်တွေကိုဖြုန်တီပြစ်ခတ်မိပါလေလို့နောက်တာရပါလိမ့်မယ်။ငယ်ရွယ်စဉ်ကောင်းစားခဲ့တဲ့ချိန်တွေ၊ရွှေတီဆောင်ခဲ့ရတဲ့ချိန်တွေကိုပြန်လည်တန်းတားနေတတ်ကြပါရင်။ရာထူးစည်းစိမ်တွေမရှိတော့တဲ့အချိန်မှာဟိုတုန်းကဆိုရင်ဘာပဲလှုပ်ချင်လှုပ်ချင်အဆင်ပြေနေရပဲ။လာပြီးတော့လှုပ်ချင်တဲ့သူတွေကအများကြီးပဲ။ခုများတော့ဘသူကမှလာပြီးတော့လှုပ်မပေးချင်ကြဘူး။ငါတို့ကံကောမကောင်းပါဘူးနဲ့။တန်တန်တာတာမကြင်မနဲ့နဲ့ဒေါသမာနဖြစ်ပြီးတော့အချိန်တွေကိုကုန်လွန်စေခဲ့တဲ့သူတွေလည်းရှိပါတယ်။ဘာမှလည်းအကျိုးမရှိပါဘူး။အခုတို့သာတိုးပွားနေပါတယ်။ဒါကြောင့်အတိတ်မှမနေပဲအခုချိန်ခုနေရာမှာပဲနေပါ။နံပါတ်10အနာဂတ်မှာမနေပါနဲ့။အတိတ်မှမနေပါနဲ့လို့အကြံပေးတာအဆင်မပြေဘူးဆိုရင်ဒီအကြောင်းလေးကိုစဉ်းစားပြီးတော့စူးစမ်းကြည့်ပါ။ဒါမဲ့အနာဂတ်ဆိုတာမလဲမသွေးကြုံလာရမယ့်အချိန်ပဲလို့နားထောင်သူတို့ညှိညွတ်ပြောဆိုလိုက်တာကိုကြားလိုက်မိတယ်လို့ပဲ။အနာဂတ်ကာလဆိုတော့ကျမတို့အောင်မြင်မယ်ပျော်ရွှင်မယ်ချမ်းသာမယ်ကြော်ကြားမယ်မေတ္တာတွေခံယူရမယ်အလုတ်ကန်ဆင်ပြေမယ်ဝင်နဲ့ဝယ်ယူနိုင်မယ်အကောင်းဆုံးပစ္စည်းတွေပန်းဆိုင်မယ်ဒိဗေကင်းမဲ့တဲ့အခုဆက်ဆံရေးတွေနဲ့ဝေးရောက်ကိုရှောင်မယ်မိတ်ဆွေတွေနဲ့ဝမ်းရံနေမယ်ဟုတ်ပါရဲ့နော်ဒါရီယာကြုံတင်ဆောက်မဲ့ထားတဲ့စိတ်မှန်ကိန်းတွေအိမ်မက်တွေဖြစ်နိုင်ပါတယ်ဒါမဲ့အခြားတစ်ဖက်ကကြည့်ရင်ဒီချိန်ဒီနေရာကတကယ်ရှိနေရဖြစ်ပါပဲဒီချိန်ဒီကာလလေးကကျမတို့ဘဝတစ်ဆောင်လုံးစောင့်စားမျှော်လင့်ခဲ့တဲ့အချိန်ပဲဖြစ်ပါတယ်ဒီချိန်ကလိုချင်တဲ့ဆန္ဒတွေကိုထက်မထွက်ပဲကျူးစုတင်ကျေနပ်နှစ်သိမ့်တဲ့အချိန်ပါပဲ။ပြင်းပြတဲ့ဆန္ဒတွေရှိရာအချုပ်မြင့်ဆုံးအရာပါပဲ။စိတ်ကူးအိမ်မက်တွေမဲ့ရတာလည်းကောင်းမှာပါရဲ့။စိတ်ကူးရင်တော့မကောင်းဘူးလို့ပြောလာတာရှိရင်လက်မခံပါနဲ့။ဒါမဲ့အခုလက်ရှိချိန်မှာစိတ်ကူးအိမ်မက်မဲ့နေတဲ့မိမိကိုယ်ကိုကျေနပ်လိုက်ပါ။ဆန္ဒနဲ့တောင်းတခြင်းတွေပေါ်ခံစားပျော်ရှင်မှာအသက်ရှင်တန်တာနဲ့အင်းအားနဲ့ရှင်သန်နိုင်စွမ်းရှိရာကြောင့်စိတ်ကူးအိမ်မက်တွေအကောင့်ထဲဖော်နိုင်တာကိုကျေနပ်ခြင်းလို့ပါ။ခေါ်ရရှိလာတဲ့အချိန်မှနေတာကနားထောင်သူရဲ့တာဝန်ဝတ္တရားတွေနဲ့ကိူးဆိုင်စောင့်ရှောက်မဲ့သူတွေကိုပြစ်ထားရလိမ့်မယ်လို့မဆိုလိုပါဘူးအပြော်ပါကိုသာရှာနေရမယ်လို့လည်းမဆိုလိုဘူးပြီးတော့ဘာမှမလုပ်ဘဲဒူးနဲ့ပြီးတော့သာနေတာကိုလည်းမဆိုလိုဘူးဒါတွေကိုနားထောင်သူကလိုလားနေဆိုရင်တော့လေမိမိတကိုယ်တည်းအတွက်တော့ကောင်းမွန်အဆင်ပြေမှာပါကျွန်မဆိုလိုချင်တာကလက်ရှိအချိန်လေးတွေကိုတတ်မှုထားဖို့အသက်ရှင်တတ်နေရတာကိုကျေးဇူးတင်ဖို့ဒီနေ့လောက်ကိုဒီနေ့စိတ်မြုပ်ပြီးတော့ပြုလုပ်ဖို့နဲ့ပစ္စုပန်ချိန်မှာဘဝကအပြည့်ဝဆုံးနေဖို့ပါပဲအနာဂတ်ကောင်းလာတဲ့ကိုကျမတို့ရဲ့လူအင်ဆန္ဒတွေအလုံးကိုစီမံကိန်းဆောက်မှတ်ထားဖို့မဖြစ်နိုင်ပါဘူးငါတာတီးတဲ့ပို့ပြီးတော့ချမ်းသာရင်ပြန်ငယ်သွားရင်ပို့ပြီးတော့ကျန်းမာမယ်ဆိုရင်မြေတားတွေပို့ပြီးတော့ရမယ်ဆိုရင်ပို့ကောင်းတဲ့လုပ်စဉ်လိမ္မာတဲ့သားသမီးတွေဖြစ်ရင်ဒီထက်မော်ရယ်မြင့်တဲ့ကားကိုဝယ်နိုင်ရင်ပို့ပြီးတော့ပိန်မယ်ဆိုရင်အရက်ပိုးရှိမယ်ဆိုရင်ဝယ်စားတွေများခြင်းရှိနေမယ်ဆိုရင်ချမ်းသာရင်ကတ္တရားစိန်တိုက်ကစိတ်နေနဲ့ဒီလိုလုံးစိတ်စီပြစ်လိုက်မယ်ဆိုတော့မဆုံးနိုင်တဲ့စည်ရင်ရှည်ကြီးထွက်လာပါလိမ့်မယ်ဒီလိုသာဆိုရင်ရောအရာရာတိုင်းကအကောင်းဆုံးဖြစ်နေတော့မယ်မဟုတ်ပါလားအကြောင်းမလားဆိုနေပဲအလုံးလိုချင်သလိုဖြစ်မလာတတ်ပါဘူးဖြစ်ချင်တာလည်းမဖြစ်ရဘူးဒီတစ်မျိုးနဲ့နောက်တစ်မျိုးပြောင်းသွားတဲ့အခါနောက်ထပ်တစ်မျိုးကလည်းဝင်လာဖို့သူ့လက်ကိုစောင့်စားနေရမှာဖြစ်ပြီးတော့နားထောင်သူတွေရဲ့ပျော်ရွှင်မှုကလည်းအခြားချိန်တစ်ချိန်စီကိုရှင်းပြောင်းသွားမှာဖြစ်ပါတယ်နားထောင်သူတို့တောင်းတသလိုပို့ပြီးတော့ပိန်သွားမယ်စမ်းမရေးကောင်းလာမယ်ဆိုရင်လည်းနားထောင်သူကပို့ပြီးတော့ချမ်းသာကြလာမယ်။စစ်သူကပို့ပြီးတော့စစ်တောင်ကိုလိုချင်ပြောင်းအောင်ပါပဲ။နားထောင်သူစိတ်ချမ်းသာမယ်။တခြားယောက်တွေကိုလိုချင်တောင်းတနိုင်အောင်ပါပဲဖြစ်ပါတယ်။ကျမတို့ကလည်းငယ်စဉ်ကဖြစ်ချင်တဲ့ဆန္ဒတွေလိုချင်တောင်းတဲ့အရာတွေရှိကြတာပါပဲ။ကျမငယ်စဉ်ကအနာဂတ်မှာခြံဝင်းလေးနဲ့ပန်းချန်တဲ့တီးတက်အိမ်လေးနဲ့နေချင်တဲ့ဆန္ဒရှိခဲ့တယ်လို့မချမ်းသာခြင်းနေပါစေ။မိသားစုနဲ့လူတန်းစဉ်အေးအေးချမ်းချမ်းနေနိုင်မဲ့ဘဝကိုလည်းတောင်းတမိခဲ့ပါတယ်။အနာဂတ်ကိုညမင်းရဆီယာမဘွားနဲ့စာရေးသူဘွားတော့မပါခဲ့ဘူးအခုခါမှာတော့နေချင်းတဲ့အင်္ဂလိပ်မျိုးပြင်ဆီယာမနဲ့စာရေးသူဖြစ်ကိုပါရရှိခဲ့ပြီဖြစ်တယ်အသက်ကြီးပိုင်းရောက်လာတော့တရားသဘောနဲ့စင်ကြယ်တက်လာတဲ့အတွက်အနာဂတ်မှာပြည့်စုံကြတာတွေမလာခင်တည်ချင်းတရားဆိုတဲ့အရာကစိတ်မရွေရောက်လာနိုင်ပါတယ်
ဦးချင်းနာချင်းနဲ့ကြုံနေရတော့တေချင်းကိုပဲရရှိရရှိတော့တယ်တခုခုလုံးမယ်လို့ပြောမိခရီးပေးမိရင်အဲ့ဒီချိန်တည်းမတည်သေးရင်ဆိုတဲ့ချင်းချက်ကလေးကိုထည့်ပြီးတော့ပြောမိအောင်ပြောဖြစ်ပါတယ်ပို့ပြီးတော့ကြီးမားတာပို့ပြီးတော့ကောင်းတာပို့ပြီးတော့ချမ်းသာတာပို့ပြီးတော့ပိန်သားတာတွေကိုမေ့ပြလိုက်ပါအဓိကသောချက်ကခုတိမ်မှာရရှိခံစားနေရတာတွေကိုကျေးဇူးတင်ကျေနပ်ရောင်းရဲဖို့နဲ့စိတ်ကူးအိမ်မက်မဲ့ပြီးအကောင့်ထဲဖို့နိုင်သေးတာကိုကျေးဇူးတင်ရမှာပါပျော်ရွှင်စရာတွေအထင်ရှားရှိနေတာကပစ္စုပန်ကာလမှာဖြစ်တဲ့အတွက်အနာဂတ်ကာလကိုပဲအကူတကြီးမြှောက်မဲမနေပဲနည်းနည်းပိုပျော်နိုင်အောင်ခုချိန်ကိုပဲအသုံးချပြီးရှေ့တန်နေလိုက်စေလိုပါတယ်ဒီလိုပြောပြနေလို့လေကျမတို့အားလုံးပြည့်စုံကောင်းမွန်နေပြီလို့မထင်လိုက်ပါနဲ့အောင်ကျမမှလည်းရှိနေတဲ့ပောင်ပိုရီရှော့ချဖို့လိုအပ်နေပါတယ်။ကျမရင်းလေပို့ပြီးတော့ဖစ်ဖြစ်ချင်ပါတယ်။ဒူနာလမောင်ကိုက်တာတွေရယ်ပျောက်စေချင်တယ်။လူဖို့တန်ဖို့လည်းနည်းနည်းပါးပါရှိကျင်သေးပါရဲ့။ဒါမဲ့ကျမရှင်းတဲ့ရက်တီခွဲရနေရဲ့ဘဝကိုတန်ဖို့ထားပါတယ်။အခုရှိနေရကိုရောင်ရဲကျင့်နေပါတယ်။ဒါဟာလူဝတ်ချက်ပဲလေ။အခုလောလောဆယ်ဘဝမှာတကယ်စစ်မှန်ပါ။အနာဂတ်ကကျမမမွေးဖွားလာသေးပါဘူး။ဖြစ်ချင်တာတွေဖြစ်ချင်မှဖြစ်လာမှာပါ။ကျမကပိန်သွားချင်မှပိန်သွားတော့မှာပါ။ပြီးတော့ကျမရေလဲပို့ပြီးတော့ကောင်းလာကျမကောင်းလာတော့မှာပါပိုင်ဆိုင်သမားတွေကအကောင့်ထဲနဲ့တကယ်ကိုရှိနေရပါအိမ်မက်တွေကကြီးကျယ်ပါတယ်ဒါမဲ့အမတ်တရားကလည်းကောင်းမွန်တာပါပဲစနေဘဝခီးကိုဆက်လျှောက်ပါဘဝကနေ့တိုင်းစက္ကန့်တိုင်းကြောက်မက်ဖွယ်ကောင်းတဲ့နှုံထားနဲ့ကြော်ဖြတ်သွားနေပါတယ်ပို့ပြီးတော့မြင်မြန်ကြီးသွားနေပါတယ်တခါအသက်84နှစ်အဖိုးတယောက်ကိုအသက်ကြီးလာလာနဲ့မြဘဝရဲ့အရှိန်နှုံကနေသွားလာလို့မေးကြည့်ဘူးတယ်သူရှင်းပြတာကလုံးဝသိချင်ပေါက်နေမသွားဘူးတဲ့မြ мян ကြီးသာဆက်ပြီးသွားနေရလို့ပြောပြတယ်ကျမစဉ်းစားမိတာကလေးရင်ပြန်တစဲပြန်တက်ခံနေမှာအရှုံနေမယူဘူးဆိုရင်မြ мян ထွက်ခေါက်သွားနိုင်မှာမဟုတ်ဘူးလို့ထင်မိပါတယ်ကျမတို့ဘဝအောင်မြင်လို့ရင်ပျော်ရွှင်လို့ရင်ပြည့်ပြည့်စုံလို့ရင်အတိတ်ပဲရှိစေရင်စွစားမှုပြည့်ရှင်းနေခြင်းရင်နဲ့ရလဲကောင်းစေခြင်းရင်ဆက်ပြီးတော့သွားရမှာပါပဲနားထောင်သူလည်းဒီလိုပဲချက်ပါတယ်နားထောင်သူဘဝခီးကိုဘလို့ဆောင်လဲလေအလွယ်ကူဆုံးနည်းကတော့ကျမတို့အားလုံးတည်နာလေတဲ့နည်းကိုပဲသုံးနေကြတယ်ပထမအဦးဆုံးရေးမဲချက်တခုချမှတ်လိုက်ပါစီမံကိန်းရေးဆွဲလိုက်ပါပန်းနယ်စီရောအရောက်ပို့ပေးမယ်လုပ်ငန်းစဉ်ကိုတိတိကျကျပြည့်ပြည့်သားသားကောင်းထည့်ပေါ်လွန်ကင်ပါပြီးတော့ခရီးလမ်းကိုဆက်ပြီးတော့လျှောက်ပါတင့်ကိုတင်ကုမ္ပဏီကြီးတခုကစီမံကိန်းမန်နေဂျာလို့သဘောထားလိုက်ပါတင့်ကိုပြပွဲတခုကိုပြသဖို့စီစဉ်ခိုင်းနေဆိုပါစို့ဒီပြပွဲကဘာကိုဥတည်တယ်လဲဆိုတာပထမအဦးဆုံးရှင်းရှင်းလင်းလင်းသိအောင်လုပ်ရပါမယ်။သူကဘာကိုရယူဖို့ကြေညာထားတာလဲ။အမျိုးအစားတရားကိုရောင်းနိုင်ဖို့လား။လက်ဆောင်တွေပေးမလား။ကတ်စတမာသစ်တွေရအောင်ဆွဲဆောင်မလား။ဒီအချက်ကသစ်တွေရည်ရွယ်စရာတစ်မျိုးပေးပါလိမ့်မယ်။ပြီးတော့သင်စီမံချက်ကိုတိတိကျကျအကောင့်ထဲဖို့ရပါမယ်။ပြကန်းကဘို့ဝန်ထမ်းတွေနေရာချဖို့ကြောင်ကြတွေလက်ကန်းဆာဆောင်တွေပြုံးနှိပ်ဖို့ပြကန်းပြင်ဆင်ဖို့အစသည်ဖြစ်ပါရင်စီမံချက်ကသူ့နေရာနဲ့သူအံဝင်သွားတာနဲ့လိုအပ်တယ်လို့သင်လှူရှာပြုလုပ်ဖို့ပါပဲပြီးတော့ဆုံးသက်တဲ့အထိဆက်ပြီးတော့တွားရမှာဖြစ်ပါတယ်ဘဝနဲ့တိတ်မချမ်းသာပါဘူးဘဝဆိုတာစီမံကိန်း project တစ်ခုပဲဖြစ်ပါတယ်ပုံမူကျက်ပြန်းတဲ့ပမာဏရှိပြီးတော့ပြကန်းတစ်ခုတည်းအများကြီးရေးပါတယ်သဘောပေါက်မယ်လို့ထင်ပါတယ်ဘဝဆိုတာဆက်ပြီးတော့ရှောက်နေရမှာပါပဲရွယ်ချက်နဲ့စီမံချက်မရှိရင်လွန်းလွန်းလဲ့လဲ့ဖြစ်ဖို့တိတ်ပြီးတော့လွယ်ကူပါတယ်မိမိကဘယ်ကိုတွားနေမှန်းမသိနားမလည်ရင်ဖြစ်စေဘာလို့အမြင်စွာရယူတယ်လဲဆိုတော့စိတ်ကူးမရှိရင်ဖြစ်စေမိမိရဲ့ဘဝခီးစဉ်ကဝေဝါးသွားဖို့လွယ်ကူသွားပါလိမ့်မယ်။ကျမကတော့ဘဝကိုအလုံးစီမံကိန်းတစ်ခုလို့မသတ်မှတ်ဘူး။အမှန်တိုင်းဆိုရရင်ဘဝကိုစိတ်ခေါ်ခံခြင်းစိတ်လုံရှားဝယ်ကောင်းခြင်းလူပြည့်ရကြုံနဲ့အောင်ကြည်ကြံနိုင်ခြင်းစင်ရခြင်းနဲ့ချမ်းသာခြင်းစတဲ့မျော်လင့်မထားတဲ့စိတ်ကူးရဆန်းတဲ့အံ့ဖွယ်အတွေ့အကြုံတွေကိုရှုမြင်နိုင်ပါတယ်။ဒါမဲ့ကောင်းဆုံးကိုရယူလိုက်တဲ့ဆိုရင်စင်ကြယ်နှလုံးသွင်းမှုပါမယ်။ဒီလိုစင်ကြယ်သုံးသပ်မှုမပါဘူးဆိုရင်ကျမရဲ့နေရက်တွေဟာမုံဝဝဖြစ်နေပါလိမ့်မယ်။စေချေတွေးဆမှုမပါရင်စာရေးသူရေးစီမှမျောပါတော့ဘူးလွယ်လွယ်လေးဖြစ်နေရတွေ့ရပါတယ်။ကျမတို့ဘာတွေပဲရင်ဆိုင်ရင်ဆိုင်နောက်ဆုံးတော့အဆင်ပြေကောင်းမွန်သွားမှာပဲလို့တွေးတော်လေးရှိတယ်။ငယ်ရစဉ်ချိန်မှာဘလို့စိန်ခေါ်မှုဝယ်လာလာကြံ့ကြံ့ခံနိုင်မှုအသင့်မဲလို့စွန့်စားလို့စိတ်ပြည့်ရှိခဲ့ပါတယ်။ကကျမစီမံတိုင်းမင်းစင်ကြည့်ပြီးတော့ကသွားရုံပဲပေါ့လို့ပေါ့ပေါ့ပဲတွေးခဲ့ကြမှာပဲ။ဒါပေမဲ့တဖြည်းဖြည်းနဲ့ရီမန်းချက်ထားခြင်းကကြီးမားတဲ့အာသာချက်ပါလား။ဒီမှန်ချက်မရှိဘဲနဲ့လွင်မျောနေမဲ့စာခရီးပတ်နိုင်အရောက်ကျိုးပဲမှအောင်မြင်နိုင်မဲ့ဆိုတဲ့အသည့်တရားရှာလာတယ်။ဒီမှန်ချက်နဲ့ဘဝကိုရှောက်လန်းတာကောင်းတဲ့ကျိုးရလဒ်တွေဖြစ်ပေါ်လာဖို့ပို့ပြီးတော့လွယ်ကူချောမွေ့သွားစေရတဲ့ကြပဲဖြစ်ပါတယ်။ရောစရာတော်ဖရာရဲ့ဘဝပေါ်မှာထားရမှုတဲ့သဘောထားနဲ့ဘဝနေနည်းကိုကျမလေးလာကြည့်မိတာလေးမျှဝေပေးရင်ပြပြတာလေးကိုအဆုံးသတ်ပါမယ်။
Siaro Piaga, Autobalare, Majon de Gayare, Poa, Janakuja, Meno Mubare, Siaraga, Isin Jabio, Badugo, Maduka, a page in a say shivare, the Ninga needed the Nima, Pito Dona Lare, Oga Dani Pilcello, Badugo, Mamma Piove, Sacha Mapie, Aluia Sacha dia Homepie, Yantia Pumpiace Babu, Nanima, Ione Nizo, but Lacantabare. Pinaraga, Makanai Noretre. ဆွန်ဆာမကြောင်းနိုင်တော့တဲ့အတွက်ဆွန်ဆာမကြောင်းနိုင်တော့တဲ့အခါမှာတခါရီတိတ်သွားကြပြီးတော့ဆရာဝန်လေးရောက်လာကြတယ်။စေကူတားလိုက်မှတတ်သွားတယ်။ဗုဒ္ဓဦးလေးမှာမန်လေးကိုတရားဟောကြားဖို့ရှိရောက်ကိုတခါရီကအနာယူဖို့လိုတဲ့အတွက်တရားပွဲကိုဖျက်လိုက်ဖို့ရှောက်တင်ကြတယ်။သူတသက်မှာတခါမှတရားပွဲပြတ်တယ်ဆိုတာမရှိခဲ့ကြောင်းနဲ့တရားပွဲကရေးကြည့်တဲ့ပြင်ဆရာတော်ကတန်ခါရီကိုဆွန်သုံးတဲ
ကားမြင့်ကြီးတွေနဲ့ပုတ်ပေးကြပါတယ်။ရေကတော့သုံးမိလောက်တက်နေတော့ကားလမ်းပေးတစ်ဖက်တစ်ချက်မှာမြစ်ပြင်ကျဲကြီးဖြစ်နေရကားကရေစင်းနဲ့ပါသွားလို့ဒရိုင်ဘာရောစပယ်ရပါထိပ်ပြီးတော့မောင်းကြရတယ်။မန်လေးကိုစိုးကြိမ်မိရုံနဲ့နောက်နေ့အပြင်ဆက်နေရဆဲလာ2016ရေမြေဆုံတက်နေတဲ့နေ့မှာတော့ပို့ပြီးတော့စိုးသွားတော့တယ်။တခါရီကိုခက်ခက်ခက်နဲ့လေးရင်ခွဲရောက်ပုတ်ပေးကြတယ်။ တော့ကောင်းနေတဲ့သူတွေကိုတနာယုံကလွယ်ပြီးဖုန်ကြီးကပါမှလုံးမပေးနိုင်ခဲ့ဘူး။လေးရင်ပေါ်ရောက်တော့ကက်ပီယာကိုပြောရတယ်။ဟဲ့ကြီးစံလူရီယာဘဝခီးစံနဲ့ကြုံမှာပဲ။ဘဝဆိုတာကြမ်းတက်ခက်ခဲမဲ့တန်ဖိုးရှိမဲ့သဘောပေါက်ကြတာကွာ။အဲ့လိုပြောပြရရင်လို့မိမ့်ပါတယ်။ဖုန်ကြီးကတော့အစ္စတဘဝခီးစံနဲ့ဗဟိတဘဝခီးစံကိုရှင်းစင်အောင်ဆက်ကြုံလိုက်ရတာပဲလို့ဆက်ပြောမိမ့်ပါတယ
Sato, di lo lo kemi, a ganga. Now dari ngamata, di tebu si. Natang duruga, now dari, if only so ye. Li, to, ta, elo tre, niamashi bulu, tamap yome lo dressa nevala. Mahababu, elo teni, pike in puama, to do don't we mabe lo piomluba. Natang duruga, gangne bego, yuzebi, a boalema, don't ta, donna me so ye poli. Tago, ngalo kemi, gama me, so re pise, don't you see. But a ma piercing, tomorrow quay ye to google, lello tore kama, tamamo, tesson diago, lello tore kama, yuta semes or cancer like jar up tepare. Do dia piercing, tesson diaga, see jem yem yet, low to google, low like de kama, nata pier like baro, ngale tulu, low nice when she likes him, aye, sore, cancer mu pipo laraba, not a new guard, tomorrow how bow, the tatu riba, and yet a lulu nata tulu, same pia yai. Namata, Queen Yeri, Sigayin, Nabega, Gandiaga, Sigayin, Sure, Now Darine, the Wewole, Pinne, Tadurigo, Solovari, the Osorega, Lure, Dreddor, Gangang, Ten at the Miga, Pinago, Jalayeta, Duronet, Lenny, Oma Babi, the Taduri, Amir Dorago, Mienet Miga, Napanqueto, Naimari, Amir Durigo, Manalo, Saint Net, Yenet Durine, Saint Winsaswa, Moody Da, Saint Net, Ata Duri, Pepari. Go say go, Sansa, Tilo, Jabari. Nara Duruga, Nata Tulu, Lokemi, Gamawe, Nata Dilu Sinsa Migaye, Nata Erinia Ma Shigaye, Nata Durone Dregaye, Nata Nalemu Shigaye, Sadipe, Mimigo Mimi Tiokemi, Akutea Sabio, Nalai Lopame, Sore, Sene, Nangalabio, Lopo, Lu Abalame, Horonga, Mapu Lokabe, Meku Sadibio, Losantome, Sores, Sego Tabu Babe, Luyarago, Nanta Jamanido, Lotome, Sores, Sego, Mumu Yamame, Asorega gango, young table, piepari, bigger arigo, piambio, downtown illum, sharo babu. Jan samu epese, a loque samu epese, popo sasa, nina kello, samu e jasho dabio, to do sa jacket, duriga, jote tarika. Mada juzagi, ama bo, kuro, durua subio, say that dabio, samatu sabe, say lini mesoye, sabio, tani omave mhola, jama dariga. Get a buaga, get a pielabo, samu e says a pieso getari. Yarumiali, de Sene, Alma Bibene, Tasso Yari. Swemesobe, Tate Josabio, Ami Alpieso, Ketari. Piesem Yapiama, Horonga, Lokemibu, Lokemi, Gamaves, or a Gesa, Tatello, Malona, nor at Pimum Hopabu, a singam Lokemi Bime. Now the name are Loloma Pipula, Pinaziri, Sibari, Upama, Apinga, Dethlo, Medekinga, Durulu, Danila, Quintemi, or Nagazama, Diploma, Puertico, Toyuke, Gamavi, Damamo. Nga tegato mteke nangan chako toan lenge yin gang mawe. Kuro tegato te aungno lowe ya ma suro bapye la ma le lu dwe biyo nangta ya ni baata la. Eri chene bian biyo piang le po ro mpye nai no la te cha baari. Ta me akko chay ma le chao ka chao la la kwen yu bi toa nai ni. Lolo ni bi so yin le
ဆုံးပေးရတဲ့ဆက်ပြီးခွင့်ယူပြီးမိသားစုနဲ့တွားနိုင်ပါတယ်ဒါမှမဟုတ်စပတ်တူအငိမ့်စားယူပြီးရင်ပြန်လုံးမယ်စီရင်နေမှာထိတ်ဆုပ်ကထိုက်ထားပြီးခိုင်ပါတယ်စီစဉ်နေစတာမယ်ဆိုရင်လည်းနိုင်ငံခြားခေတ်ကိုတွားနိုင်တာပဲအိုင်ဝဲငါလုံးမယ်ဆိုတဲ့ခိုင်ပါတယ်စိတ်ရှိဖို့လိုအပ်ပါတယ်နောက်ထောင်သူကအက္ကစားကိုငငယ်လေးကလေးကဆုံးလုပ်ခဲ့တဲ့အတွက်ခု၄၀ကျော်ရွယ်မှာရေကူ
If only so, now Darigo, Majode Jazzy Jansu Dampy like Barry. Sally, Betsama Sunka Tatayamli. Cardiama, tomorrow Lilu Suyabio, Tokwa Layare, Tamu Sita Tavari. Tomorrow Alo, So Shayara, Solo Yara, So Pila Yarago, Mulula Tababu. Boy, I say Comurigo, yes, I lose a Shijabio. Tomorrow Yayu, Jovalore, Yarakugo. Amyanai Napisi. Social Dora Pierce, now so city, Jovan Dolure, Sanari, Sijari, Tame de Cardia Maro, Pama, Pimalare, Saint Louis, Sijabari, Dilu, Saint Camugo, Dissi, Nalebu, Lua Bari, Tamaye, Ta and Demarani, Mapia Piakin, Gonte Karim, Yamani, Tema, Didi Nene, but Conte, don't be on Toko, Dana Yama, Pipari, the Cardalima, Tamaru, the Cuckoo, the Gay Pimia on Lutanes, Sanashi Bime, Nedrima, Pimla Namu, Mimi Coco, Nisan Nimesa, Belu, Tema, Sonka, Tretoyam Lesure, နေပြင်းနောက်ကိုတည်အောင်လေ့ကျင့်ထားမယ်ဆိုရင်စိတ်ပြေစမှုတွေရော့သွားတာကိုသိရှိလာပါတယ်ဆက်ဆံရေးတစ်ခုအဆုံးတက်ကိုရောက်လာပြီဆိုရင်အချိန်ဆွဲပြီးတော့စောင့်နေပုံမှုရှုပ်ထွေးလာပါမယ်ပြင်းထန်တဲ့ကန်စားမှုတွေဖြစ်ပေါ်လာမယ်ဆိုရင်တော့ပြီးဆုံးလိုက်ပါတော့စုခါသွားဖို့တိနာလည်လိုက်ပါတော့ဆက်ဆံရေးတည်ဆုံးခြင်းရောက်သွားတဲ့အတွက်ထွက်ခွာသွားဖို့ပါပဲပြန်လည်တူဖို့ပြီးတော့မကြကနာဆ
lay so mi mi say go nyen yu say de a chang ya kai sa de ya ye ho ma be po de myan ma twa bi phit da go pya ta lai chin phit par de chin le ma chin mong le ma mong ne u pik kha sai myo tha nai chin phit par de da song de ya da ma mong da song de ya go a pi dai so lo lai chin ga tan yo sen a myan tan ne go phya lai nan ne twe di the kaung ne ni lan ma shi do ba bu jama bwa ma di lo phit myo ne chong mu ba de sat san yu myo le chong mu ba de sat san yi ma na u na phe yo ta pwin le ma ta ta shi khan myan ba de မိတ်ဆွေတယောက်နဲ့ဆက်ဆံရေးမှာကိုယ့်ဘက်ကလိမ့်ပြတတ်တဲ့ရိုးစဲစွာခင်မင်းနဲ့အလျောက်ဘသူခွက်ခွက်မကွဲဘူးလို့ညော်လေးခဲ့မိပါတယ်ဆက်ဆံခဲ့ဘူးတီတွေကတတိပေးကြပါမယ်ရိုးလို့လောကကြီးကြောင့်မသိရှာတာပဲလို့တန်တယောက်ကဲစွာလက်တွဲခေါ်ခဲ့ပါတယ်တစားတစားမိမိထံသလိုမဟုတ်တော့ပဲပြန်လဲသွားတာတွေ့ရတော့ပထမတော့ဝန်းနေစိတ်ကလေးဖြစ်မိရမမေနောက်တော့လက်စ်ကိုလှုပ်ပြီးတော့လွတ်လို
ကျောက်ခိုင်ထွက်ခွာသွားခြင်းဆိုတဲ့အထိပ္ပယ်ကထိုင်းကျောက်ခြင်းနဲ့မန်ကန်နဲ့ရွေးချယ်ခြင်းဆိုင်ရာကိုလင်းကျင်ပေးခြင်းပဲဖြစ်ပါတယ်။ပြေပေါ်လာတဲ့အချိန်တွေကမိမိပေါ်ထိန်းချုပ်လွှမ်းမိုးစေမဲ့အစားကျမတို့ကမန်ကန်နဲ့ရွေးချယ်မှုကိုပဲပြုလုပ်ဖြစ်ပါတယ်။အချိန်ကမရွေးမှဘူးပဲလို့အပ်ပါတယ်။ အပြင်လောကမှာဘာမှစုတ်ကိုင်းထားစရာလုပ်ငန်းမရှိပဲထွက်သွားတာကိုမားရဲလို့ပြတင်ကြတယ်။ကုမ္ပဏီတစ်ခုမှဝင်လုပ်ပြီးတော့လေ့လာပါတယ်။နောက်တော့အလုပ်ခန်းတစ်ခုငါပြီးတော့သူများသွင်းလာတဲ့ပြင်စီတစ်ချို့ကိုတဆင့်ယူရောက်ပါတယ်။နောက်ဆုံးတော့လုပ်ငန်းကြီးကြီးတစ်ခုရဲ့ပြင်စီအယောင်ကိုယ်စားလှယ်လျှောက်ရှိပြီးတော့ကိုပိုင်ကုမ္ပဏီထူထောင်သွားနိုင်တယ်။သူ့ဆရာတွေကတော့လက္ခဏာစာလုပ်နေပဲ
Lo yin ne mei sa, yo ke tu tre di ya ka ni am ye toa te pa ri. Ta ku gu ya yu zin ye ta ku gu ro lu lai cha ma ba vi. Zama gu ka ye ye piyo de lu mtien se cha ma wu. Zama ye piyo ta na ri pa wi. Na thang du ri ye piyo ta na ri ka sa cha wu ra ji ye ta ma piyo se ma au che ka me su li piyo ne ta. A je ma pa me te mu wi ma wu. A te pwe li miya ta ba vi. A ku zin ma jo bi biyo so kwa toa lai pa. Nao se ni cha re ka nao gu len zin lai pa. ဒီကြောင်ရောက်ကိုပြန်ပြီးဆင်းစားလို့မရပဲမိပြောင်းနေရောက်ကိုတွေ့ရလိမ့်မယ်ဒီနေရာမှာအချိန်ဟာအကောင်းဆုံးစစ်စရာဖြစ်တယ်အရင်စကားနဲ့ဘယ်လိုမှပတ်သက်ခြင်းမရှိဘူးဆိုတာပြောလိုပါတယ်မိမိနဲ့မိမိရဲ့ကဲခဲတွေကြားမှာနေရာလေးတစ်နေရာနဲ့အချိန်တစ်ချိန်ထားလိုက်ခြင်းကအမြင့်ကျကျနဲ့သဘောထားခံယူချက်တွေပုံမကောင်းမှုတိုးတက်လာစေပါတယ်ဒီလိုဖြစ်လာပုံကတော့ဆုံးခွာပြီးတော့နေရာတစ်နေရာထားခ
ပဝါကိုတိတ်ပြီးတော့ထက်တဲ့ဝင်ဝင်လေးလေးနဲ့နဲ့ကြီးပခန့်ယူပါနေတင်းအသက်ရှင်ပြီးထွက်လာနိုင်မှာမဟုတ်ပါဘူးဆန်ကပြောင်းလဲနိုင်ကပြောင်းလဲပါအချိန်ကတူတောင်းလာပါတယ်ဆောင်ရှားလို့မရတဲ့အရာတွေတဲကတခုဖြစ်ပါတယ်အချိန်ဆိုတာတတ်မှတ်ပြီးသားပါအချိန်ဆိုတာနေပါတယ်ဆိုရင်အချိန်ကိုမဖြုံမှုတတိယမှာဖြစ်ပါတယ်ကျွန်မလေးလာမိတာကအောင်မြင်တဲ့သူတွေဆိုတာဘဝတွေကနေကျင့်တတ်မှု
Mare, so Gamitaro Babu, Turuya Buama, Turu Tainzo Nainari Epomale, Ayo Saipio, Jensi Yarigo, Nyakwe Pulai Bari, Tazo Diaga, Mimi Sima, Dayago Ni Labio, Duncan Kaye. Sao Ya Bia Mabe, Mimi Yue Chalaita Maho Bau, Tekamalunga Guni La Dang Yeno, Mimi Lope Naimo, Achene, Nepawari, Loma Pinai Nedre, Mimi Coco, Mimi, Dirte Neme, so ye, Lu Ete Juya Sanjem Bago Yamabe, A Saint Pilmani Dema. The Taturigo, Sound Shouta, yes, I am, eh? A goony lo any de Turigo, Lilu Shuame Lum Solo Babu. The Tony Arima, Yamatinari, Loma Pitina go Solo Raba. Gumanai now go with you at Matambo Babe, Upa Malapi, Sima, Tinido, as I met yet lie yet at Luke and go in Ladigo. Get also my piano, Piolo Niaram, you Babe. Mimiale, if you be a piano, I made to do Lapia than any be Nepe Shamari. Dubian Pian Lelo Mapiana now go Tinne Sasha, Yenea Dani, a single can be of Dubian Babo, abandoned Josani Meso, you know, Boama, Saint Hong Timas or Piat that Dore Dre, Mimi Wet, and you care about me. Depemma, Dubian Pian Lelo, Jana, and Gay Sari, Niarima, here's old Tanda Lava and me. Bobio Saint Tanda Lali, a Tainha, and Osia Gangla or Botra Lali Bam Botra Lava Lime. Supa Iane, so you bagomaso, a letter go, Dubian Pian Leto, and Sau Yan Tabari. Tame a good pionia car, the Uzian Bosa ne Pieta Dre, be meaning a pionlen and I go pionless in I move. Pionless in I move at Piapari, Mimia da Muyese was so need to go say Piapo Pionine, Oza Anna Shire, so yet to got Mimisa Gago now can be your say Piap Balime, Mimia Teluzico, Mimia da Piopango, she may so ye. Now Anga Dorigo, Tatanya says and would pionis gar on me Balime. Mimia da, the evil down so nine, Oza Shire, Sema Pieta be Pianian to Balime. ไอ้ดาวโอ้ใส่เจนะมูชิเซนะออเยซวนแนซวนชิงมิมิซามาโกปงเน่ซาลงเน่เพ่ตุ่ยกาวตุ่ยไนมาเลยมิฮอเตเมเนเจอร์โกปายเน่ซอยอะกาวซงคันโกชะไนมาเรนาทาวนูออบะตู้ปอมาออซาตะยามูชิบาเลยบะลูออซาญามูรี่ซิโลอะรี่ตะยามูโกอะตองปิ่วปิ่วบะลูเปียงเล่มูรี่ปิ่วลงไนเคยาเลยตะเกเรอมิมิโกโกเปมิมิน้าคันออซาญาลาวาเตจาเรออซาตะยามูกะมิมิปอมาตาผิดปาเรเตจาเรเปียงเล่ไนนาโกโกโกบาเป ก้าวหน้าอยู่แล้วพอควรยิ่งช้าเราไปมาหอบบ้านละอาจจะเปลี่ยนตัวอ่ะพี่ลงไหนไม่ควรยิ่งไปพี่ปารีมิมิโรกัวซาบิโอพี่เปลี่ยนไรบ้างพี่รอแป๊บเว้ยจริงก็พี่เว้ยไรบ้างทีนี้เนี่ยก็มิมิออซาไม่ได้ยาวลุน้ำมันเท่าเนี่ยตัวด้วยอาจจะงงแค่หอบเจ้าหนีบมาลุรับบ้างมิมิอ่ะมิมิจะบอกว่าไม่ส่งเสียงอ่ะเจ้าจ้าหนีอ่ะกันนี่แล้วเลยพี่ว่าจ้าเสียมาตัวอ่ะพี่เปลี่ยนเสียงลุเรื่องเนี่ยพี่ไปไหมออซาไม่ได้ย
ပြောင်းလဲလာပါစေလို့သာရင်ငုံနှုတ်ပိတ်နောက်ကိုဆုပ်ပြီးတော့နေရာမှာပါပဲမိမိတို့ထိတ်ချုပ်ပြောင်းလဲလို့မရှာတဲ့ပြင်အောင်မြင်ဖို့အလားလာမရှိတဲ့အခြေအနေတွေအပေါ်မှာမိမိတို့ရဲ့ကြိုးပမ်းမှုတွေအင်အားတွေအရင်းမြစ်စေနာတွေကိုအလဲဟတ်တဲ့ဖြုံတိမပြတ်တဲ့မှာဘူးမိမိကိုယ်ကိုကောင်းအောင်ပြုပြင်ပြောင်းလဲပြီးတော့နေသွားတာကအကျိုးရလဒ်ဖြစ်ထုံးပြီးတော့တေချာလာပါတယ်ဘယ်သူမှပြုမိမ
ကျွန်တော်တို့ရဲ့ကိုမဖိတ်ခေါ်ပဲနဲ့ဘသူကမှစိတ်ရောရောက်ပါမဝင်လာမိအောင်မိမိရဲ့ပက်ပက်လေးမှာရှိနေတဲ့စိတ်ကူးနဲ့ဆွဲထားတဲ့လမ်းတွေပဲဖြစ်ပါတယ်။နားထောင်သူမှလေးစားခံရဖို့လွလွလပ်လပ်ရှိဖို့ဒီမိုးရင်ကျေးနိုင်မှုအကျဉ်းအောင်မြတ်တာမှန်တယ်။ကောင်းချက်တည်းစားတဲ့ရပိုင်ခွင့်တွေကိုခံစားရယူဖို့ခွင့်ရရှိပါတယ်။လူတွေကလည်းနမိတ်တွေကိုမဝါးစေမဲဆိုရင်ခေါင်းကောင်းက
ဒီမှာနန်နမိတ်စီတွေဆွဲထားဖို့လိုအပ်ပါတယ်ဘလို့အခြေအနေကိုသိခံမယ်ပါကူတော့တိမခန်နိုင်မှုဆိုတာကိုတော့တိထားရပါမယ်ချမှတ်ထားတဲ့နန်နမိတ်စီမျက်နှာကိုလင်းစားမှုရှိဖို့နားထောင်သူရဲ့စိတ်ထဲမှာနန်နမိတ်တွေတက်မှတ်ထားရပါမယ်ပြီးတော့ချမှတ်ထားတဲ့တိုင်ကျင့်သုံးရမှာဖြစ်ပါတယ်နန်နမိတ်စီတွေလုံးကြုံခံမှန်လာရင်နားထောင်သူကိုအခြားသူတွေကြိုးကြော်လာဖို့အင်အားနည်းသွားလိမ့်ပဲဖြစ်ပါလိမ
Nathan Dubo, Tessai Bio, Nathan Dubo, the Yamu Mashibu, Surapo Bio, Tina Levalime,
အဲ့ဒီခါမှမဆိုင်တဲ့ကိစ္စတွေကိုအဝင်မခံမဲစကြံခံသွားပါတော့မေနားထောင်သူကမိမိကိုယ်ကိုလေးစားဖို့အခြေခံအုံမြင့်ချဖို့ခွင့်ရရှိပါတယ်မိမိကိုယ်ကိုလေးစားမှုမရှိရင်တခြားသူတွေစီကလေးစားမှုကိုမျှော်လင့်လို့မရှိပါဘူးနားထောင်သူကဘယ်သူလဲဘာလဲဆိုတာပြပြတတာပုံဖော်မသိနိုင်တဲ့သူတွေမိမိကိုမိမိလေးစားလို့မရှိနိုင်ဘူးနည်းနည်းမေးပေါင်တွေခက်ထားတာကပြည့်စုံတစ်ခုရဲ့အစိပ်ပိုင်းတစ်ခုပဲဖြစ
Chama bibi so yin apye thabu go ro sait de khan khan ma ma shi bo lo at pare. Ku bai ne name taw chama tha chin ye so lo ye tai bae ga ta cha tu ri go chao yom mo lo at phu lo so lo ba de. A ko chai ma ba go ma ti khan ya me ba go nyin pe ya me so a pye pye ta ta dabaw paw twa de. Da song ti yak ga tin daw de pyu mu ma tin daw ma lyo kan ne pyu mu cha ga ni si go jaw la de ka ကျွန်တော် ကို ဒီလို ဆက်ဆံ တာ လက် မခံ နိုင် ပါဘူး လို့ ပြောဖို့ လွယ် ကူ ချောင်း မွေ သွား ပါတယ် ဒီလို နီး ကို မိသားစု တွေ စတင် လိုက် တာ က အကောင်း ဆုံး ဖြစ် ပါလိမ့် မယ် နှစ် ကာလ များ စွာ ချမှတ် ထား တဲ့ ပြုမှု အနေထိုင် ပုံစံ ထဲ မှာ နှိမ့်ညွတ် နေ တတ် ကြ ပါတယ် မိဘ နဲ့ သာသမီ ကြား မှာ သာသမီ ချင်း တူ ပေမဲ့ အနေခံ သာသမီ နဲ့ မျှောက် စားခံ သာသမီ တို့ ရှေ့ တတ် ကြ တယ် အနေခံ ရ ပြီ ဆို ရင် မင်း က ဘာ မှ အသုံး မ ကျ ဘူး တသက် လုံး လည်း ဘာ မှ ဖြစ် လာ မှာ မဟုတ် ဘူး ဆို တဲ့ ပုံစံ ခွဲ ထဲ က မထွက် နိုင် တော့ ဘူး မိဘ နဲ့ သာသမီ ကြား မှာ စီ ချ ထား လိုက် တာ ပါပဲ ဥပမာ အဖြစ် နားထောင်သူ က မိဘ စီ ကို သွား လဲ ပြီး အပြန် မှာ စိတ် အားငယ် ပြီး ပြန် လာ ရ ပါတယ် ဘာ ကြောင့် လဲ ဆို တော့ သူတို့ က နေ ပြီး ပြော ဆို လိုက် တဲ့ အတွက် တင် ငယ် စိတ် ဖြစ် ရ လို့ ပါပဲ ဒီ အခြေအနေ ကို ပြောင်း လဲ ပြက် တဲ့ အနေ နဲ့ ဒီလို မိမိ ကို ကို ပြော လို့ ရ ပါတယ် ဒီလို ပြု မှု ပြော ဆို စိတ် ဆော တာ ကို နောက် ထပ် လက် မခံ နိုင် တော့ ပါဘူး ငါ ဟာ ဒီလို ပြက် တဲ့ ဝေဖန် စုပ် ပူ ချိန် မောင်း တာ တေး တိမ် အောင် ပြော ဆို တာ တွေ ကို လက် မခံ နိုင် တော့ ဘူး ငါ ဟာ လူ ကြီး ဖြစ် ပြီ ပဲ လူတယောက် အနေနဲ့ လေး စား ဖို့ အား ပေး ဖို့ ဆို တာ ခွင့် ရ ခံ ယူ ထိုက် တယ် တအိုးချင်း ချမှတ် လိုက် တဲ့ နေနမိတ် တွေ က အနိုင် ထက် ပြုတ် တတ် တဲ့ သူ တွေ ရိုင်း ဆိုင် တဲ့ သူ တွေ ရန် လို့ တဲ့ သူ တွေ မိမိ တို့ ပုံ မှန် ခွင့် ရ ယူ တတ် တဲ့ သူ တွေ အသိ ဉာဏ် ကင်း မဲ့ စွာ သူ တစ်ပါး ကို အသုံး ချ တတ် သူ တွေ ကို လက် မခံ ပဲ တွန်း လှန် နိုင် ပါစေ အမြင် နေ တဲ့ သူ တွေ က သူတို့ ရဲ့ တန်ဖိုး ကို သိ ပါတယ် ဆုပ်ဆုပ် ထွေ ထွေ အမှု တွေ မှာ မပတ် တတ် မပါဝင် ကြ တော့ ဘူး အမြင် တဲ့ သူ တွေ ဆို တာ စိတ် တက် ရင်း ရာ ချိန် ချောင်း နေရာ တွေ လှည့် ပြောင်း တတ် တဲ့ သူ တွေ စိတ် တက် အင်အား နည်း တဲ့ သူ တွေ သူ များ တွေ ပုံ မှန် အပြစ် ပုံ ချ တတ် တဲ့ သူ တွေ သူတို့ ကို သူတို့ ကြီး ကျယ် မြင့် မြတ် သူ လို့ အထင် ရောက် စေ ဖို့ သူ တစ်ပါး ကို သိငင် အောင် ပြုမူ တတ် တဲ့ သူ တွေ ကို အကဲ ခတ် တတ် ကြ ပါတယ် နား ထောင် သူ တွေ ရဲ့ ပက်ပက် လေး မှာ နန်းနမိတ် တက် မဲ့ ဘီဘီ ဆို တာ နဲ့ သူတို့ လူ လူ တွေ ကို နောက် မှာ ချန်ထား ရိုက် ခဲ့ ပြီး တော့ စိတ် တက် ခိုင် ခိုင် မာ မာ ဆုံး ဖြတ် ချက် မြင့် မြင့် အင်အား ကောင်း နဲ့ မိမိ ကိုယ် ယုံကြည်မှု ထား လိုက် ပါ လို့ ပြော လိုက် ပါ စေ စက္ကွန် မူရင်း နေရာ လေး ကို ပြန် သွား ပါ မူလ အခြေခံ နေရာ ကို ပြန် လည် မထိ တွေ့ ခင် မူရင်း နေရာ ဆို တာ ဘယ် မှာ လဲ ဆို တာ ကို သိရှိ ရအောင် မှာ ဖြစ် ပါ တယ် base လို့ ခေါ် တဲ့ နေရာ ကမိမိ အိမ် မိမိ နဲ့ သက် ဆိုင် တဲ့ နေရာ ဖြစ် ပါ တယ် အဲ့ နေရာ ကမိမိ အတွက် တတ်တောက် တတ်တာ ရှိ ရဲ့ လုံခြုံ တဲ့ မြေကြ တွေ ဝိုင်း ရံ နေ တဲ့ အင်း အား တွေ ပြန် လည် ပြေဝ လာ စေ တဲ့ ပြီး တော့ ယုံကြည်မှု အပြည့် ဝ ရ တဲ့ နေရာ တစ်ခု ဖြစ် တယ် အရင်က နေရာ ကမိမိ ကို ဆွမ်း အား ကြီး စေ ပြီး တော့ မိမိ ကိုယ် ထိန်း သိမ်း နိုင် တဲ့ အင်း အား ကို ပေး တဲ့ နေရာ ဖြစ် တယ် မူလ ကျောင်း တဲ့ နေရာ ဆို တာ စိတ် လက် ပေါ်ပါ စွာ ဖက်နက် တွေ ကို ချက် ပစ် ပြီး ခေါင်း လေး ချ ပြီး တော့ နား လိုက် တဲ့ အခါ မိမိ ကိုစောင့်ရှောက်မဲ့သူတွေရှိရဲ့ဘလို့နေရာမဆိုဖြစ်နိုင်ပါတယ်ကျမတို့အားလုံးအလုံမင်းအလုံများချင်းကြောက်လန့်စိုးထိတ်ပွဲဘဝတွေကိုဖျက်သည်နေကြရပါတယ်ကျမတို့ကဆုညံ့ဆုပ်ထွေးလှုပ်ရှားနေတဲ့ဘဝတွေမှာအတိုင်းအတာတစ်ခုတည်းလွန်ပြီးတော့ညစ်တွေ့ခြင်းကိုခံကြရပါတယ်အဲ့ဒီခါမှာကျမတို့ဘယ်လန့်ကိုသွားနေတယ်ဆိုတာနဲ့ဘာကိုရွယ်ပြီးတော့လုံနေတယ်ဆိုတာပြင်ဘာကိုရအောင်အောင်မြင်ချင်တာလဲဆိုတာတွေနဲ့ငက်ချိန်ပြတ်သွားပါတယ်ကျမတို့ဘာဆက်လုပ်ရမလဲဆိုရင်တော့စိတ်ကူးအိမ်မက်တွေအစပြုမက်ခဲ့တဲ့နေရာတွေစီစဉ်နေချမှတ်တဲ့နေရာတွေကိုပြန်ပြီးတော့သွားကြရမှာဖြစ်ပါတယ်။အဲ့နေရာလေးကမိမိတို့လမ်းစာမပြောက်ခင်ကရှိခဲ့တဲ့နေရာလေးပါပဲ။မူလစခန်းချခဲ့တဲ့နေရာကကျမတို့ရဲ့မူရင်းစစ်မြစ်တွေကိုပြန်လဲတွေးထည့်တဲ့နေရာဖြစ်ကောင်းဖြစ်ပါလိမ့်မယ်။ကျမတို့နေရာနဲ့ပြလှည့်လည်ခဲ့ပြီးတော့အရွယ်တရမှာပြန်ပြီးတော့သွားဖို့လိုအပ်တဲ့နေရာပါပဲ။မိဘဘိုးဘွားတွေရဲ့မျိုးရိုးကဘသူတွေလဲ။ကျမတို့ဘလို့မျိုးနွယ်ကတက်ဆဲလာလဲ။တကယ်နောက်ခံတမိုင်းကဘာလဲဆိုတာသိထားကြမှာပါ။ရီမန်းချက်ထားရှိပြီးတော့မိမိတို့ရဲ့မူရင်းနေရာကထွက်သွားတာတဘာဝကြပြီးတော့ယော့ခဲ့ပါတယ်။ဒါမဲ့ကျမတို့ဘသူတွေဖြစ်ပြီးတော့ဘယ်ကလာလဲဆိုတာကိုသိစီဖို့ကအရေးကြီးပါတယ်။တခါတလေမှတော့ထူးထူးခြားခြားနာမည်ကျော်ကြားသူတွေချမ်းသာတဲ့တတိယတွေရဲ့ဘဝတွေကိုလေ့လာစူးစမ်းကြည့်ပါ။သူတို့ကသူတို့ရဲ့အတိတ်ဘဝတွေကိုဖုံးကွယ်ညှင်းဆုပ်ပြီးတော့အခြားတွင်တဲ့ံနဲ့ဟန်ဆောင်ထားတတ်ကြပါတယ်။သူတို့ရဲ့ဘဝဖြစ်စဉ်မှာပေါ်ရန်ဟန်ဆောင်မှုအတူရောင်နေတဲ့တာနေထိုင်သွားကြပါရင်မိမိတို့အတွက်အရင်းခံမူလနေရာကမိမိတို့ကြီးပြင်းလာခဲ့ကြတဲ့နေရာဘလို့ကြီးပြင်းလာခဲ့ကြလဲဆိုတော့ကိုသတိရစေတဲ့ခံစားမှုတွေကိုပေးတဲ့နေရာမျှော်လင့်ချက်တွေနဲ့အကြံတရားတွေရောပိုးနေတဲ့နေရာငယ်စဉ်ကနေရာလေးဖြစ်ပါရင်
Dame Colonziani Yali Piretu, a two the pee, nesing out Cohen Kiat, making yet you can pierce Pipame. Nipom Yaswaga, tis on the gates and at two she get any ya. A colossal tremulum shaking up Nitaka go thirty yas near Pipari. Mimiro, yes, same yet mango, a ghost and thin I'm Pipari. Mimi Amuizara Kayara Pietze Pipame. Biro, the Tataniama, TV Amuimu Kayara Le Pianimari. Blue Tinimabe Pippi at the Tar Shabu Meso, you know. A tea kindness that's on the cuckoo, Shabu Dressing Mabba. Mimi Mupo gave you a TV Lanka at Nia Pipo Malubu. The gay Kakanid, so ye a tea Nia did the cook panty Junimari. Mimi Sayma, long don't eat and say that Baluniabe Pipazi is in Pibali me. Tomorrow, Ben Winsema, show to him Murine. Why ye lying? A dress at him, I see at Nia Nisigo. A young dwabby or cuckoo, Shabu Tiba. จม้าซิงเนี่ยจม้าก็ตะตาเรผิดตัวได้คาติญญ์อีซะมุก็อลุลุชะตัวเราก็ตุยยาบาริตะชาตุริก็อเป็ดเต็นเสียมลุรอบาบูอะกุโตเนี่ยไม่ผิดตัวบาบูจม้ารู้อาลองจม้ารู้ก็อสิตาญินไหนแม่ญาริลูรินเนี่ยตูสิบ่อเฉิงนี่ลุอัดบาริจม้ารู้ศีลเล่ปะเสียแม่แกจองตะติปะเสียจอทองนอกแกตะคูทูทองปี้เสียถ้ามาหมออเทนจี้เสียอ๋อยุลุปะเสียมลุอัดเนี่ยผิดยาบาเมดาหาอเฉิงแกญาตะคูเน ที่ด้วยโลชาโลยาสีลาเมใส่เปียวชื่อแช่เมมุผิดไปจมารุก็ไม่มีสิทธิ์จะไม่ใช่เวและแค่แม่เนี่ยพี่รอจมารุเป็นเวจมาตะแกยี้จีดาบาเลยสัวกงตริเปิ่แม่เนี่ยแหละผิดไปดีเนี่ยမျိုးကိုပြန်လဲရရှိသွားတဲ့ခါပေါ်ပေါက်လာတဲ့အတိတရားကတော့ဘာလို့များဒီနေရာလေးကအကြင်ခွဲခွာထွက်သွားမိတာပါလဲဆိုတဲ့အတွေ့လေးပဲဖြစ်ပါတယ်ဆက်ရှင် ကိုယ်တော်လင်ကိုယ်ကြံပေးပုဂ္ဂိုလ်ကျမတို့ရဲ့နေဆိုင်တဲ့အတွင်းစိတ်တနေရာမှာတသွင်းသွင်းစီစဉ်နေတဲ့စမ်းချောင်းလေးနဲ့တူတဲ့ညံပညာတစ်မျိုးရှိနေပါတယ်အဲ့ဒီစိတ်ကိုအလိုလိုသိစိမ်းလို့ခေါ်ရမယ်ထင်ပါတယ် ပြောနေရကိုအတိမတ်ပြုပြီးတော့နားလေပေးဖို့ပဲဖြစ်ပါတယ်မယုံကြည်နိုင်လောက်အောင်ညိတ်သက်တင်းညိနေတဲ့အတန်လေးဖြစ်တဲ့အတွက်တေးသေးချာချာကြားရအောင်ညိတ်သက်စွာအာရုံစိုက်ဖို့လိုပါတယ်အတိစိတ်လိုလဲအမြင်တက်လို့ရမယ်ထင်ပါတယ်အမားတခုခုလုံးမိရဲ့အတွင်းထဲကနေနားထောင်သူတို့သိပါလိမ့်မယ်ဘယ်ချိန်မှတောင်းပန်တင်နေအမားတွေကိုပြုပြင်တင်နေအမှန်ဖြစ်အောင်ပြောင်းလဲပြင်မယ်ဆိုတော့ကိုကျမတို့သင်ကြပါတယ
ကျွန်တော်တို့ရဲ့အတွင်းစိတ်ထဲကအတန်ကိုစတဲ့နားထောင်လိုက်ပြီးတော့ခန်းစားလိုက်တာနဲ့အတင်းညာပွင့်လေးမှုအထောက်ကိုရောက်သွားတာကိုသိတာလာပါလိမ့်မယ်အတင်းညာမရှိတဲ့စက်တူရဲ့တကမိမိရဲ့ပခုံးထက်မှနားပြီးတော့အမှုကိစ္စပြီးတိုင်းမိမသွားပြန်ပြီရုပ်စုံနေရာထဲပို့ပြီးနည်းနည်းပါတယ်အဓိကအချက်ကတစုံတရာကိုပြုတ်လုပ်ဖို့မန္တလာမာတလာဆိုတာကိုမပြုတ်လုပ်ခင်ကြဲကအသိစိတ်ကပြောနေရကိုကြားတတ်ဖ
ပြီးတော့ဘယ်လိုတုံ့ပြန်ရမလဲဆိုတော့ကိုစောင့်ကြည့်ပါဒီလိုကြွတဲ့မန်စကျင်းနဲ့အသားကျသွားပါလိမ့်မယ်ပြီးတော့ဆုံးဖြတ်ပြီးတော့ပြုတ်လောက်ရတာလွယ်ကူလာပါလိမ့်မယ်အချိန်နဲ့တကူစိတ်ထဲမှာပုတ်ဖို့ကြည့်ရမှာကနားထောင်သူရဲ့နားမှာကလင်းငယ်တယောက်ရှိပြီးတော့သူမိသမျှကိုရှင်းလင်းအောင်ပြောပြနေရလို့စိတ်ကူးရှိခြင်းဖြစ်ပါတယ်သူကတော့ဘာလို့နေရလဲလို့အမန်နဲ့မားစွာပါလိမ့်ဒါကိုတ
ပြီးတော့တည်တဲ့နဲ့အစားအားလုံးကိုလည်းတည်ပြီးဖြစ်နေရတွေ့ရပါမယ်။ပြီးတော့တည်တဲ့နဲ့အစားအားလုံးကိုလည်းတည်ပြီးဖြစ်နေရတွေ့ရမှာပါပဲ။နားထောင်ကြည့်ပါဖြစ်တဲ့အားလုံးရှိနေပါတယ်။နားထောင်သူတွေယုံကြည်အားထားလို့ရမယ်။အကြံပေးပုဂ္ဂိုလ်ထားမယ်ဆိုရင်တော့ဘာသူဖြစ်မယ်ထင်လဲ။နားထောင်သူကလွယ်ပြီးတော့တခြားသူမရှိဘူးဆိုတာစဉ်းစားကြည့်ရင်သိနိုင်ပါတယ်။ဘာကြောင့်လို့မေးမယ်ဆိုရ
ကျမတို့တခါတလေခေါ်တတ်တဲ့အတွင်းကလူလျောက်သိနေတဲ့သိစိတ်ပါပဲ။
အတန်လေးတက်တန်ဖြစ်တဲ့ဆိုရင်တောင်အချိန်တော်တော်များများမှလုံးဝမပြောပါဘူးကျမတို့ရဲ့အတွေ့တွေကတတွတ်တို့အစမပြတ်ပြောနေရတဲ့မတူပါဘူးအဲ့လိုပြောနေရဲဆိုရင်လေရေတကုန်ကြီးတောင်းအောင်နဲ့စီးစင်းနေသလိုပြောနေရစကားလုံးတွေချာမှတင်းမြစရာတွေပျောက်သွားနိုင်ပါတယ်မစုံနိုင်အောင်တွေ့တဲ့ကပြောနေရမက်ခီမိုင်းလို့ဆိုပါတယ်အတွေ့တွေကကောင်းနေမှာဟုတ်ခေါ်တွေ့ခေါ်ကူပါပဲစိတ်ကူးရဲ့အိမ်မက်တွေမက
နောက်ဆုံးမှာတော့အတွေ့တွေကစောင့်ဝိုင်းလို့ချက်ချလင်းနေတယ်လို့ခန်းစားရပြီးတော့ရှုပ်ထွေးပြီးကြံရင်ခဲ့ပါတယ်ဒီတွေ့တွေကမြောက်ရိုင်းလေးကိုရှင်းအောင်လေးကျင့်ပေးဖို့ကတော့စိတ်ကိုစူးစီးပြီးတော့တရားအားထုတ်ရမှာပဲဖြစ်ပါတယ်ကျမပြောချင်တဲ့အလိုလျောက်ထိုးထွင်းသိစိတ်ဆိုတာကကြိုတင်ဟောကိန်းထုတ်တာမျိုးမဟုတ်ပါဘူးကမ္ဘာပလာပေါ်လုံးမွေးမှာဘယ်တေးပိုးဆွဲမယ်ဆိုတာကိုကြိုတ
ကျွန်တော်တို့ရဲ့ဘာကြောင့်လဲဆိုတော့ကျွန်တော်တို့အားလုံးတိလို့ပဲဖြစ်ပါတယ်။စကုံ ချိုးသားတဲ့စကားကိုမပြောနိုင်ရင်ဘာမှမပြောပါနဲ့တော့ညီညူပြဖို့မကျေနပ်မှုကိုထုတ်ဖို့ပြဖို့နဲ့အပြစ်တင်ဝေဖန်ဖို့ကတိတ်လွယ်ကိုကြပါတယ်အချိန်နဲ့တည်းကဒါမှမဟုတ်လူတယောက်ရဲ့ကောင်းမှုနဲ့အချက်ကိုပြောဖို့ကတော့အမြဲပဲပိုပြီးတော့ခက်ခဲနေကြပါတယ်ဒါဟာအီယာမဆိုင်ခေါ်မှုကြီးတစ်ခုလို့သဘောထားကြည့်စေလိုပါတယ်နှစ်လူချင်းရဲ့စွာပြောဆိုဖို့ခက်ခဲတဲ့အကြောင်းရင်းကလူတွေရဲ့သ
ရှိတဲ့ကောင်းနဲ့တာယာဇီနုဘွယ်ကောင်းနဲ့ခီးစဉ်အကြောင်းထဲမိုးလေဝတာဆိုကြောင့်ကျောင်းရရဲ့ပြဿနာတွေစိတ်ပြေဖွယ်ကောင်းနဲ့ခီးသွားဖို့ရဲ့အကြောင်းတွေကိုပြောပြဖို့ကပိုပြီးလွယ်ကူတော့ကိုတွေ့မြင်နိုင်နေမိတ်ဆွေတယောက်ကနားထောင်သူကိုနားထောင်သူရဲ့ဘော့စ်နဲ့ဆက်ဆံရေးကဘယ်လိုလဲလို့မေးလိုက်တဲ့အခါမှာနားထောင်သူကစိတ်နှောင့်ယှက်ဖြစ်ရဖို့အကြောင်းတွေကတော့ကောင်းနေကချက်ချ
gong net ye do the kuro, sine ababi. Tomorrow pillo yamaga, eri gong net tegaligo, shanti bio, following on topo biba. Sagane mamma takana tebioba. A tattoo is same with sala on soy sambiba. Tule, pianle lava limi. Say posia tenin et zoyene. Dilube, a gummy bagami on tibio, pure depo babi. Tama petara li de kuga, a mien mani mi wari. Dekanga, bari muye, mi angeta buna yo de kuma. Jongyan Sankamu Pipari, Atinega Shotwe Dabi of Luriga, Duntobio Tabangsi, Dani Tara, Tonlembu Babi, D. Low O Tarima, Mutami Diani, Tuya Galinga, Sangi Bari, Soya Tenasia Ganga at Nitabe Pipari, Mi and Pietua, Dugaligo, Sinshin Pia Pionla Daga, Tami Daha Susamu to Kuwe Guede, Esakazuliga, Tama Tuka Kerin at Dritzong Yare Karima, Adinsia Zakazuli Pikabari. But once you are so samurin, near here signing a mere pit barry. Now, how do go, the zonty out, the zonty aboma, below the bot hathale, milanking, gone out the cuckoo, piobo, chitu zaga piobo, a gummy and baga tibo no a barry, a gummy and dead sent out yassi lari, a do ya letti, a miapia mianai mari, a do me and not in that loya garo, paja mammati like pay, not how do you swear samuna go, pala de barry, a gummy at the day, not how do you move by hanga. Says Samu Shivari. A gamiwara siduri, Puilina ye doin siduri, Yosias are needed durine, Mimiko mimi yoji say Samu Sidurine, Benwinjama Niarago, Luriga nitta javari. Mimi say good tens of be, Gaunet Sagarigo da mezzacana, Yosu de mari. Now can cadet Sagarigo mabio de mabu, Samaru Nilupo Sagarigo da biome swing, a boat up Yosu gem home me. Lojas that came up your so jenny, Jaibiago, your so jenny, Majin had down your so jay. Lu etzadri, so ye zeddy, Pietanarigo, Taupia, your so good shibari, dame, a beautiful sound at Ninet, your so yabami. Tarigo, pip baby da, pip bali me. Dilu cigari, mapawin or a dre, Gamon is cigari, net pierce up in I may. Nian lutuku yadaroma, pip bari. Mimi a bezago, mahagema, Gamna to cook up your so naimo, Josa bio sinsaba. Mimi Yapua do de Larago and over to Yamawa, Josa Tizi Lovari, Patacuma Mamimu,
ပြီးတော့ကောင်းတာဆိုလို့တခေါမှစဉ်းစားလို့မရဘူးဆိုရင်တော့ဘာမှကိုမပြောတာကောင်းပါရင်ဘာဆိုဘာမှမပြောပါနဲ့တော့ကျမတို့ကကုသိုလ်နဲ့အကုသိုလ်ခွဲခြားနိုင်ပြီဆိုရင်အကုသိုလ်ဖြစ်မဲ့စကားကိုမပြောဘဲနေနိုင်အောင်ထိန်းသိမ်းသွားတော့မှာပဲဖြစ်ပါရင်နှစ်စဉ်စော်ရင်းလို့အရင်ဦးအောင်ပြောလိုက်ပါဆုညာရှုပ်ထွေးနေပြီးတော့တိုးတက်နေတဲ့ဘဝမှာဆက်ဆံရေးတွေလည်းနေ့စဉ်နဲ့အမြဆုပ်
ลูดาเดอุบาลาสุรากอเมตัวโบเลโกลาวาเรลูรินเนสเซเนกามาเจสุจินสกาเปียวโบจิจูกอมยูโบยันเจฟิงาสวาเปียวโบเมตัวจาวาเรทาริสวาตุโรโกกายุมาทาริเปียอติมาเมปิวตโลเซเซเมตเตตุยยายไซเนตุยโกซองเทจาวาเรเซเซเยริโกจอจอมูมูพิเศษโบกาเซโยนิตาเปียมิโอซาบูวาเมเซโยเซโลเนนิพิเตยันเจฟิวยาปิมูอเปียวสุรินเนซาไลจาวาโซ เดียวในเดียวเลือดตัวมือสีเปลี่ยนเลยมาเย็นเจเดตุเรียนเลยไม่เสียบีเต็มมือเลยเจ้าหน้าตุเรียนเพื่อเปลี่ยนยูจีตาปีตาเปลี่ยนยูเจเต็มมือตุเรียนเพื่อปุ๊บจงซาใจอาบารีกูเชิงอาซาเปลี่ยนลูกเอตโลตันนี่เป็นเนจีเป็นนักข่าวเพื่อปาจีเจสุเดมาร์เอจะเส้นเราขึ้นไปว่าเชิงสุดสกาวริโกเปลี่ยนเส้นลูกบารีอันนี้เนี่ยท่าเดปาจีเจสุสกาวเปลี่ยนเจเดเลือดเจสีบารีปาเทมันนี่มาหอบไปเมื่อสองกลีรีไปว่า สกับพี่นี่ใช่ไหมจะเพิดตาโก้ใส่เวซ่าจังพี่ตาเรนี่เนี่ยไม่กูนี่ไม่บ้างตัวเราอยากจะมาอีเพราะว่าตายายใส่กูเอ็มเอ็ดเรียมยังเล่นเจดีเล่าตาวันนี้ใส่เวซ่ามูเรียพี่เชมูเรียก็จังจังกูใส่มูเรียพี่ตายาบ้างไหมตัวเราก็กูนี่บอกใส่ไปยังไหมตัวเราอยากรู้เจดีพ่อมาอายุใส่ยังไหมพ่อมาลูกบีสยามลูกบีไหมตัวเราอยากน้ามาเนี่ยบีบอกใส่ไปไรบ้างน้าทางบีบอกใส่เวซ่ามูก็พี่ตาบอกตัวเราพ่อมาเมียตาทาริสว่าก็ตีสีเสบุพี่ป่านี
ကျွန်တော်တို့ကတော့တစိမ့်တွေကိုလိုရာထက်ပုံမှုအလေးပေးဆက်ဆံတက်ပြီးတော့အနေကလုံဖို့ကင်မတဲ့ကိုအကောင်းဆုံးလေးထားဖို့ကိုမိနေထက်ကြပါတယ်ဘဝဖို့ကရောင်းလဲလဲအခြေချက်ဖြစ်ပြီးတော့လမ်းပြောင်းကြံခဲ့တယ်လို့ဖြစ်ရပါတယ်သူတို့ကတခြားသူတွေထက်ပိုပြီးတော့အလေးပေးသင့်ပါတယ်တကယ်ဆိုတော့သူတို့ကကဘာပေါ်မှာမိမိတို့အတွက်အရေးကြီးဆုံးသူတွေပဲမဟုတ်ပါလားတခြားအရေးကြီးတဲ့ ကျန်တဲ့ခုကစော်ရီဝမ်းနေပါတယ်ကိုမသွားတယ်တောင်းမဲ့ပါတယ်စိတ်မကောင်းပါဘူးဆိုတော့စကားတွေကိုအရင်ပြောတဲ့သူဖြစ်ဖို့ပါပဲဖြစ်တဲ့နာကိုဘသူကစကဲလဲဆိုတာအရင်မကြည့်ပါဘူးဘာကြောင်းကြောင့်လဲဆိုတာကိုလည်းဒီမဆိုင်ပါနဲ့ဘသူမှန်နဲ့ဘသူမားတယ်ဆိုတာလည်းအရင်မထားပါနဲ့နေရောက်စလုံးဆိုးခဲ့ကြတာကြည့်ပါမယ်အကြီးကျယ်မဟုတ်ပေမဲ့တစ်ချိန်ချိန်မှာတော့သဘောထားကွဲလဲကြတာပ
ပါကုံကျက်တီကုံမာနာမှာစာစင်းသွားတာမရှိဘူးဆိုတော့အခိုင်မာစိတ်ချလိုက်လို့ပါပဲစမားတို့ကိုခြေချောင်းနိုင်ခြင်းနဲ့စိန်ခေါ်ခံရတယ်အငငယ်အောင်ပြုတ်မှုတယ်လို့မခံစားကြရပါဘူးစော်ရင်းလို့ပြောပြီးတော့စိတ်ထဲခံခံနေပါသေးတယ်မိမိရဲ့ကိုယ်တိတ်ကောက်ကိုဆက်လက်ထိန်းသိမ်းထားနိုင်ပြီးတော့လေးစားမှုကိုလည်းရယူနိုင်ပါသေးတယ်အကြောင်းရတစ်ခုကြောင့်ညီခေါ်ကျေးဖြစ်တာကိုကျမတို့စိတ်မကောင်းဖြစ
Jamaruka Matakugo Zulo Mida Pieta Babi, Jamaruka Petama Uzo, Dameya Meduri Piete Mari, Patoni Suro Niko Yare Tangyaga, Babi Piepazi, Jamaruka Matuabi Pilo Babi, Niko Miedre, Dame Mari Lusu Yaraba, Atangyago, Atatalao, Jamaruka Saita Mimete, Gujin Sari, the Boraji, Yenjede, Tekasi, Sinsa Chenjin Teddy. ဒီလိုစိတ်တက်တွေစီရွဲ့အတွက်ပထမဆုံးတောင်းမဲ့စကားပြောကြတာဖြစ်ပါတယ်။မလွယ်ကူတဲ့လို့ခရင်နဲ့လှုပ်ဖြစ်မယ်ဆိုတာသိပါတယ်။ဒါမဲ့ စိတ်တင်းချက်မှုတွေကိုပြက်ပြဲသွားစေပါတယ်။စိတ်မကောင်းဖြစ်နေရတဲ့ကိုပြက်ပြဲစေပါတယ်။စိတ်မကောင်းဖြစ်နေရတဲ့ကိုဖယ်ရှားပေးပါတယ်။ပြီးတော့စိတ်ထဲကအဟံတာတွေမရှိဘဲကြည်လင်သွားပါတယ်။ဖြစ်နိုင်ခြေရှိတာကမိမိရစတယ်ပြီးတော့တောင်းမဲ့စကားပြောမယ်ဆိုရင်သူတို့ကလည်းနှိမ့်ချတဲ့စိတ်နဲ့ပြန်ပြီးတော့တောင်းမဲ့လာနိုင်တယ်။ကိုမသွားတာသိပေမဲ့မာနာစိတ်ကြောင့်သူ့မကိုတစ်ဖက်သားပေါ
Tessa Pamilo, down many am hobe, may enter the same name, Nico Milo, Saint Jane came and Milo, down man up to Barry. Same gama, Guelo, down managa, Mimia, Yampia Milo, Gama Milo, Kali Samilo, Sora, Shinis, or Piapiava, Palobe Pippi, Mimia Petama Uzo, sorry, look your light there to Piapazi. Nessette, you're sure need they say that he. Sorry, whenever he looks on pure to Piapazi. A big gunny lula quaint beaver. Then they were a few move your sober at any big abina. A coop your shin it is able at two zoos of a loop your biazi. But do go lay. Sabetu, take him yellow beer, Lisa Yaretu. The gago lean at happy or gill simet to go lalo. Since I need be la. A tea tabawe. Tama biozene, a town tea tabawe. Not how to drag, Gababoma, ye tis on to go, Jen and Nitta, pure sensible, a duke you tabby or pure lobby yamawa. Mimi, take him yanu yare to go, but two gama, says the yasilu mama hog babu. Tasso ye parry lopo, lo de lay, look me lie, you not like go worry. Palo be amnes, or I do didn't say good tabo babby. Duro ye muni manus, I'll be on them at Jenna Bane, to do tata pia, do did say me talipa. Duro parry tiny delay, muni ma, tame and nirima, tania go to atamala. စားတော့ဆိုင်ကောင်းကောင်းမှာစားကြမလားစိတ်ကူးစဉ်းစားထားဖို့ပါပဲကြီးကြပ်ခံရတဲ့နေရာကိုသွားပြီးငွေကုန်ကြေးကြမြားကြီးကုန်ကြဖို့ကိုတိုက်တွန်းနေရမှာဟုတ်ပါဘူးသူတို့အန်အောဝန်တာသွားစေမယ်စိတ်ကူးလေးတွေကိုဖန်နေခြင်းကသူတို့ပေါ်မှာလင်းနေတာချစ်ခင်နေဆိုတာကိုပြသခြင်းပဲဖြစ်ပါတယ်စပယ်ရှယ်နေမြောက်ခေကျွတ်တဲ့ပြဆင်ထားတာကိုသိရတဲ့အခါသူတို့ပေါ်မှာဘလောက်ကျိုးဆိုင်တယ်သူတို့ကဘလော
Pare, Iluma Pietemau, to do Jaja Sensual and A, Pepandi Naimu, so yele, to do good, take it, Jena, a late Harry, Soragoro, Dilu Nirima, Topo, Piate Mari. Nada Duma, Jamesibula, Tazo in Uzabia Mejago, Losia Sienema Piantabo, Lu and Nibabi. Mimi Tetu, Puapo, Mesuri, Satin, who Piosemote, Pajangamia, Pubia, Yazin Nirali. Now the Sen Aboga, Nada Lugo, Dreila Shalo, Piosin, who Tomet to Mugo, and Miesimini, say Jamulan, who meets it, Jamari. Jama being up Yanayan, Jama Quiriga, near Piosin, Mutubio, at them Beto so Yari. Pilarika, the Mapubio, Kalio Bobby, Sakapio Jabari, Peludo Sore, Quiriga, Kalirigo, they set their barri. ခွေးချက်တက်တဲ့မြည်တွေရဲ့ကားလာပြီးဆိုရင်ကားတကားကိုခုန်တက်ပြီးတော့အယူမှုနှုတ်ဆက်တက်လို့ကားကစိတ်တွေပုံပဲကုန်မှာဆိုလို့တကားကိုဖွင့်ပေးထားရတယ်ဘလူတူတော့ယူတူသွားပြီလို့ပြောကြပါတယ်နားထောင်သူလည်းအိပ်ပြန်လာတဲ့ခါဘဝဖို့ကပျော်ရွှင်တက်ကြစွာကျိုးစိုးရာကိုကျင့်တဲ့မဟုတ်ပါလားသူတို့ကလည်းဒီလိုပဲကျိုးစိုးတယ်လို့သူတို့လည်းအိပ်ပြန်လာရင်နားထောင်သူတို့ကဒီလိုပဲပျော်ရွှင်မြို့တူစွာနဲ
ကျမတို့ရဲ့အတွက်ကိုမစိုးနူးညံ့ညံ့သာစွာပြုလုပ်နိုင်ခြင်းမေတ္တာထားရသောနှက်လိုက်တောင်းလိုခံစားကြရပါတယ်။ကျမအလုံးလုံးစိန်ကအိမ်ပြန်လာတဲ့အခါတသမီးတွေကစောင့်ကြပြီးတော့အမေဘာတွေဝယ်လာပါလဲဆိုတဲ့အကြည့်လေးတွေနဲ့ကြိုးစိုးတာကိုကြည့်နူးပါတယ်။သူတို့ကြောင့်ကပြန်လာတဲ့အခါဒီနေ့ကျောင်းမှာဘယ်လိုလဲလို့မေးတဲ့အခါညှင်းညူကြပါမယ်။သူတို့ကကျမကိုအားရင်တည်တည်ပေးပါတယ်။သူတို့ကတွေ့
Piabari. Divi Colony, Nayla Dane, went up your semugo, Yazi Rabelur, Mapion like Baneno, Dane Melola Babu, the Udi out Damamo, Quigan in Sangaliri, Lu at Dam Mamavi, Dati Rang Kaliri, a Bawi Bomb. Mimi go to Yalu Piosian, Nathan Tore, Deso Dio Shiraga, Ye Pari. Pajangli, so Mimi go, Lu at there to go, Boare ma Yazira, to go Boai, Major to Google Pira. Mimi Boare ma, Nimu Nirago, yes, I say that. Piro, Boago, Sellet, Shalemo, Yolin Zepira, Tamabe. Nada Duma, Tatami Lemashi, Chia met Drace and Lemashibe. The outer near is so ye palomali. Brahida Lotin Piazzi. Look, Abbe Lopiazzi, Pulo Daga, Nata to go to the cup, Yoshi, no toire. Do receive a council net, and yes, Otene, Pipari. Tamaye, Meso Diaga, the canet, the camp, Yoso, Zinni Mumashi, that came out near Timari. Do can ye out tema, think Madame Sonnet, Nisa, Poti, Diak Nidago, Nidro, Tama, Divari. Do look up Yalari, a Piego, Trebio, Sagamashi, Sagan Shabio, do go no set tabari. Do our teeth and Pialalo, the young young net, cannot the pills, Sagapio, Arago, Demo Tabio, Tama Mesuiga, Piale, Jibi, no say Yabari.
Ari poji a jamami suigo duyarai, pioshun lansan shawari. Nara lugo duyaka pioshun tada duga batu wali. Nasani, yang yezi sura mi mare saitan. Ludurum yam yaga, buama bago lo jene sana shile lo miye. Pioshun tami wome pime tene lo pima pitalo. Turea tatami rigo belo pisse tene lo mezi me suyele. Turo babelo lo kesamishi babu. Turo saitan nae pira ve lo pita wali me. နောက်ထောင်သူရဲ့တာသမီတွေကိုအကာတာရှင်မှုတွေအောင်းနောက်ခွဲစိတ်ဆရာဝန်ကြီးတွေဖြစ်နိုင်မှုအီးရထားတယ်ဆိုရင်တော့ပိုပြီးတော့အဆင်ပြေနိုင်မှာပါအနေဆုံးတော့နောက်ထောင်သူမှာကောင်းတဲ့ခွင့်ရေးတွေကိုမျှော်မှန်းနိုင်ပါလိမ့်မယ်ကလေးတွေကိုလေ့ကျင့်မြေတောင်မြောက်ပေးနိုင်ပါတယ်သူတို့ပို့လေရေးချင်းပြေဝါလာအောင်စူးစမ်းလာနိုင်မှာဖြစ်ပါတယ်ပျော်ရွှင်ချမ်းသာခြင်းဆိုတာစိတ်ကူးရဲ့စက်တစ်မ
ကိုစားပြုတယ်လို့ပြောရှင်ခြင်းကလည်းအစွန်ရောက်တဲ့အခြေအနေတစ်ခုဖြစ်ပါတယ်နောက်ထောက်သူပြောရှင်ခဲ့တဲ့အခြေအနေဒါမှမဟုတ်ပြောရှင်ခဲ့တဲ့လူထင်ခဲ့ရတဲ့အခြေအနေကိုပြန်လဲသုံးသပ်ကြည့်မယ်ဆိုရင်တခြားသောပြင်းထန်တဲ့အစွန်ရောက်တဲ့ကန်စားမှုတွေကိုရရှိခဲ့ရဲဆိုတာသိကြပါပဲတာသမီတွေမွေးဖွားလာတဲ့အခါဘယ်လိုကန်စားရမလဲစိတ်လှုပ်ရှားတယ်ဟုတ်ပါတယ်ရင်သက်ရှုံမအံ့ဩ
ကျော်စင်ကအဆုံးထိမရောက်နိုင်ပါဘူးဘာကြောင့်လဲဆိုတော့အဆုံးဆိုတဲ့ကန့်တဲ့မရှိလို့ပါပဲ ပေါ်ပြီးတော့ဈေးမှာကောင်းမွန်တဲ့ဈေးကိုအဆင်မပြတ်ဈေးမပြတ်အဆုံးမရှိသွားနေရတော့မှာပါ။ရောက်ရှင်မှုရင်းရွယ်နေမဲ့စားဈေးနဲ့ရှောင်းရဲဖို့ဈေးမန်းတင်ပါတယ်။ဒါကမှရင်းမဲ့ချက်ပြေဝနိုင်မှာဖြစ်ပါတယ်။ထိုက်တဲ့တန်တဲ့ရှောင်းနိုင်တဲ့ရင်းမဲ့ချက်ပန်းနိုင်မဲ့ဖြစ်ပါတယ်။ရောက်ရဲကျင်တဲ့ချင်းဆိုတာဆက်ဆက်ရေးတွေနဲ့တက်ဆိုင်ပါတယ်။မောင်နဲ့မေရှောက်ဖွေန
ကျွန်တော်တို့ရဲ့အတွေ့အကြုံကိုပြောပြချင်ပါတယ်။ကျွန်တော်တို့ရဲ့အတွေ့အကြုံကိုပြောပြချင်ပါတယ်။ကျွန်တော်တို့ရဲ့အတွေ့အကြုံကိုပြောပြချင်ပါတယ်။ကျွန်တော်တို့ရဲ့အတွေ့အကြုံကိုပြောပြချင်ပါတယ်။ကျွန်တော်တို့ရဲ့အတွေ့အကြုံကိုပြောပြချင်ပါတယ်။ကျွန်တော်တို့ရဲ့အတွေ့အကြုံကိုပြောပြချင်ပါတယ်။ကျွန်တော်တို့ရဲ့အတွေ့အကြုံကိုပြောပြချင်ပါတယ်။ကျွန်တော်တို့ရဲ့အတွေ့အကြုံကိုပြောပြချင်ပါ
ကိုတွေ့တော့လဲတနာလို့ဆိုပြီးဖူးဖူးမုတ်ထားပါတယ်နောက်တယောက်ကြတော့ရက်စီလေးမုတ်ချက်သွားပြီးအမုံးတင်မြန်ပါတယ်နောက်တယောက်ကလည်းညလုံးလေးလာလို့တက်တက်လုံးနားမှာထားမလို့ပါပဲပြီးတော့လည်းမင်းသားတယောက်နဲ့တူတဲ့တယောက်ကိုစိတ်ဝင်စားသွားပြန်တယ်အပေါ်ရန်ရုပ်တွေကိုကြည့်ပြီးအချစ်ကိုရှာနေရလားစိတ်ချမ်းသာမှုကိုရှာနေရလားမသိတော့ပါစိတ်ကျနဲ့ရောင်ရဲမှုလေးရစေချင်ပါတယ်ဘသူကမှပြင်းထန်မှုအား
ဒီတော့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 
ဖြစ်ဖို့ဆိုရင်ခန်းစားမှုတွေအစုံရောက်မနေဘူးဆိုရင်တော့ဒါဟာတင်းတယ်ရောင်ရဲ့နှစ်သိမ့်မှုကိုအခြေခံပြီးကြားလာတဲ့နှွေးထွေးတဲ့မြစ်တာပဲဆိုတာသိနားလဲလိုက်စေလိုပါတယ်ပြီးတော့ဒီချိန်လေးမှာပျော်ရွှင်နိုင်ပါစေလို့ဆန္ဒပြုလိုက်ပါတယ် ကျမတို့အလေးနဲ့ထားတဲ့အလုပ်တွေစိတ်သဘောထားတွေနဲ့တင်းကျပ်အောင်ပျော်ရွှင်စရာကအကားမြင်စိတ်ထားနဲ့ဖယ်ထားနိုင်ပါတယ်။ကျမတို့ကအသေးဖွဲကိစ္စတွေနဲ့နှင်းမြုပ်နေခြင်းအရေးမကြီးတဲ့အသေးစိတ်ကိစ္စတွေထဲမှာကုံလုံးနေခြင်းတွေကကျေပြန့်လာတဲ့အခါမှာကျမတို့ရဲ့ဘဝမြန်ဆန်လွန်းစွာဖြတ်တန်းရတဲ့အတွက်တတိတောင်မထားမိလိုက်တာမျိုးဖြစ်တတ်ပါတယ်။တကယ်ရေးမပါတဲ့အကြောင်းအရာတွေကိုလွတ
Mimiro gogo, Mimiro zimobo, pialare, a senerico, zimo pianipo babe. Tame, the saturigoro, peroma, piaem, a piumisene. The rule is tomorrow lobe, lampion nitara, piatre, lampion zimobo, mulu a babu. Tomorrow, a nits and riga, balutin namely. Go mamma see it, piacere, ang in nilse, go maloya did it, gay side tre, say boob and nits and riga, puarema, so it's honey barry. So maternal, on name yoni barry. Tis a nga, gago, you must see nina. Nepesi doavi, ga, nipeniave, hobe nga duro gago, mania, you see, tense be doi, Marua domata the lupia navy. Dilo dreddy will abio, puabo ma, so trace on yelabi, so ye, si mosia, and yankali to cook, look any babi. Tamaha, towe to dia pite, go so we go. And is some mali gilari? Bego puyamle. Pemekazine, abone, gamele, petty bivao. Double mara drille, pialino, lupioreca. ฮาตานยันชีเรโกตันสวยกะอ๋อตัวสายเสียทำไมแค่มาล่ะแล้วเท่าก็มาล่ะอะไรยารุโกเป็นหงายยาตัวอะไรลูกพี่คะเนี่ยตัวเขาเดี๋ยวตัวจะไปยาสิลิตัวเสียเนี่ยตัวสายเสียยังสามารถกู้ปุยอันดีตัวสามุกันเลยตัวอยู่ยาดีเลยลูกพี่พี่จะก้าวไปเลยก็ยิ่งมั่นใจเนี่ยตัวเลยเพราะว่าสุราเส้นแต่หมดนิยามจีโก้แค่สามพี่เสียหมดไปเลยสุภาพมากเกินเจ้าเมียหมอมาเจ้าอุ่นใจกวนตัวละก็สุวารีเจ้าเนี่ยมั่นใจเบา ดีมาเปลี่ยนลายลุยชาบารีมิมิโกมิมิยะเซเนโกซีมาเปลี่ยนนายเจงกะกามเนียละเนมโยชาไนมาเรแต่มายะละกะเซตินเจเจงโกเปลี่ยนเปลี่ยนเซบิยะญาตาเรโชซากอเปลี่ยนเลยยาซีเซบารีดุติยายะละกะโรเซโยโกบาโจซีเซบารียีมอเจงกะแอนโดฟินิโกทอลุเปเซบารีอะริคามานีตาไทตาซีตวายอมะกะบูปะวะบอมาเมเนเมงกะเลปูโมกามอลาบารีฮาตาริโกเวตะเจงโลเปียวนิเมลุมซูโลบาบู บัวคิดจะชอบมาจงลาตมีอาบมายิ้มมองเสียดคู่กูก็มีนายมือบ่าวฮาตาพี่เสียดคู่การอ๋อเนี่ยสิเนี่ยบารีแต่ลูกอ่ะจะมารู้สภาวะวันก็ลาลีลาเรียสียาจีเดียวพี่ก้ายิ้มมองเสียลีพี่ตัวแกบารีตัวพี่นั้นสียาจีมีนจ้ากูเนาะมีนี่ก็มีปอยมาแพนี่ลูกมาจ้าบารีตัวอะไรเอ๊ะจะข้ากันที่ไหนพี่ไม่รู้พี่ไม่รู้พี่มาแต่จีลูกลูกอะไรไหมแล้วจะข้าสมียาบุญน้องลูกพี่อะไรเจ้ลูกพี่บารีแต่นี่มารอ ตัวก็ยังทับยันตัวเบียจะมารูปยามาเสียจีเลี้ยงเพียกุโลเชิงก็เพียงตัวบีหลุดและพี่เสียงก็ไล่พี่เบียวไปจะมาเลยเสียจีเขมยาแทงวีสามุปเป็นแสนไปยังลำตีวูไล่จีจาวาอุลุลุงเอริโกเบียวยาไปเสียจีโกมาดุยดอกบุษโลใส่ปูจ่าดีเลยแล้วจะไปยาวลายคามารอกูมาจะทำเมย์ไปเบียวโรสีลาปีเกเบียวจะเน่งวีโกยันนี่จะลาปีเลยบ้าจะไปเพียบีเมย์ลุเบียวเลยตอนนี้ดีแล้วเนโกไล่เข็งอาบอราลีสีเดสุเบียวคอลาเลย ดีกว่าเดิมเช้าบ่าวตัววิ่งอันเกิดจากมันแพ้หน้าบ่าวตัวบ่าวรู้สบิ่วเล็บยันตัวนี้ไอ้ลูกพี่พี่รอเอาลูกจีโม่จ้ากันเลยพี่กันนี่ได้เสียจีเยี่ยมจ้าหนูเมียจ้าลูกแต่รีบไปจ้าบ่าวเลยลูเรียบอยู่มือริโกเป็นสุรากาเวจีจีเป็นลูกเวลีลาลีลายีโม่เสียพี่เสียลีดคู่กูรอดีรับบ่าวเองอันนั้นพ่อมาเยี่ยมจ้าดคู่กูก็เสียจีแต่อ่ะจูซาลีเจนท้าบ่าวใช้พี่สีมูก็เจเจนตัดตายยาเสียบิ่ว ใส่ปูแบบมูเน่แต่เดียวเลยก็ยี่เบียวเปียงกวยสิเดอาการโซนี่เล่นเพี้ยบารีจูซาจีจับบ้านน้องน่าเสียเลยกูจะเดียวมีมามูโก้เทงเตยมาเนี่ยมาเร่กูจะเดียวโก้เทงเตยมาเปียวเลยเบียวเทงเตยเพี้ยสวยมูแค่แค่บารีแค่ยูเน่ล้อสัวจะมาหน้าเลยบารีทำไมน้าทางดูเทงเตยนี่ทายตัวไหนมาวะน้าทางดูเปียวมูนี่ทายเนี่ยจู่ตัวนี่เล่นหนึ่งก็มาดูนี่เดียวเปียวมูนี่ทาย ก็จะเดี๋ยวสั่งยาเรื่องสิ่งก็เปลี่ยนเลยตัวเรื่องยูยูเลยแบบเช่นบารีปลุกเบ้ปัวเจนี่เปลี่ยนแทนในบ้านสิน้าท้องดูก็เป็นตัวขามาเลสซาเทเรลล์สุสุวาวาพิมพ์มือพิมพ์สูจีดอดาจีเจทว่าเจอาจารย์ดูก็ที่กายเสจีเมื่อเส้นสามเมื่อเส้นเจแม่พิมพ์ล็อกเจกับผู้ชูทัวพิมพ์ล็อกเจเชลูเจเจเนสวาพิมพ์สูจีนี่ก็มาพิมพ์ล็อกบ้านเนี่ยแต่หาเมียส่งเสนอมาไว้น้าท้องดูก็เป็นลูกสมุริก็พิมพ์ล็อกลาลาพิเศษ เที่ยวเมื่อสัปดาห์ที่ผ่านนี้นิสวาเจนาสวาเมื่อตอนนี้พูดเลยที่พี่สวาพิมพ์มือในไทยในมาวาเวสิ่งของมือในเนี่ยพูดเลยได้ใส่ลาบาสิพูดเลยไม่ได้อะไรด้วยสั่งลาบาสิพูดเลยสุสุวาวาพิมพ์มือลาบาสิน้าท้าวดูแลตรงแบบเจ้ามาเนี่ยใส่ท้าวกางเกงเนี่ยยืนเจ้าเต็มมือเปียกกูจะเดียวมาพี่เกินสวาในไทยตัวบ้างน้าท้าวดูแลพิมพ์มือริกาอามายุมาชิโยมากาเวพิมพ์สุดเลยสกาวริกาเลยเต็มเต็มเลี้ยวไปเปียกได้ข่าวสินิบาลิมิ ปัจจุบันมาเปียกกามาน้าท้าวดูยังแสนโลกตัวเพียบเจ็บเจ็บตัวเอาพิลล์ลงมาใช้ในมาบุเช่นเพียงแค่ใช้ยามาแค่แค่เปลี่ยนมาบ้าง
ကျန်တဲ့ကမ္ဘာလောကကြီးအားစိတ်ပြတ်တုန်လှုပ်ခွဲကောင်းအောင်ပြုမှုနေထိုင်ကြတဲ့ခါမှာနားထောင်သူကကောင်းကိုမော့ပြီးတော့သူတို့ကိုကျန်တဲ့နဲ့စကလုံးတွေနဲ့အလဲထိုးလို့တဲ့ဆန္ဒကိုထိစုပ်ပြီးတော့ဆက်လက်ရှောင်းလန်းနိုင်မှုကတကယ်ကိုခက်ခဲတာကျမတို့နားလေပါတယ်လူတွေကနားထောင်သူပေါ်မှာစိုးဝါးစွာဆက်ဆံလာတဲ့ခါပြန်လဲထိုးနဲ့ချန်ကြတာတပံဝကြပါတယ်ဒါမဲ့ဘာမှမလုပ်ဖယ်တီး
ဒီလိုလဲစားချေလိုက်မယ်ဆိုရင်သူတို့ရဲ့အဆင်မျိုးတွေကိုစာစင်တော့မှဖြစ်လို့ပါပဲပြီးတော့မိမိရဲ့ကုန်တိတ်ခါကိုရှော့ပါစေပြီးတော့လူတံပေါ်နဲ့ကြားစေပါတယ်ဒီတစ်ခါမှနောက်တာရိရပါစေလိမ့်မယ် နောက်ဆုံးချက်ကတော့ကလေးစားချေတဲ့လူတွေကရှုံးသူတွေဖြစ်လို့ပါပဲကိုကျင့်တရားဆိုတာကမိမိကိုယ်တိုင်စောင့်တည်ကြံတောင်းရတဲ့စစ်စင်ဖြစ်ပါတယ်လူသူရှိမှကောင်းကောင်းမွန်မွန်နေထိုင်ပြပြီးတော့နောက်ွယ်မှာနေကျင်သလိုနေမယ်ဆိုရင်ဟန်ဆောင်ကိုကျင့်တိတ်ခါဖြစ်ပါလိမ့်မယ်ရောဂီဝင်တဲ့ဥပုံရက်ရှည်ဆောက်ပြီးတော့လူစည်းကားတဲ့ဈေးနယ်မှာဈေးတယ်နဲ့ပြန်ပြီးတော့ဆဲဆူအဟစ်ရံပ
ကိုကြီးတိတ်ခါရှိရလို့တမ်းမဲ့လို့မရှားပါဘူးကိုကျင်တရားနယ်ကြီးပြောဆိုပြမှုထိမ့်သိမ့်နိုင်ပါမှာလူပိသားမှာဖြစ်ပါတယ်ကလေးစားမချေပဲခွင့်လို့တက်သူရန်ကုန်ရဲ့ကျမတုံပြမဲနောက်ဆုံးသွားသူတဖက်လူရရဲ့ဆိုင်ဆိုင်စံတဲ့မိမဲတိခဲနိုင်သူအနေသူမဟုတ်ပါဘူးမိမိပြုသည်မြတ်အလုပ်တိုင်းဟာဖြောင့်မဲ့ယူတာဖို့တိတ်ခါရှိဖို့နဲ့လိမ့်ပြတတ်မှုလိုအပ်လာပါတယ်ယူတာဖြောင့်မဲ့
miu memeli piowa. Piao miao meme piowa, say lebe piao meba. Go no say, piao meni, goodo mi yani bari. Nasanga, mi barigo lays out quello nale biba. A cookama, not how do got your yato pianibi, soro, coco go galim hodo bullo, tamalai bibo. Tame, not how do a galitia be pianiba dide. Mi bane bane do sine at say tamamo, duro ne do teniago doni at sema. နောက်ထောင်သူအတူရဲ့ကလေးတွင်မဲ့ပေါ်နေပါလိမ့်မယ်မိဘရဲ့စိတ်ထဲမှာလည်းနောက်ထောင်သူရဲ့အသက်ကိုသုံးဆယ်၄၀၅၀ရွယ်ပဲရှောင်နေပါစေကလေးလိုပဲမြင်နေသေးတာတဲ့ကြရီတခါကစက်သွားကကဲနာရုံဖုန်းကြောင်ဆရာတော်ကတာရဲ့ဟန်ရှင်ဆန္ဒတိကရှေ့မှာမိဘရဲ့မြေတားအကြောင်းကိုမိတ်ဆွေရဲ့ဦးစင်းရဲ့မဲတော်ကြီးနဲ့ကျမတို့ကိုဒီကမှာကြီးတို့ရဲ့မြေတားတဲ့တွေကြောင့်တာသမီတွေကိုငယ်စဉ
ပြောရမယ်ဆိုရင်တော့နားထောင်သူရဲ့မိဘနှစ်ပါးကွယ်လို့ပြီးရဲ့နောက်နားထောင်သူရဲ့ကလေးဆိုတဲ့ဘဝကနေလူကြီးဆိုတဲ့ဘဝကိုတွန်းမြေပေးခြင်းမခံရသေးရင်နားထောင်သူကကလေးပဲဖြစ်အောင်ပါဝင်ဒီတော့နားထောင်သူမှာတာဝန်ဝတ္တရားတွေရှိပါတယ်အဲ့ဒီတာဝန်တွေကရေကြေးဝင်ရရှိရမယ်အလေးနဲ့ထားရမယ်တီးခတ်ရမယ်တင်းရတနီနှွေးနှွေးထွေးထွေးနဲ့မိဘတွေကိုဆက်ဆံမှုပါပဲ တခါတလေကြာရင်အဖေတို့မိတို့ကတီးမခံနိုင်တဲ့ပြုမှုတွေကိုလုပ်တတ်တယ်လို့ပြောမလို့မဟုတ်ပါလားဒါတွေကိုကျမသိပါတယ်ဒါပေမဲ့ခုချိန်ရစပြီးတော့နားထောင်သူမှတာဝန်ရှိသူဖြစ်သွားပြီဒီလိုရိုးရိုးလေးပါပဲသူတို့နဲ့ကောင်းမွန်အပြစ်ကင်းစွာဆက်ဆံမှာသူတို့လိုအပ်တဲ့ခါဂိတ်ဆိုင်ဆောင်ရှားပါသူတို့မလိုအပ်တဲ့ခါနောက်ဆုံးနေပါသူတို့ရဲ့အသေးဖွယ်ကိစ္စတွေကိုအကျဲ့ချဲ့ပြီးတော့ညှင
ကျေးဇူးတင်စွာအတိမဲ့ပြုလိုက်ပါအချို့အတွေ့အကြုံတွေကနားထောင်သူရဲ့ဘဝအတွက်အသုံးဝင်ပါပါပဲဒါကြောင့်သူတို့ပြောပြတာတွေကိုကောင်းတစ်ခါကနဲ့လင့်လို့ရှုမပြစ်လိုက်ပါနဲ့နားထောင်သူလုံးတင်နေလို့ထင်တာထက်ပိုပြီးတော့မိဘတွေစီကိုတွန်းလိုက်ပါတယ်လီဖုန်းဆက်ပါအဆက်အသွယ်မပြတ်ပါစေနဲ့ဒါမဲ့သူတို့ကလိုအပ်တဲ့ထင်တာထက်ပိုပြီးတော့မလုံမိပါစေနဲ့နားထောင်သူရဲ့တာသမီတွေဆင်မှာ သူတို့အဖိုးဖွားတွေကြောင့်မကောင်းမပြောမိပါစေနဲ့ကမ္ဘာပေါ်မှာကြီးကျယ်ဆုံးဖိုးဖွားဖြစ်တာမြင်ကြပါစေသူတို့လာလေတဲ့ခါဝမ်းပက်တတ်တာကြိုးစောပါသူတို့ကြည်ကျနေတီဗီစီစဉ်တွေကိုညှင်းညူကြမပြုပဲကြည်ကြည်ဖြူဖြူပေးကြည့်လိုက်ပါဒါရီယိုဘာကြောင့်ပြုလို့ရမှာလဲလို့မင်းမလို့ပါလားဘာကြောင့်လဲဆိုတော့သူတို့ကအသက်ပေးပြီးမွေးမြူခဲ့ရလို့ပြီးတော့နားထောင်သူကိုဒီရွယ်ထိပြုစုပြောထားမွေးမြူခဲ့
Dame, Natandu, at the Dugo, Quello Kerabe Mahola, Dazza, Saint Pieniabo, Daha Mivari Boma, Dikan Quello, Mieta Tangeluavi, Natandu, Mivariga, Duru at Denizo, a council Pia Josa Ketabari, Daha, Natandu, De, Gamu, Lonazin, Shizima, Shivame, Dame, Duru Lona, the Mia, a council Pia, Pulonit, Sasevame, Duru Pulo Dari, Gamalabu, so yele, Durugo, a Pietensia, Shivabu. အောက်ဘွယ်ကောင်းလာအောင်ထူးကြတဲ့မိဘတွေဆိုတာကျမတို့အားလုံးပြစ်မလာနိုင်ကြပါဘူးဖခင်ကပြစ်ပေးသွားရေးဆိုရင်ဘယ်လိုတဘောထားမှလဲဒါလည်းဥပါပဲလူတွေရဲ့အားနည်းချက်တွေပြဿနာတွေနဲ့ပါကြောက်တင်းလို့လုပ်တယ်လဲဆိုတာကျမတို့မသိနိုင်ဘူးသူတို့ရဲ့စိတ်ထဲမှာဘာတွေဖြစ်နေတယ်လဲဆိုတာလည်းမသိနိုင်ဘူးကျမတို့ကိုယ်တိုင်ဒီလိုအခြေအနေတွေစုံတွဲမှသာဆုံးဖြတ်ကောက်ချက်ချနိုင်မှာပါသူတို့ရ
ကျွန်တော်တို့ရဲ့အမျိုးသားတွေကိုမဆွမ်းဆောင်နိုင်တာမကျွမ်းကျင်တာနဲ့တိတ်ပြီးတော့စိတ်ပါဝင်စားမှုမရှိတဲ့နေရာတွေအများကြီးရှိရနော်တကယ်ဆင်စစ်တော့မိဘတွေကစာဖတ်သူနဲ့ကျမတို့ရဲ့ဒီလောကကြီးကိုခေါ်ဆောင်လာခဲ့သူတွေဖြစ်လို့သူတို့ကိုနည်းနည်းတော့လေးစားမှုထားလိုက်ပါခွင့်လွှတ်လိုက်ပါသူတို့ကောင်းတဲ့လုပ်ကလေးတွေလုပ်ကြရေထုတ်ဖို့ပြောလိုက်ပါသူတို့ကိုချက်တာကိုလည်းပြောပြပါသူတို့
ကျွန်တော်တို့ရဲ့ဆက်ဆံမှုနဲ့ဝတ္တရားစီပါရင်သူတို့အသက်ကြီးရင်လာတဲ့ခါလေးလေးစားစားဆက်ဆံမှုနဲ့ထိုက်တန်တယ်လို့အရေးပေးကူးဆိုင်ဖို့လဲလိုအပ်ပါတယ်သူတို့ကိုအလေးထားနားထောင်ပေးမဲ့သူလဲရှိတယ်ပါတယ်ပြည့်တယ်ဝေဖန်ဖို့မထိုက်တယ်လို့ခွင့်လွန်နားလဲပေးဖို့လဲလိုအပ်ချက်မဟုတ်ပါလားနှစ်ဆက်ချအလောက်ွေမှာအဆင်ပြေအောင်နေပါအလောက်ွေမှာကျမတို့ဘယ်လိုပြုမှုလောက်ကန်တယ်လဲ
ကျမတို့ကကိုကျင်းတိတ်ခါရှိရမယ်ဖြောင်းမဲ့ရမယ်ရေကြီးစိတ်ချရတဲ့သူဖြစ်ရမယ်အလောက်ွယ်မှာရှင်ရဲ့ကာလမှာမိမိတို့ကိုအောင်မြင်အောင်ကိုကြီးမဲ့သူတွေလည်းရှိပါတယ်မိမိတို့ကိုရေးပါတဲ့အလုပ်ဖြစ်တဘောထားပြီးမိမိစွာရဲ့ကိုအကောင်ဆုံးထုတ်ဖော်လုပ်ကြမှာမလုံမစားမနေပါနဲ့အချိန်ရှိသည့်တင်ယူလေးလာပါမိမိရဲ့လုပ်ငန်းရေးရာရှိမှာရောင်းနေပါစေ တိုးတက်ဖွံ့ဖြိုးမှုအသက်အဆန်းတွေကိုစိတ်ဝင်တစားစေပါလိုအပ်တဲ့ဆိုရင်တော့နာယူဖို့လေလောက်ကင်ပေးပါဒါမဲ့တိတ်ပြီးတော့ပြင်ပမဲ့လောက်တာမျိုးမဖြစ်ပါစေနဲ့တက်တောင်းတတလောက်ကင်နိုင်ခြင်းကလေးစားမှုကိုပုံမှုရရှိစေနိုင်ပါတယ်မိမိအတွက်တာမကပဲအများအတွက်တိုးတက်ဖို့နီးလန်းကအမြဲစာပွဲစူးစမ်းနေပါငါမဟုတ်ပဲငါရူးဆိုတဲ့အတုံးတော့ကိုစိတ်ထဲမှာထည့်ထားပါမိမိကတက်ဖွဲ့လုံးတွေကအစိတ
Longangwe gala de sa, Piosi Muli, Pian Pugo, Josama, de Tadu Rebecca, Yeti Piba, a Tadu Rigo, Lila Lele, Timon Sakapio, Alice Lopa, a Dimpian Piora Mugura, a Temelopane, a Zambirari Pulopa, Dame, Didi Tatane, King Yasisha Lido Neva, a Taka Miram Yabeze, Kayabali me. A Wisago, that they yet Samantha Wissimio, Lumia Lisa Tinti Mugo, Josaya Yuba, Yamari Sandy Nintin Habio, a Tame Lopa. အလုံးလုံးတာအိတ်ဖို့စာရေးကရိယာတွေကိုအင်္ဂုယူသွားဖို့အချစ်စာဖို့မဖြစ်ပါစေနဲ့အလုံးခွင့်မှာအလုံးလုံးဖို့ဖြစ်တဲ့အတွက်လုပ်ကိုယ်သာစင်တဆိုင်လုပ်ပါလုပ်ဖို့ကိုင်မဲ့တွေပေါ်မှာတနာကျင်နာတက်ပါစေမိမိတဲ့ချိန်ကလမ်းစားပြောက်ပြီးတော့အငငယ်နေရမျိုးသူတို့လည်းခန်းစားနေရပါလားလို့နားလေပေးပါသူတို့ကအပြောင်းလဲခွင့်ရပေးရမှာဖြစ်တယ်လို့မတင်းစက်ပဲလျှော့ပေါ့ပေးလိုက်တာမျိုးလည်းတစ်ခါ
ပြပါစေအလုပ်စဉ်ရဲ့သဘောထားအမြင်ကိုနားလည်သဘောပေါက်အောင်စူးစမ်းပါဘီယောမိမိရဲ့လုပ်ငန်းစုထောက်ကနေကြည့်တဲ့အောင်လေးလာပါလုပ်ငန်းသဘောကိုစိတ်ဝင်စားပဲခိုင်သမျှကိုဆက်ရုပ်တရုပ်လိုလုပ်နေမယ်ဆိုရင်မတူတက်နိုင်ပါဘူးရုပ်လုံငယ်ရဲ့သဘောတရားကိုနားလည်ရပါမယ်နေရာတကာမှာပအဝင်ပတ်သက်ရမယ်လို့မဆိုလိုပါဘူးမိမိရဲ့ခွင့်လန်းနေအတွက်ပအဝင်လုံဆောင်ရပါမယ်စည်းကမ်းစည်းမျက်နှာ
ဆန်းဆောင်နိုင်ခြင်းနဲ့အကျိုးသက်ရောက်မှုရှိအောင်ဆောင်ရွက်နိုင်ခြင်းကိုဂုဏ်ယူပါထိုက်တန်တဲ့စုကြည့်ရဲ့အများကြီးရနိုင်တဲ့သူဖြစ်အောင်ကြိုးစားပါမိမိရဲ့နယ်နိမိတ်ကိုတည်ပြီးအစီအစားထားပါနိုးလို့ညီပြပယ်နည်းကိုတည်ပါရင်ပြီးတော့ရွေးချက်ထားတဲ့အတိုင်းလုပ်စားပါမိမိရဲ့ကတဘောကရရုံးမှုပေါ်မှာဘယ်သူကမှမျက်ထုတ်သုံးချတာကိုလက်မခံပါနဲ့
ရန်လိုတဲ့မောင်မာကျမပါပဲ။ညင်းညင်းညင်းဆက်ဆက်မှာမိမိပြုလုပ်သမျှလုပ်ပေါ်မှာကြောရှင်ကျင်းတဲ့မှုရှိပါစေ။အလုံးမှာပြောင်းမွေခြင်းမရှိသူတွေကအောင်မြင်သူတွေဖြစ်မလာနိုင်ပါ။မိမိလုံနေရဲ့လုံထဲမှာစိတ်ကြည်မွေနေအောင်အာယုံဝင်စားပါပြောစရာနေရာဖြစ်မြင်လိုက်ပါ။အလုံးတိုင်းမှာအကျိုးရလဒ်တွေရှိပါတယ်။ကောင်းကျိုးဆိုးကျိုးလုပ်ထဲမှာမိမိလုပ်တဲ့လုပ်ငန်းတိုင်းမှာလည်းအကျိုးပေ
ကျမတို့ရွေးချယ်ပြုလုပ်မှုတိုင်းကမိသားစုပေါ်မှာနှိစက်နေတဲ့သူတွေပေါ်မှာအတိုင်းဝိုင်းပေါ်မှာ ရေပုံရအဖြစ်ကဘာကြီးပေါ်မှာတောင်တက်ရမှုရှိတယ်လို့ပြောလို့ရပါတယ်အဲ့ဒီတက်ရမှုကအကောင်းဘက်ကလားဖြည့်စိမှုကိုဖြည့်စေတဲ့မကောင်းတဲ့ဘက်ကလားကျမတို့ရဲ့သဘောထားပေါ်မှာမူတည်ပါတယ်တစ်ခါတည်းမှာတော့ရွေးချယ်ဖို့ခက်ခဲပါတယ်ကျမတို့ကကျမတို့လိုချင်တာနဲ့ညံ့ညက်တိတ်စိတ်ကိုအခြေခံပြီးတော့တခြားသူတွေပေါ်မှာကောင်းတာကိုဖြည့်စေခြင်းနဲ့လက်မျိုးချမှတွေးဟာဖြစ်လို့နေတတ်ပါတယ်အကောင်
ဒီချင်းတွေရရှိလာဖို့အသိစီစီနဲ့ပြုလုပ်ဖို့ဖြစ်ပါတယ်။ဒါဟာဘဝမှာအမြဲတမ်းမျက်နှာထားရမယ့်ကောင်းတဲ့လုပ်ဖြစ်ပါတယ်။မိမိဘလို့ရွေးချယ်မှုပြုလုပ်ထားရဲဆိုတော့ကိုသိချင်ရင်မိမိစိတ်ကိုစစ်ဆေးကြည့်လို့ရပါတယ်။ဒါတွေဆုတ်ရှက်ခဲ့နေတဲ့အချိန်မှာမိမိကစိတ်ကိုအတင်းကြပ်တဲ့ကားနဲ့ကြုံလာရင်ဘလို့ခံစားပြီးတော့ဘလို့တုံ့ပြန်လဲ။အရေးကြီးလို့အလင်းစလုံးသွားနေတ
ပြောင်းလဲလို့ပြန်လဲလို့ပြောခံရတဲ့ခါလောက်ဖို့ကိုင်းဘက်တွေရဲ့စင်မှာတင်းရဲ့ဘော့စ်ကတင်းကိုအတုံးမကြတဲ့သူလို့ပြောခံရတဲ့ခါအင်းကြီးရဲ့တစ်ပင်ခိုင်းနေကတင်းချံဘက်ကိုကျူးကျော်ကမ်းညွှန်လာတဲ့ခါတင်းလက်ကိုသူနဲ့ထုမိသွားတဲ့ခါပြီးတော့နေစင်ချိန်တိုင်းမှာရွေးချယ်စရာတွေကြုံနေရပါတယ်ဘဝဆိုတော့ခက်ခဲပါတယ်အစစစအစင်ပြေချုံးမွေနေမယ်ဆိုရင်တော့ဘဝရဲ့မီလီယံထဲမှာအစ
ဆိုရင်လေကျမတို့မကြည်ဘွားမဖွင့်မျိုးမတက်မြောက်စင်းမျိုးနေမယ်ဆိုရင်လေကျမတို့မကြည်ဘွားမဖွင့်မျိုးမတက်မြောက်မပြောင်းလဲပါဘူးပြီးတော့တစင်းတက်ဖို့အခွင့်အရေးလဲရှာမှာမဟုတ်ပါဘူးလာပါတဲ့နေ့တွေတောင်စက်တိုင်းနေမယ်ဆိုရင်တော့မကြခင်ညီငွေလာပါလိမ့်မယ်မိုးဆိုတာဒါမရှိခဲ့ရင်မိုးတိတ်သွားတဲ့ခါပင်လဲကန်းကျေကိုသွားနိုင်မှာပဲဆိုတဲ့ပြောရှင်းစရာခံစားမှုကိုရနိုင်မှာမဟုတ်ပါဘူ
Tare Surago, Dirty Lipa, Tamaro Pogaro, Yesango Sante Yareka, Tamo Go De Yare Karima, Jogan Zupayama Babi. Yeregoni, ye weddy, a seat and him yet down in a type of winnie Tayamawa, Tamama, Yes Yamashiwabu, as a mepia gunimala, ye seen at Yoba Domla, Sura, Nalame Shibari. Ali Lo, a me detect cat, Sudoni, Losamu detecta, Tamaro Go, Dancer City. ຈັກຄັນເສດແດກູຄັນນາຈິດເລບິໂອຊື່ນແລ່ນແຊມຍີເສບາລີລີລາດ້ວຍແຊມໂມຕະຄູກາອະຍຸດາມຍາສຸດ້ວຍອະໃຫຍ້ຊາຢູ່ຈັ່ງກະຕຸໂລດ້ວຍມະກ້ອງແລ່ນຍາແລ່ນພິດຍາບາລີອະໃຫຍ້ຊາຢູ່ບິໂອຕຸໂລຍແລ່ນຊ້ວຍອິດດີກໍປີ້ເປຖ້າລາຍາແລ່ນເຕັມມະຈາດີແລ່ນໄຊນີມາກ້ວຍລົນຈາແລ່ນລູຊູວ່າລີຕຸໂລກະຄີ້ກໍສັ່ນແຕບິໂອກູ້ຫນີລາກໍຍ້ານໄລບິໂອຍໍປ່
ye belo, nize temari. Turuga, natalu, bobio, jankan, swan, ashi, al lotava. Anese, bo, maho babu, window, win bonsura, go nine the lape, tenai mari. Dame, tenai not hebobio, teniara, go triaile, jena, go you mi bari. Jobe, yogate, piercing out of so mushi babu. Jaga lari malo, ye de ejane, teni ba, shi bari. Now tet, hada, now set to it, tomorrow, lend a sama. ยามลาเกมาร์โรเป็นที่นายอยู่บนเนคณะเดียวกันเช่นชาวบ้านเบสวาดาสุเรย์ยิ่งสิจางเนกินลุยยาช่องเล็กๆกลิ่นเรื่องชีวาดีนี้ถ้าหากผู้ว่าเป็นมหัศลพบว่ายาได้เบบาบีอาเคเคเรียนเต็มอีเจมูรีอาสมัยเปียพี่นี่เรียนพิเศษเมื่อเช้าบ่ายน้าท้าวดูเป็นลูกเช่นนี้บ่าวเป็นคุยยาวในบ้านเซย์ยังเลี้ยงตัวออกมาบี
ပြီးအပေးမှုတွေအကျက်တဲတွေကြားမှာဈာညက်နေပြီးတော့စိတ်ညစ်ညူရတဲ့မိတ်ဆွေကိုပြောချင်တာကရေးစံထဲမှာဆက်ပြီးကုခတ်နေပါအောင်နားနေဖို့ချောင်းလက်တက်လေးတွေ့အောင်ပါပါအဲ့ဒီခါမှာဘိုးကြဆုံမှုချင်းနေအပေးချင်းနေရဲ့နောက်ဆက်ကခင်ဝေးပြီးကောင်းချင်းမင်္ဂလာတွေနဲ့တွေ့ရပါလိမ့်မယ်ဆိုတာပါပဲနားထောင်သူကလည်းဘယ်ထဲမှရှောင်နေရလဲတင်းငယ်ချင်းလားလှုပ်ရှားရောကန်ချင်းလားမို့လားပြင်လဲကန်းချီက
Jauyomu and omu donsomu mate jamu mashia. Di simi niga bega ladali. Sakonene yazuga samurai siti ro jenwe pepari. Amyenebuani sayu janjemo de diga jare chalice pepari. Lungere do you say what miawi be like bari. No fia jauyomu masibane. Puwama din jauyame yasura mashite mabu. Jauyomu shige yeno jolo lemo naimo de cuckoo bulo put lo wali me. สมมติสุดที่เอาเปรียบเปรียดเจ้าอย่างตะคุกก็มีเอาไว้เปรียบเสียจะน้องมาเนี่ยมีหนึ่งเจ้าจะดาวก็วิ่งเข้ามีเสียยืนหน้าเนี่ยเรื่องก็ด้านในนั่นแหละมันจะยาวเอาเช้าเช้าเข้ามาเลยมาจากที่กินอ่ะยืนเดี๋ยวเช้าเดี๋ยวเอาผ้าโบด้วยต้องได้ยังขังมือบอกก็จะเปรียดได้เข้ามาเลยแต่เพื่อมาพามามาชีบาบุเลยจะตัวยืนตีนายลาบารีจะน้องอันใจเปรียดงามจะพูงามจะพูดหรือใส่เด็กก็จะโดดโดดช่วยยังไงเอาเลิกกับปีตัวบารีตะคุกเปรียบว่าสีดำก็รอ จะน้องก็เอากงเอามาจีบหลบเปรียบเปรียบไปนัดเราดูไปยาวกว่าเจ้าเจ้ายังใส่ด้วยลายเปรียบเจ้าอยู่มือก็อันนายอยู่ลายบ้างโน้ตเซอร์ไพรส์อันอมูมาเชียผัวสาวอันอมูรีเนี่ยเพี้ยนเนี่ยหลุดเทียนเสียชีวะมาหัวละนัดเราดูเย็บว่าก็ชอบมวยเปรียบเปรียบสาวชีเนี่ยใช่ไหมยอดเดียจีมาเรียเพี้ยนจะคุกกันนัดเราดูเย็บเชียมาปอบังลาจะไปเลยยอดเลยไม่ทันเลยเพี้ยนเปรียบมือสบาร์ ถ้าไม่ติดใจจะลีลาจีเมย์สุยดีลูกพี่ลาเมย์สุราเต้นลูกสาวเรื่องใจลูกพี่ตาเนียบ้าวิถ้าจะเอออย่างไม่ใช่บ้าวอุปมาสุบาสุยี่นี่เขมินเนี่ยไม่ใช่เดียวกันสาวก็เปรียบเปรียบยิ่งกูชาติลูกสาวเพื่อตัวกูตัวเพื่อตัวเองสุบาสุยอดีตเดียวเอออย่างลูกเทมีมาวะยามเอ็งเส้นสายเจริญขาดดูฮะจะเปรียบเปรียบเปล่าเลยเปล่าตาเรเป็กกูกูเนียกูเจนายมาเลยถ้าจะเอออย่างไม่ใช่บ้าวนัดเราดูเบจีเนียบ้าวิชินิชินิ แต่คู่กูอารมณ์เปลี่ยนเลยตัวมาเพียบไปเลยถ้าส่วนใหญ่พวกก็เอามือเรียนเปลี่ยนเนื้อหรือผ้าจับเต้าเช็ดชาร์มาเลยเนาะเอาเสียงลูกที่อาร์ก้าจะมาลูกก็จะจะเวลาก็เอเปียนเนื้อชาร์ก็เอายังก็โน้บาร์ก็ถ้าส่วนใหญ่พวกก็มานัดเราดูสิ่งก็ได้จะเสียยังไม่ละไหนมาบุโน้ ฮิสเรชั่นต้องใส่มือมาเสียงเพียงนั้นจะเสียหลังหลังก็แค่แม่ใช้สาบีอ่ะเสร็จแล้วพี่ลูกตัวบ้างนัดเราเนี่ยคุยยังจะก็เล่นลูกตัวมาเลยไหม อาจารย์เนี่ยจะจีอยู่เปล่าเส้นสายนี่เส้นเล็กเราชอบแค่ตัวเล็กไหมยืดเจ้าเรียกก็ด้วยเปลี่ยนตะคุกก็ยืดเจ้าไรบ้างส่งเพื่อจะช้าแม่เปล่าเส้นเล็กเราสามารถถ้าหากเลี้ยวจะไปต้องใช้ด้วยมันเองจังอ่ะจะช้าตัวเรียกกูนี่ก็สั่งใช้มันเองแล้วถ้ามาหมดจะช้าตัวเรียกนัดเราดูก็ส่งเพื่อปีรักก็สั่งใช้มันเองแล้วส่งลูกไปไปวันเจ้ามาไปเลยยังไม่มาตีเลยด้วยเวทเดลูอ่ะคุยยี่เขาเนี่ยก็เล่นลูกส่งช่วยอะไรตัวเรียกก็ด้วยยาไป แต่เจ้าสุยเราอยู่เปล่าเต้นนั่นเองก็ตาไล่เจ้าเนี่ยจ้าลูกเราเก้าเก้าเนี่ยเนี่ยลูกตัวบีอัตเตอร์เดจีลาจารีเจ้าจ้าที่เอาพี่เนี่ยพ่อยาบีเราอยู่เนี่ยเนี่ยเบอัตเตอร์กาจีลาเราก็ไม่อยากน้องส่งเอ็มมาเป็นกามาบีซีเวบีพ่อเนี่ยเบส่งแต่ตัวเราจีบบัวเนี่ยต้องใช้มันเนี่ยเว็บเดจาร์เอเจเนตคู่จุยเอจ้าอยู่เปล่าเจนันเนี่ยเต้นไล่บ้างป้าเจนี่มาทุ่มลาเบสั่งใช้เนี่ยไม่สุยเนาะป้ามาพี่มาลาบ้าบุโน้ตเ
ตัวนี้เราอยากจะไปอ่ะใช่ป่ะเช่นอันนี้บ้างแต่ตอนนั้นเราไม่ไปสูบอ่ะเดี๋ยวจะยังหลับมาพี่ป่ะเองเพราะว่าผมอ่ะตอนนี้ไม่ใช่วันนี้ตัวใจสิ่งนี้มาบ้างยังจะใส่ใจป่ะไม่เนี่ยเพื่อนสูบอ่ะเดี๋ยวจะยังหลับมาพี่ป่ะเองเพราะว่าผมอ่ะตอนนี้ไม่ใช่วันนี้ตัวใจสิ่งนี้มาบ้างยังจะใส่ใจป่ะไม่เนี่ยเพื่อนสูบอ่ะเดี๋ยวจะยังหลับมาพี่ป่ะเองเพราะว่าผมอ่ะตอนนี้ไม่ใช่วันนี้ตัวใจสิ่งนี้มา
ban nai so ti, a yang lay abame, mangan net lo, hope by a lalo than the abmanwe money, ammi mo de zabari, sabio, sang yapa, bido, not how do ye so piajago, long what yoji say lo bari. Nasago, nia da maji jibang. Jiji boy up, you moon ne tarika, kababo ma si ne zari, lumio mewe, badam ye si te, si tied at ye to yap chibari. Boda badam yama lumuriga, jiji boy up, the late tozanilla, yoso pumu ne tied sadalo.
English Lumio Garley, please. Thank you. Sonny, Sakari go, Jesu Pungas on Sassan, that's our worry. Tomorrow go, Nisi, Lurine, Pianet, Sassan, that's our dre, Yenji, they may move, Sijanga, Gaunet, Sepiabari. Niyan, I'm a Gamon, Ebu, Nitane go, Tainting Tayama Bari. Gaunet, Nita, Yenji, that Biosurica, Palais, or go, Matida, do so you know. Same Pier Muri, Kakarin, don't do ya bali me. Not how do ga. เห็นเจ๊ดยีตวยเนี่ยชินีตาเวลุตวยนี่บาตะล่ะจมารุเลยดิโลยีตวยเนี่ยชินีลุยอมจิมิดาบาเวดาแมลอตะจิลุเตลุนี่ยาลิใส่ผีซีหมู่ดันนี่ปูปิ๊อคันซาเนี่ยยาลิเห็นเจ๊ดปิ้วหมู่ริกะอัตตะแมลุถั่วตวาลิผิดยาบาเรจมารุอาโลเมมะเล่มะญาเรยูตาจาเรซอยิงปะวะยีอมอริจาวเจซุเตนไทตุริโกเจซุเตนจาทุ่บพอเปียวบุเมี่ยวตวาดาริเนกามีอามิมิเสกะลุโกยั้นใหญ่ตวาอ๋อ ต้นโทจอเต็มมิดาริโกวินคันจามาဖြစ်ပါတယ်ဘလို့လေလို့ပြီးတော့စိတ်တွေလောနေပါစေရင်ကျေးတဲ့ပြုမှုကိုပြဖို့ကိုတော့အမြဲအားထုတ်ကြိုးပမ်းတင်ပါတယ်နမူနာလေးတွေစဉ်းစားပြီးတော့တင်ပြလိုက်ပါတယ်တိုးဝေတွန်းထုတ်ပြီးတော့တမ်းစီဖို့လိုအပ်တဲ့ခါလူတွေကိုချီးကျူးစကားပြောပါမလိုအပ်တဲ့နေရာမှာဝင်ပြီးတော့မပါမိဖို့ခရီးပင်းရင်ခရီးတီးဖို့လက်ဝတ်ချက်ကိုမပေါ့ကြအောင်ထိန်သိမ်းဖို့ လူပေါင်းလဲစားတော့ဝိုင်းမှာလိုင်းနောင်ဆောင်ထရမယ်စီကန်တွေကိုလိုက်နာဖို့စပွဲမှာမေးထောက်မထိုင်ဖို့ပလုတ်ပလောင်းနဲ့ပါဇက်ဟပြီးတော့စကားမပြောဖို့မဆက်မပြဲမစားဖို့လူကြီးတွေအရင်နိုင်မစားဖို့ဆိုရတော့နားထောင်သူတို့တီးပြီးသားပါနော်မိမိရှေ့ကြောက်တဲ့သူကိုအဟင့်ချိန်မောင်းချိန်မပြုတ်ဖို့မိမိကကြောက်ဖြန့်ရန်တောင်းမှန်မှုနိုင်ငံကြီးသားပြည်ပြည်ရင်ကျေးတိမ်မှုဖို့စည်ရေးတိုင်းတော်ချင်းဘာသာရေး
ကိုစကားပြောလည်းပြန်ပြေးကြဖို့မိမိကိုစကားပြောလည်းပြန်ပြေးကြဖို့မိင်္ဂလာပါနေကောင်းလားကမောနီစာရာကိုပြောဖို့တခြားသူတွေကမိမိကိုခရုစိုက်တဲ့အခါတစုံတရာပြုတ်လုပ်ပေးတဲ့အခါကျေးဇူးတင်စာပြောဖို့အဲ့ဟုတ်ပြုံးငါရှိဖို့တခြားလူအတိုင်းဝိုင်းကရင်ကျေးတဲ့ပြုတ်မှုတွေကိုလေးလာဖို့နောက်ဆုံးကျန်တဲ့မုတ်တရုံကိုလောဘတခြင်းယူငင်မစားဖို့ရင်ကျေးဖို့ရရှိပြီးဆွဲဆောင်မှုကောင်းဖို့ အဲ့တဲ့တွေကိုစားပွဲတောက်ပွဲနဲ့အိတ်ခံပြီးတော့ပြန်တဲ့အခါအိတ်ကောင်ဝါထီလိုက်ပို့ပြီးတော့နှုတ်ဆက်ဖို့ဟင်းကျိုတောက်တဲ့အခါစားတဲ့အခါအတမမြင်ဖို့တွေးရောက်နေရမှာတွေးမထွေးဖို့နေစဉ်လူတွေနဲ့ခဏလေးပဲဆက်ဆံရတာဖြစ်စေရင်ကျေးပွဲရပြုတ်မှုတွေကိုပြသဖို့မမေ့ပါနဲ့တကားပွင့်ပေးတဲ့အစားအငါးကားနဲ့လိုက်ပို့သူဓာလိကမောင်သူရောင်စီမာလီစားတာတွေကိုအပြုံးလေးနဲ့ကျေးဇူးတင်ကြောင်
ကျွန်တော်တို့ရဲ့ကောင်းမြတ်တဲ့စေနာတွေပေါက်ဖွားပြီးတော့လူတိုင်းကိုကြည်နူနှစ်သိမ့်မှုပေးမှမှန်ဖြစ်ပါတယ်။ရင်းကျေးမှုအမှုရာရှိပါစေ။တောင်းစေကိုပြုတဲ့ကံကိုထံပြန်ဘယ်သူပဲဖြစ်စေပြုလို့တမရလို့ချမဲ့တမရဆုံးဖြတ်ချက်စားတယ်ပြုတမရအလုံးဟာမိမိရဲ့ပတ်ဝန်းကျင်နဲ့မိမိကိုယ်ပါမကြခဲ့မှာပဲအကျိုးတရားမှုဖြစ်ပေါ်စေပါတယ်။ဒါအရေးကြီးတဲ့အချိန်ကာလပဲဖြစ်ပါတယ်။
ကျွန်တော်တို့ရဲ့အတွက်ဒီမှာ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 က
ကျွန်တော်တို့ရဲ့အတွက်ကိုမလွဲမသိရမှာပါပဲ။နောက်ဘဝအထိမဆောက်ရပါဘူး။အခုဘဝမှာပဲကျွန်ရပါလိမ့်မယ်။မိမိတို့ဘာကိုပဲလုံလို့ဘယ်လိုနည်းနဲ့ပဲလုံလို့ပဲတင်တဲ့နေကိုမိမိစီကိုပြန်လာမှာဖြစ်ပါတယ်။ဒါဟာချင်းချောင်းစက်မဟုတ်ပါဘူး။လေးလာသိစေချက်အရသာဖြစ်ပါတယ်။ကောင်းတဲ့လုပ်တွေကိုလုပ်တဲ့နေတွေကကောင်းတာတွေကိုရှာမယ်။မကောင်းမှုတွေကိုပြုတဲ့တွေကမကောင်းတဲ့ရှာလက်တွေရှ
ตาราเดียลุงกำเบียลุดแดงเยียวยาเร่สายเสียมาเนื้อเส้นส่งลายเสด็จแต่งกำมันเดียร์ส่งยอดส่งเฮมาหลังลูจาระเนื้อเส้นอปานี่ยังอาเซกันสีบาร์เร่แต่เนี่ยมาช่วยกงพิอันนี่ก็จังเลยจังก็เสียรกันลาเบียลไม่รู้ป้ามาไม่จ้าเนี่ยแต่งกำต้องเดือดเสียบ้าซะสมัยเมียเปลี่ยนจ้าลุไม่มาเร่มันเส้นจะนายจะวิพิลุสมัยเรียนเมียเปลี่ยนติดดีเรียบเยี่ยวจ้าเร่ อาภาก็ต้องเสียเสียบ้าซะอารมณ์ลุไล่จ้าแต่พี่อามาไม่อยู่เนื้อลุมาทาร์ไล่ไปน้องมาตรียาละก็ถ้าเกิดเดียวก็จ้างกูเดินไปส่งลากแกมาพิลุจ้างในเสียรู้จีต้องเสียเสียบ้าเป็นไปบ้าลุแล้วชาวตัวเบียวส่วนใจนี่เดียใจที่ป้อมมาลาเรื่อยนี่ส่งอันดูขาดมีสายกูเป็นลาลับเสียไป
အဲ့ဒီတခါရဲ့ဖြစ်ကတော့မကြခင်ပါပဲအကျိုးတက်ရောက်မှဖြစ်ပြီးတော့အပအူအောင်မြင်တော့ကတော့ကုသိုလ်ရဲ့အမြောင်များရရှိသွားပါတယ်။ကာလဒါနာဆိုတာဒီလိုလူမျိုးပဲနော်။အဘတို့ကံကောင်းလိုက်တာတုံးဆက်ရှိပါဆိုတော့တုံးဆက်ရှိပြမင်္ဂလာနဲ့ညီစက်တဲ့မင်္ဂလာတွေရရှိသွားပြီပဲလို့ဝမ်းမြောက်ဝမ်းသာဖြစ်နေကြတာကိုကြည့်ပြီးကျမကမူတီတာစိတ်နဲ့ဂျင်းနှူးမိပါတယ်။မကောင်းတာတွေလုပ်ပြီးတ
ကျွန်တော်တို့ရဲ့ဈေးစဉ်ချမ်းသာရင်းကြောင့်ကိုကျိုးတွေပေါင်းတင်းကျင်တော့ပေါင်းတင်းဆက်ဆက်နေပါလိမ့်မယ်။မကြမ်းမဖြစ်ပြီးတော့တယောက်တည်းဖြစ်နေတဲ့သူတယောက်ကိုအိမ်မော်တက်ပြီးတော့ပြန်ဆုကြပြီးဝယ်လို့တော့ဆွေမျိုးရှင်နေပါမှမရှိပဲ။အိမ်နဲ့ပြည့်စည်တွေကိုအပိုင်တင်းလိုက်ကြတယ်။ငွေဆိုတာထိုင်မှရှာတယ်ဆိုပေမဲ့ မိမိတို့လောရက်ကတရားမျှတရလားစဉ်းစားမိရင်လိပ်ပြတတ်မှုလွယ်ကူပါမလားမသိပါဘူးအခုအချိန်မှာချမ်းသာသွားကြပါမယ်အကျိုးဆက်ကတော့လိုက်လာအောင်ပါပါဘယ်မြစ်တာနဲ့ကျန်နာရီမျှဝေပေးနေတဲ့သူတွေကတော့မြစ်တာနဲ့ကျန်နာရီပြန်ပြီးတော့ရကြမှာဖြစ်ပါတယ်မိမိပြုတဲ့မှုကမိမိထံပြန်လာတာပါပဲပျော်ရွှင်မှုတွေဖြန့်ဝေပေးတဲ့သူတွေရဲ့မျက်နာတွေကိုကြည့်ပါအပြုံးနေတဲ့ဇင်းနိုးပျော်ရွှင်မှုအရေးတွ
ကျွန်တော်တို့ရဲ့ဒီမိုကရေစီအတွက်မုန်းဆရာကောင်းလာအောင်အပူတပင်တောင်းဆိုတဲ့သူတွေရဲ့မျက်နှာတွေပေါ်မှာတော့အလိုမပြေမှုနဲ့ကြောက်ရွံ့ဆိုးရိမ်မှုအရေးအကြောင်းတွေပြင်ပေါ်ပေါ်ပါပါဖြစ်ရမယ်စာနှစ်ဖူးတွန်ပြီးတော့မျက်မှောက်ကျုပ်ထားတာတွေကိုပဲမြင်တွေ့ရပါလိမ့်မယ်။ညနာဘောကဒီလိုရေးကြောင်းတွေကိုအလားစီတွေမိတ်ကက်တွေပလတ်စတစ်စကြာရင်းဆိုတဲ့ခွဲစိတ်မှုတွေနဲ့ဖြောက်
ဒါဟာစေနာဆိုတဲ့ကံပါပဲကံဟာအလုပ်ပါပဲချိုးရက်မျိုးစေ့ကိုစိုက်ရဲချိုးရက်တီကိုစားရပြီးတော့ခါရက်မျိုးစေ့ကိုစိုက်ပြောရင်တော့ခါရက်တီကိုစားရမှာဖြစ်ပါတယ်ကောင်းမွန်မှန်ကံနဲ့ကုသိုလ်မျိုးစေ့ကိုချပါကုသိုလ်အကုသိုလ်ဆိုတော့လူတိုင်းသိစိတ်နားလည်ပါတယ်ညာတိုင်းအိပ်ပျော်အောင်ကောင်းတဲ့အလုပ်ကိုတော့လုပ်ပြီးတော့ဖြူစင်တဲ့စိတ်ကိုမွေးမြူပါလို့တော့တိုက်တွန်းလိုက်ပါတယ်
ဒီတမီတွေအလုံးတော့အများကတတ်မှတ်ယူဆကြတယ်အမျိုးသားတွေဟာဈေးဝယ်ထွက်ကြပါတယ်ဒီဆောင်းမကိုအမျိုးသားတယောက်ရဲ့အမြင်နဲ့ရေးကြည့်လိုက်ကြကျွန်တော်ကိုဈေးဝယ်တဲ့ခါမှာအေးအေးသွေးကိုကြည့်ပါဈေးနှုန်းကိုမကြည့်နေဆိုတဲ့အတိတ်ကိုကျွန်တော်ရဲ့စနီးကတင်စားပေးနေဆိုတာဝန်ခံရမှာပါပဲဒီတွေ့တူတက်တလုံးကျေးဇူးတရားမှာပါကျွန်တော်တွေ့ကဈေးနှုန်းကိုကြည့်ပြီးဝယ်တာတဘာဝကြတဲ့လုပ်
go to be a well a day. Zanobata, Zano, we gong tata, our lona kelu, zenemi barri. Now draw Zano will get a piercy reboma, same a jane at Pietoravi. Duruga, two pet piercy lady. Wake us some of it, lumalo dove, Pietuari. Sazama camu, be your canard dream of it, ye doing yap piano go, tinani. See the Tara now go like me a dread, toka yaw, say so yaro abe. Zano yellow at a quality shopping. A ye doing ya mare. Your seagull went out, then you bob it, chipari, take an arrow, a council go yayuba. Dutia tensa got the drum hope, puzzle can you bar. The matana yam away barney, tamam hope, whip ye are susan, I'm up weber. Wem up your men so you know, they done in it in arrega, a council go weber. Tasso ye look good, Abby Mahola. Sanota garo, ten the lap mulu gula babu. He loo where that pugo, nalet boba, a door tainta, ten you kayari. Janoga ye doin' it, Gansu go Mali Salu, Makansa Telu Mahok Babu. Janoga Sana so be your linsalu with Teluba. Janolu at de Tinye, Janoga Tete Dobby Wayama Zenade. A Gansu go Janoma Matana ye, see Boso Nebe Zena Lanshari. See no tare, Tinye Zoyano, Gana Lini, Shanai Madiri. Janoruga, we de Tangle Mapio Tamabu. You see the Google, Palau Baby of Waykale Surale, Johan Mapio Temu. See no Turagota, Yen Shabio, we de Tarababi. Ye three gamona go webo sora, go go go, tenzi lulem ho babu. A tear dance up your suit, meow meow, where you yam lulem solo babu. Go ye, piercy, osa, dine tate, zono bio, where tamolem ho babu. Mimi matana yam web any bo babi. A dine tata co tato, mazolo de mabu. Bore I send I like your wenny lulem piani mabu. A ye three me marre piercy go, you hit a sora. A ye three gamone piercy go, demo tara. Where it come, gamozo, a tolo tadala. And you saw Gamo the last or a go, a gay peppy mark where you rap your body.
အဲ့လိုပြည့်စည်တွေကကြာစေခန့်နေပုံမှုခိုင်ခက်တောင်းနေနေအလွယ်တကူနဲ့ကျိုးပဲ့ပြီးတော့မပြည့်စည်နိုင်ဘူးစူလိုရာကမကြာခဏစားထိုးဖြစ်ပြီးပို့ဘလို့အဖူးဒါကြောင့်ငွေကြေးကုန်ကြတတတာဖြစ်ပါတယ်ဝယ်ရတဲ့သူပို့လဲစိတ်ချမ်းသာရပါတယ်ကျွန်တော်တို့ငငယ်ကကစားစရာရုပ်တွေဆိုရင်အသက်ကြီးလာတဲ့အထိမပြည့်စည်ပါဘူးကျွန်တော်ရဲ့သားသမီးတွေကလက်ထဲမှာတော့ဝယ်လာပြီးတော့မကြာခဲ့ပြတ်တ
အဝယ်လဲမလို့တော့ပါဘူးအတူတွေကပေါ်များလာလို့တတိကြီးကြီးထားရပါတယ်အစင်မဲ့ဟုတ်ရဲ့လားဆိုတာအသေးစားလေးလာရှာပါတယ်ဈေးပေါ်တိုင်းလည်းမဝယ်ပါဘူးဒစ်ကောင့်ချထားတဲ့ပစ္စည်းတွေဆိုရင်လည်းတမတန်လေးလာရှာပါတယ်အမျိုးမှန်နဲ့ပစ္စည်းတွေလည်းရှိပါတယ်ပေါ်ဆောင်ကောင်တော့တိတ်လိုက်လို့မရှာဘူးကျွန်တော်ကအမျိုးအစားကောင်းတဲ့ပစ္စည်းတွေကိုရှာဖွေကြည့်ပါတယ်ဈေးနှုန်းချိုသားစွာနဲ့ရရင်
ဒီနေ့အမှာကျမကနားထောင်သူကိုညမှာဆော့ဆော့အေးဖို့အစိမ်းရောင်တက်ပါရီအတင်းရွက်တွေစားဖို့ကိုလည်းနေချင်ရနေညချင်းလှုပ်ဖို့စားရီကိုဆရာလှုပ်ပြီးဟောပြောဖို့ရွေးချက်မရှိပါဘူး။လူပြောရင်ကျမမလုပ်လို့ပဲဖြစ်ပါရီ ဒါမဲ့တာရီကိုနားထောင်သူမလုပ်သိမှုလို့ပြောတာမဟုတ်ပါဘူး။ကျမဟင်းဒီဟင်းရွက်တိတ်ကြိုက်တာလေးချင်ငယ်လုပ်လို့မရှိရ။တခါတလေတရားနာရင်ဘိုးချုပ်မအဲ့ရဝင်တက်တာတွေရှိလို့ပါ။တကယ်တော့စစောအိတ်တာဟင်းဒီရွက်တွေစားတော့တာလေးချင်ငယ်လုပ်တာတွေကကောင်းတဲ့လှုပ်ဆောင်ချက်တွေဖြစ်ပါတယ်။တခါတလေခန်းနောက်ကိုကြန့်ခိုင်ရင်လုပ်တာကောင်းတဲ့ပြုံးမှုချက်ပါပဲ။ခန်းနောက်ကမှဘာတွေချုပ်ရင်းနေလ
ดูรู้ก่อนเอออะไรเพี้ยไปเลยนี่ดาวบอลเซงก็มีแต่ไปอ่ะนี่ทั้งโลกกังสีไปเลยอาศัยเรื่องสุวรรณเซบีอ่ะนี่กุยลาเซบีไปแต่พี่เนี่ยสิริพงลาบีอ่ะนั่งลงตัวจอยไปตัวไหนเนี่ยที่อันนี้ปีไหนมาเลยอาศัยต่อยเจ้าซาต้าปูการ์นาทั้งตัวบอมาลงว่ามูทีไปเลยแต่คุณเนี่ยดูเลยนาทั้งตัวแค่นาโกะยี่ตัวมีมาเลยสาสารีก็ซาต้องยิ่งกามัวซาเลเป็นนี่มาเพี้ยไปอ่ะอาหารเต็มมือเนี่ยไปเลย เจ้าฟูริโกซาตงยินอ่ะปูบิโอสวาลามาบาบีไอ้เจ้าเลยที่ทายมาเว้ไอ้เนี่ยเป็นแม่เนี่ยลาบารีเตบิโอเอ็มยายน้อคังลีบิโอเอ็งอาโกเคมารีไอ้เจ้าลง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 ชาเรสุยเรนเลนเซนเซนชิบารีเดี๋ยวบิโอเอ็งลายเซมจิมาลีเน่มูนังนับเพียบารีเมไอ้ยี่วงวันเนี่ยนูลายน้อนี่ทายลูกกามิโอจินเลนลาบารีที่เธอกามัวนำชิบาบูทาเลนัทเอาตัวบอมาเว้ลงว่ามูติลาบารีนัทเอาตัวยันเอากาจะก้าวก้าวไล่บิโอพยอนิเมตุมาชิบาบู เงี้ยสิงาลูในยวนเอาเนี่ยเลี้ยงงูสับยาใจเนาะเอาไว้สาวกูตั้งแต่เด็กๆเว้ยกางพี่ตัวองลูกพี่แม่ตัวมันสีบ่าวน้าท้องตัวเอเยี่ยวเด็ดตัวพี่ปีสุรก็บ้าตากูก็ยิ้มใส่สาวสาวนายมีเลยเปล่ากางเลยแต่เลยเนาะทำแม่ได้ใจเนี่ยมาเว้น้าท้องตัวมาเจ้าเวสีตัวพี่สุรเทเบตยาวตัวมีกูกูยิ้มใส่สาวสาวเด็ดตัวริกากางงานสายไอ้ใจแม่แม่ไอเด็ดแต่ตอนแต่หน้าอยู่เลยก็มีดาวเกินเด็กก็รอเทเบตเดินมาถาม ตัวก็ยังมีแม่นิยาริโกสังเจนจารีตัวก็ยังมีแม่นิยาริโกสังชารีซูจูปีแม่เจ้าเนี่ยมาแม่เป็ดเต๋อปูตัวก็ตัวอันยังอาเพียกิวไซจารีมิมิโกก็สังชาวเจนสัวเทกับพี่แกจ่ายแม่เทปารีน้าท้องตัวเจ้าแม่แม่ซาตาปูอาหารสิยาริโกซาตาปูแต่สิ่งเหล่านี้เส้นเดินลงเส้นไหนโมแต่ตอนแต่ตาชิโปแต่แต่ยี่ยาชิโปเจ้ามาบูและแม่แม่ทวีอาชาปูริโกประตูมาอากูนิบุมาลูอับปาบู ถ้าหากเยี่ยวตัวที่เขาอยากพูดว่าเป็นมหัศจรรย์นะน้าท้องตัวมาเส้นน่าเชื่อเนี่ยลูกบ้าป้าดีจะไหนมาเลยไหนก็เลิกกูเลยจ้าไหนนี่ถ้าไม่น้าท้องตัวเองเส้นน่าอยากก็กูก็เศร้าเศร้าพูดกูเลยยุ่ยจะไหนน้าเป็นมหัศจรรย์ต้องใจต้องการเนี่ยต้องการไม่เพียงเอาหนีบ้างอนาคตก็ไม่ตีจ้าตัวเจ้าเลยเสียกามิโอเรื่องเว้ยมูเนี่ยพงกุยทาวารีแต่ชุดตัวเจนี่มาจะส่งที่อาเจ็บมาปูเป็นบุรุษมาสีบ้าบู ลูเรียใส่ปูเป็นได้จ้าวารีจะมารู้ยังจะมาอีมีบารีตาตมีดีไม่สวยเลยสักสัญญีดีอารมณ์เนื้อเงยเจ๊กงจ้ามุรีปอมาใส่ตัวกะยาวจ้าวารีจะมารู้โอลาลุว่าลาลุเสียลาลุปูปีอ่อนเป็นแม่ลาลุสวยสาวมุเนปาลาลุจะมาอีโซเดลาลุโอนอกาตัวเล็กเล็กล้มลาลุใส่ตัวกะช่างเนจ้าวารีจะมารู้กะยิ้มจีเลยกิสารีเนตเคมิชิยาริบาปูเป็นจ้าวารี
ကတည်းကမှာတော့မပူပန်မိရဲ့အတွက်ပူပန်ကြပါလိမ့်မယ်ပြောချင်တာကတကယ်ကိုစိတ်ပူပန်စရာရှိလို့စိတ်တော့ကရောက်ရတယ်ဆိုရင်စိတ်ပူပန်တာဥကေပါပဲတကယ်စိတ်ပူပန်စရာမရှိပဲစိတ်ပူပန်နဲ့ဆိုရင်တော့နားထောင်သူရဲ့နှဖိုးမှာအရေးကြောင်းနေထင်လာစေဖို့ပဲဖြစ်ပါလိမ့်မယ်နားထောင်သူရဲ့တက်တက်ကိုပို့ပြီးတော့ဦးလာရဲလို့ထင်ကြပါမယ်ပထမဆုံးသုံးပြရမယ့်အစင်ကမိမိစိတ်ပူပန်တော့ကဖြစ်နေတ
ဒီလိုနီးနန်းနေစာပွေပြီးတော့ပြည်ရပေးကြောင်းရှာမဲစာလွတ်အောင်မယုံဖယ်ပဲစိုးရိမ်တော့ကားရီကိုဖက်တွေထားတဲ့ကြပါရီအကျိုးဆိုရင်တော့ဖြစ်မလာသေးတဲ့ကိစ္စရီကိုအမျိုးမျိုးရှာကြံပူပန်ပြီးတော့အိမ်မပြောကြပါဘူးနောက်တော့သူစိုးရိမ်ပူပန်နေလားဒီလိုဖြစ်နေရင်တော့လက်တွေ့ကြတဲ့အကြံဉာဏ်ကိုရယူပါနောက်ဆုံးဖြစ်ပျက်နေတဲ့အခြေအနေကိုသိအောင်လုပ်ပါတခုခုကိုပြုလုပ်ပါ နောက်ထောင်သူရဲ့ဇမ်းမာရေးတွေ့ပူပန်နေရင်ဆရာဝန်နဲ့တွားပြီးတိုင်မြင်ဆွေးနွေးပါအကျိုးတော်သူတွေကယောဂမရှိပဲယောဂရှိရဲ့လို့ထင်ပြီးတော့စိတ်ပြေစီမှုဖြတ်ကြပါတယ်ငွေရေးကြေးရွတ်စိတ်ပူပန်နေလားဘတ်ဆက်စီရင်စီဆွဲပြီးတော့ဝင်ငွေထွက်ငွေမြတ်တာအောင်ညှိနှိုင်းသုံးဆွဲပါလူတူးပူဆောင်လုပ်ကြပါအားလုံးကိုစိတ်ရင်းနဲ့ထားကြပါကိုလေးချိန်ပိုနေလို့စိတ်ညစ်နေလားဖိနစ်စင်တာတွေအများကြီ
lu say to ga xiao ni la da ga ro phie se ma shi ba sai pu ban na phie se ma pu ban na phie se o ma ba be na taw tu ye sai pu ban mu ko ba ma lu lu ma sha ro wu so yin da ma mo a mye ma pyan sai pu ban tat tu phie lo sai san lat mu yoga yan lu se so yin a yau piang le lu sha de a lo ta khu ko ko pyu lo da ga sai pu ban mu ye a phie phie ba lai me a cha chang ya ta khu de ma sai ko myoun na tha lai ba ai the ma a yau win sa twa bi yo အတွေ့အကြုံဖြစ်ပြီးစိုးရိမ်ပူပန်မှုကိုလုံလုံလည်လည်ပဲထုတ်ပြီးသားဖြစ်သွားပါတယ်။တရားအားထုတ်ခြင်းကအကောင်းဆုံးသောတောကကိုဖဲ့ထုတ်နေဖြစ်ပါတယ်။တခြားအကစားနည်းတွေကိုလည်းကျင့်သုံးနိုင်ပါတယ်။ကျမတို့ရဲ့တောကတွေပြဿနာတွေကိုနားလည်မှုနဲ့လုံလုံချင်းချင်းနားထောင်ပေးမယ်သူတယောက်ယောက်ရှိတယ်ဆိုရင်တော့ကျမတို့ရဲ့ဘဝရဲ့တွေ့တွေကိုအလွန်အမင်းတိုးတက်စေမှာဖြစ်ပါတယ်။မိမိရင်ထဲကခံစား
Tamago, not on be met the mammy sweet une, sape breathe the deca, the mean you dear she a dread, Tamar can gown a little timmy barry. Look out, Tima. Same whip your yellow majaret, tenny at Nyati Bami. So you don't got piercing, Sora, get the not to Google, guide to him a piercing, Jenna Kama. People like it, look at not dear pep your bammy, tinny. At a mother could Google, look down it, sighing. Sibio, so ye need a gapo be at the down the dunny, Tom with name lavabi. Megan Tindosa, Joe the Yamu, she said it. So ye move, boo, when move, okay, baby. A tome she's amalo epe, so ye boo, when move, sura. But one ma, Timari, a tome, pionti, jemme, pipari. Dog out, game with in a net nimia go to don't I tabazi. Donzelli, Nubio, our neighbor. So someone got somewhat about him at the marker Ularago, Buben Doga, Johnny May, so ye bama pulo look majority, so ye buben move my pit de bullo, Jake Barry, and then again lay south to a little majority pepe mahola, Tapi Pata, Kulu, Nupio, Aniba, look ye be a motherly, meet the Marie, Pioyame, so ye not, you cannot see a omen latina, tomorrow alum and lemati, don't do yamet, Pietico, Piet Barry, Dago Masona, ne, Quasi Murine, O Jingo, Yashu, signate, and got Tabe, give me it, Losa move, Piet Barry. ဒါကြောင့်နုပြောင်အောင်နေရာကပိုကောင်းမှုပါတယ်ကျမဆိုလိုချင်တာကစိတ်တက်ရနေခန်းစားမှုရနုပြောင်အောင်နေချင်ပါပြီခဏလောက်ဖြတ်ပြီးတော့အိုမေကျင်းရဲ့လက္ခဏာတွေကိုပြောပြပေးရစီကျမကထိုင်နေရာကထားလိုက်တဲ့အခါဒူကနာချင်းစစ်ထဲကနာလို့ကြွကြွကြွလို့အတန်ထွက်ပြီးညီမိပါတယ်သူများတွေထုတ်ပြီးလို့လည်းအစ်မပြေလာဘူးအဲ့နေထားကိုကိုအားပြုတ်ပြီးတော့ထားမှရှာပါတယ် ခုတလောဘယ်ဘက်ကအကြောင်းညာနေလို့လက်ကောင်းကောင်းမမြောက်နိုင်တဲ့အတွက်အင်ဂျင်ဝတ်တဲ့ကောင်ကောင်းပြီးတဲ့ကောင်နာလာလို့အမလီဖျားလို့ညီမိပါတယ်ဒါတွေကဇရရဲ့တင်းရဲ့တာတွေပါပဲအပြင်ထွက်မယ်ဆိုရင်အေးအေးမိမာဆိုလို့နွေးတဲ့ဝေးရတာတွေညအိမ်လေးဖြတ်မှာဆိုလို့နွေးနွေးထွေးထွေးစီတာတွေအစာစားတဲ့ခါမှာချုံနေမတဲလို့ကော်ဖီတောက်ရင်ညအိမ်မပျော်လို့ပါလို့ပြောရတာတွေခရီးဝေးဝေးမသွားကြပါဘူးပြ
ကျွန်တော်ကဖေကိုကြောက်ဖို့အိမ်တွေပြီးတော့ကိရိကျုံစီကိုချေချင်ခီးသွားခဲ့ပါတယ်။သူပေါင်းခင်ကတက်ခွန်း28နှစ်ရှိပါပြီ။သူပြောတော့ကလန်ခီမှာရှိကသွားနေတဲ့
Apego, Bello Mart Lilo Mamia Dre, more bands and Gavarini, Daha Nupu Aniabe Piabari, at that house set or mute the media of Yopiaraga, do a colo at that day shall have me, do go to a dead Nisarongalo, she didn't look Kasaya Barini. Biamanga G and not do got Lizet or Lapet Tiabari, Daha Nupu Anizeme Piabari, Nupu Apollo Nimali, Nupu Ani Nidriga, at this ampiacy, at its own ego, Kasa Nale Ziba, at that Ziraturi. Ninu Biosura Muri, Debia Dada, Tadele Biora Muri Melopane, let the law Pipiani Zayarigo, Same out Dambio Lina Mazi, Nagaro Cookie Tango Pamamatibu, Dilemati Zemulu, Mapiomi Pazine, Nato Duga, Mimi Gogo, Olavi Tembio, Sabin Siji, Kayese Tretengo, Masono like Bani, Watana Baya Lodrigo, Sabio, Lysanda Gale, Lubio Ani Nidemu Babi. The Nisiga, Luger Nipal Nisa Laga, Takaduma to do locate Sari Sia Diaga, Truya Ningas and Nimia Mingala Nigo, Western Pan Nima, Yaza Pace Vari, Turu Tanane, Tamaru Tanaga, Bordene, Alta Pieto, the Pierce I sing Yele, a to do. Kazayele, a to do soro, Mandama Tanari Lupio, the Yeni Zari. Tamaru Yango Masini Zari, Siama Tonga Tuaza Vari. May Hansi Honey Nepianso Jayalu Alo Pionpio Zavari. At that do you do, Conessa Conanese be Piete, Siane Siagaro Rugale, that the mirinate, Pianso Tayalo, Alo Pion Zayabari. At that do you do, Conessa Conanese be Piete, Siane Ulu nani babi, do not a messy macamu, let the pecca canide, Lucale, one ide, dame, secaro, nupio, anibari, lupian piabari. Any aro, alome, nearly sell out piamu, nupio, toazavari. Nupio, anizensura, at this and nit des yarigo, sent that zize, mea put it near the drisigo, toazi, satai de pianese, a mere zette tazi, sent a bedre, mepu moze, meze natte, mea piamine zize. The bawa ni demune. เจ้าชาปิ๋อมณีเจนโนผิดไปนุเปียวอานีราก็โลกจีโอ Luhelu Pilarane, a sasa sayari, ye tau yare, ne teswa lekatene, Joshin himo mugo yari, dinna tinsa bea kayu yari, Sankorari le kayari, and otelesia, angisari go le kayu yari, Locadia, galapirari, miati babi, tomorrow lotanari, lolo shari, Locadia, beganarigo, take the lock you lo shari, Jayu ziari, emakala ago, began yaba, tomorrow you be a hudilo yabari, You know me on, I mulu, Piosia Gomeluraba. Tame Sinsazia de Chagaro. Tomorrow the cuckoo, Piambi or Pia Mesoye. Nana Gamosa, Apionai Mami. Upama, Puerta could be to Abisoye. I might take up your things, see people so warro. Dinikabazi or don't copy near Toto Adrigo. Like up, Piam, you, Mizi, and Mato come a pinna are. Adeta Susan Piam, you pierce a lonely mari. Siamma Zugale, di Pietanago, two Sinsa Bivari. See where the car Toto ain't a tape, I'll go Mesube. အင်္ဂဝိအေကလေးချူသွားပြီးတော့ထဲပေါ်ပါပြီ။ဒီအကြောင်းရောက်ကိုဦးစင်းရဲ့ဝင်းနဲ့အင်မကလည်းတရားပွဲထဲမှာလီလီနဲ့နဲ့ထဲပြီးတော့ဟောတော်မူသွားတယ်။အင်္ဂကတရားပွဲပြန်မှာပြိတက်ကဖက်နဲ့ထက်တဲ့ကျွတ်ကျွတ်အိတ်တွေကိုလက်လွတ်စပွဲလွတ်မပစ်ဖဲစထားပေးတဲ့တောင်းနေတဲ့ကိုထဲခဲ့ကြရမြင်ခဲ့ရတယ်။ဦးစင်းဟောရဆုံးနဲ့သွားပြီးလို့ဝမ်းတာမိတယ်။ဒီနေရာမှာတိစိတ်တဲ့ပဲလ
ထောက်ပံ့မှုမဟုတ်ပါဘူးနားထောင်သူရဲ့အချိန်နဲ့စာနာထောက်ထားမှုလေးပါနားထောင်သူမှာထူးခြားတဲ့ရည်သွေးတစ်ခုရှိရင်တခြားသူတွေကိုတနည်းနည်းနဲ့ကူညီလိုက်ပါပိုပြီးတော့ကောင်းမွန်လာအောင်ပြောင်းလဲပေးနိုင်တဲ့ဆွမ်းအားရှိရင်အဲ့ဒီဆွမ်းအားကိုအသုံးပြုလိုက်ပါဩဇာတက်ရောက်နိုင်တဲ့ရည်သင်ရှိရင်ကောင်းတဲ့ဘက်မှာသုံးချစေလိုပါတယ်ကျမတို့အားလုံးပေးကန်လူတန်းနိုင်လာအောင်မချမ်းသာကြဘူးသာသန
ကျမတို့အိမ်ကိုမိဘမဲ့ကလေးတွေကင်းအားဖြင့်မလူတန်းနိုင်ပေမဲ့သူတို့လေးတွေအတွက်ထပ်အားသွေးတော့ပေးကက်လူတန်းနိုင်ကြမှာပါပဲ။
Jamaya may say go by Satan one di town tari. Say ya shega, nese, down da, down the rene. So Bobby ho, Kalipuzo ye tanama, luloli sibari. You a checka, miba make a lady go. Sana nya danga, say netto. Gunjimu, no to move, pay my moody, beta sable web chipari. Dodo aza dinusia gane puebabi. Dinin set a name yamaro, may say ni piawai. Now I got siamari, down to down lari, so Bobby or tau jenga, miba make a lady, puzo ye tanama, la lu jabari. ထိုက်တဲ့တဲ့လူကဲကြရဲ့အတွက်တာရုခေါ်မိပါတယ်ဖိစာမှာလူရတဲ့ရွေးချက်တွေထည့်ထားတာကစိတ်ဝင်စားစရာပါပဲအစောပြေခံရရင်ရင်ခွေမဲ့သူတွေရဲ့ဘဝကိုလူငယ်ချင်းနားလည်စားနာတတ်ဖို့တကယ်လိုအပ်တဲ့နေရာလူအဲ့နေတဲ့သူတွေကိုဘာပြန်လဲတုံ့ပြန်မှုမှမမျှော်လင့်ပဲလူသားချင်းကိုညစ်တတ်ဖို့မိဘရင်ခွေနဲ့ဆွေရဲ့မျိုးရဲ့ပတ်ဝန်းကျင်မှာမပူမပင်စားရနေရပညာသင်ရတဲ့ကိုယ့်ရဲ့ဘ
ကျောင်းရှင်ပြည်ရိုတဲ့ကမြေခွေးနေတဲ့ဘဝဆက်ဆက်မြေခွေးနေကိုမြေတွေ့ခန်းစားတတ်ဖို့အစင်လောင်စကားတွေတဲ့ပုံရိပ်တာကကလေးတွေရဲ့မျက်ဝန်းကတစ်ဆင့်ဖော်ပြနေတဲ့ကျဲလောင်နေဆိုင်တဲ့စကားတန်တွေကိုကြားသိနိုင်မှုအဲ့တော့ပြရမြညတာဆိုအားတက်ရှင်တဲ့လူငယ်တွေဖြစ်လာဖို့အခုတလောတဘာဝမြေဩစာနဲ့စိုက်ပျိုးထားတဲ့ဆင်းရောင်ဟင်းတီဟင်းရဲ့တွေကိုသာစားသုံးဖို့လှုံ့ဆော်နေကြပါ
ပါတယ်လေတို့ပံဝဲကျင်ညဉ့်ညံကျနေလဲစိနေမှာပါပဲဘေးရနေတွေလဲကြောက်ရောက်နေမှာပါပဲကဘာပေါ်မှာရှိတဲ့တန်းထောင်မှာများစွာတော့လူဦးရေအတွက်အကျိုးတရားမှုရှိနေမှာပါပဲကျမတို့အားလုံးစေတန်းနေကြပါအောင်မေးကျမတို့တာဝန်ကကန့်တဲ့တားမြင့်နိုင်သလားကန့်တဲ့ရမှာပါအားလုံးတော့ရှာရီကိုဖယ်ရှားပြဖို့ဆိုတော့ကတော့လက်တွေမကြပါဘူးဘာကိုဥစားပေးရမလဲရင်းတွေနောက်ကထွက်တဲ့မိကုံးငွေတွေကစမ်းမာရေအတွက်ဒုက္
ကျမတို့ကိုကျမတို့မိကုန်နေမေးကြည့်ရမယ်ထင်ပါတယ်။ဒီကမှကြည့်ရမိမိတယောက်ရှင်းတန်နေတဲ့အတွက်ပို့ပြီးတော့တာရန်ဝါပြောသလား။မိမိရဲ့နေမျက်မြင်အကောင်းသာနောက်တာရင်ငါ့မှာဒါတိတက်ပို့စီရင်နောက်ထောင်လက်ကိုမစုံနူးညံ့ညင်သာစွာပြုလုံနိုင်ခြင်းမဲ့ဖြစ်ပါတယ်။မိမိရဲ့နေမျက်မြင်အကောင်းသာနောက်တာရင်ငါ့မှာဒါတိတက်ပို့စီရင်နောက်ထောင်လက်ကိုမစုံနူးညံ့ညင်သာစွာပြုလုံနိုင်ခြင်းမဲ့ဖ
ကျောင်းပါကြီးကထွက်ခွာသွားတဲ့အခါမိမိဝင်ရောက်လာစဉ်ကတဲ့ပို့ပြီးတော့အစိမ့်မြေကောင်းမလာသလားလူတယောက်ရဲ့ဘဝကိုပြောင်းလဲသွားအောင်ဆန်းဆောင်နိုင်ခဲ့သလားမိမိရောက်ကပါကြီးတွေ့တဲ့စုံတရားများပြန်ပြီးတော့ပေးခဲ့ဘူးသလားဖြည့်ကြည့်ချရအောင်မနော်တုံးစက်ချောင်းလူကောင်းဖြစ်လို့သာပြည့်စည်တယ်လို့ခန့်စားရပါတယ်လောကမှာဆိုရတဲ့ပြုမှုတွေကပြုမှုတတ်တဲ့လူမိုက်တွေနဲ့စိတ်ကောင်းစိတ်နာထားတ
ကျွန်တော်တို့ကအားကြလို့ပဲဖြစ်ပါတယ်။ကောင်းမွန်တဲ့စိတ်ထားရှိတဲ့သူတွေကပြက်လုံမိရဲ့အပြည့်စီတယ်လို့ခံစားကြရပါတယ်။ဘာကြောင့်လဲဆိုတော့သူတို့ကကောင်းတဲ့သူတွေဖြစ်ပြီးတော့ကုတူအကုတူခွဲခြားတယ်လို့ပဲဖြစ်ပါတယ်။သူတို့ကအမတစ်ခုခုပြုတ်မိတဲ့အခါတစုံတယောက်ကိုမျက်နှာပြအောင်လုပ်မိတဲ့အခါလိမ့်လေလက်ပဲမိတယ်လို့ဖြစ်သွားတဲ့အခါအပြည့်လုံမိတာကိုစိတ်မသက်မသာဖြစ်ကြရတယ်။ လူကောင်းသူကောင်းတွေကအမမှန်ခွဲခြားသိတဲ့တင်ညာရှိကြပေမဲ့စိတ်ထားမကောင်းတဲ့သူတွေကတော့မသိကြပါဘူး။မိမိကပြည့်စည်တယ်လို့ခန့်စားမိရင်ဒါဟာကောင်းတဲ့လက္ခဏာတစ်ခုပါပဲ။မိမိဟာလမ်းကြောင်းမှန်ဖို့ကိုရောက်နေရဲဆိုတော့ကိုပြသခြင်းပဲဖြစ်ပါတယ်။ဒါမဲ့ဘလို့သုံးသက်ဖြည့်ရှင်းရမလဲဆိုတော့ကိုတော့သိရမှာပါ။ဘာကြောင့်လဲဆိုတော့ပြည့်စည်ခြင်းဆိုတာအလွန်ကြောက်ဖွယ်ကောင်းပြီးတော့ကို
Tamaru yu tsebo ni lan nan lan si vare. Amen go piam piam la da ma mo a pie go mye kwe piu piu ta ke ma la. Ho baare. Tamaru alo amari lomi za baare. Tamaru akha leo sa linya le sa da za baare. Tamaru amye rano mege ne logo lomi da baabu. Tamaru da di se shi ye takha da lima a pie ma ke mu lo khan sa cha ya baare. Dame a pie si jing go khan sa ni ya ra ka lomwa tebe ke me baare. Kamu a piu piu lai ma ta jo ta ya mu si baare me. ပြည်လဲအောင်မရှင်ဘူးဆိုရင်တော့တခြားတစ်ခုခုတော့ခန်းစားမှုကဝေရောက်လာမှာပါပဲဥပမာမိမိကိုယ်ကိုမုန်တေးခြင်းစိုးရိမ်ခြင်းကြောက်ရွံ့ခြင်းဆိုတဲ့အမုန်းစားထိုးခန်းစားမှုတွေဖြစ်တတ်ပါတယ်ဒါတွေကိုစိတ်ချင်းကထုတ်ပြလိုက်တာတင့်တော်ဆုံးပါပဲလူတွေရဲ့နှင်းစင်ဘဝမှာကုတို့အကုတို့တွေနဲ့မလဲမသိကြုံတွေ့နေရပါတယ်တတိယရှိရှိနဲ့အကုတို့ကိုပဲပြီးတော့ကုတို့လှုပ်တဲ့ကိုပဲလှုပ်ရမှာပ
တယ်လို့ခန်းစားမိပါတယ်ချက်ချင်းစင်ကြယ်မိပြီးတော့ထောက်ပြပြရမှာပါပဲ
Jamaya de Pame Sweet Yaga, Tuga. Desi thought hey Kayama, Muisa go and Renny go where you be or pay me barre, such in the Yala de Tang. Tale Lobabe, Trimatami, Wilarabe, Muisura Toy, Goldamabe, at the day go, Chantan and Seco, Pepe Malu, to go to, since Jimmy Barre, look your barre. Jamatanga, Mita Dita, Sella Drago, Tibio, Etega, Guida ye, Pine, Amago, Solo, and Mia Camide, look your barre. The game of hope, Tio San Piara go momido, Akudo Piari, Duro Tio Sana, Pivian Lita, Dota Bari, look the pecker, Dribio, Jimmy, so you know. Akudo Mapuara will look Timmy Bari. Lenema, Beroma Salome Pime, Sound Luca de Larica, Duruca, Akudo Mazalu, Lotabime, Jamama, Dominata, Babio, Akudo Mapia, Saint Jen along to me, Nilasari. A Pipi Babi, look Timmy, you know, but a mouse on Pulo Yamaga, the game, Pisci, look Telaitala. Surago, Saint Toyama, Pipari. At these, she loads and it, Dawinko, Tables and it, send out no gets and tell it, Pianai Mari. Not all do up, near me, to the barzo go, saw your bed to Pippi me. Could a car, mabe, near Pemmy, a dread, dear seed, look, him a pop, blue a bow. Not all do you address a jack up, Pimma seed down, look, they look, look like down, look, your name, Bali me. The sound of Koto, a tango, look yamala, blue yabula, sura, you say yamasu, Luibari. Look in, look bam, look in, lone it. Dame, bago bello, look, say that then it, look bam. Dear city, Lumatribane, Dilu say Tam unit, you say be up, you long yama, Pipare. Below Penet, dear city, look, you saraka, you say, I look so low, Majabau. Not all Luma, dear city, look, can say yare at Tang Yashi, so you know, then at the law, Pian Pian be like bar. Daha, you tazo no yababe. Pippi, thou gay sarigo, Pian be up, you will lumiabu, so ye, Palo yama valley. Tazo, you know, think as are you like bar. A day ten, some like bar. A big go lulu suit, or can I be your salad, low sabio, salad tovaro, a low piagas, not on lugo, nay semi, nay sending ye not, nama, tentana gable, knee lent to cook, saji ama pipari. Don't let go, take it to the dread chain beaver. A say hoji mare, a temu went down, low tego, low guy, low sani, are puama, mimi runet, knee get to rego, lilu, sumi tetabari. Tamale, di lo pumu tabari. Tamama, monomari, the well grand tamari, sibari. Tamama, ain't out the pet, low to penny. Puwaruga, Durugo, Ponsepo, Mini Tetalu, a set the Lopu Gole, Mini Tepari. Durugo, Kiumasai Milo, Mahobabu. A load in him, Alu Pipari. Quilotis Yamakamu, Hobala. Durusia, Badari Malim, Mataya Balano, Matakana, Ninu Mikebari. Dame, Duruni, do, Tamalim, set the Miaba. T. Eliting out Kunjas of Wati, Jintonis, Pinibari. Tamaye, Nima well, Gretty Alga, Dawi Jeduba, Tamasi, Yala Tabi, or Penswimu Nimakania. Tommy Taya, but do so dolu, don't tie out so pure. Apolla said, Dedrick, Dopy Barry. Could do your dear, the low yogane, so dolu, so muris, he got me up Pippi and Mabu. Down with the end of the money, do my song game, a drill like Yara, same account, Pimmy Barry. Tomorrow, I tell you your mama, Balulis, or I tell you be your ticket during it, except the Melo Puso, you know, take all Luna, think me an address, Jedry got needy larine, needy, Tara got up, Matti like pay, ticket during it, Madrid like Yabe, Pieto, and Tabari. Tata Mirinele, did I mavi? Mibari, Narunging it on Galo. Took a little go, same way, told it, will let be your Mibari, eh? Nama ake, do nibble, look, I beat it. Nani, you see it, think I'm a velo. The daily, down down, zappy me. Kalirin and Niare say, think me see lavao. Damn you got tomorrow, not how do what Piani Tarabe Mahola. Tata me, Mountamari, Mibari, Mibasi, you need it. Sassamo, a table be your Junali, the Rune Sassa, you need poop your nudi lali, Pipali me. Tomorrow, Sadi, Losia Mava, Ponsepo, Metacana, Drizzo, Mubabe, Duruga di Lumisato, ye, Papia Lamli. Not all do got a Pimashi or Sassanti. Palulis or Mimia Ponsati, Sayi, Setu, Lode, Quiluti, Duruga Pomasa, Sami, Setu, Lodago, Bayi, no, ye, Woody Amapiasi, Sarani, Bizoni, and Opoango, Gandred, Mioti, Nightla, Amunede, do Pipali me. Tata Lumu ye, Tinwene, Sassa ye, Gamomo, Mimia, Sade, Mio, Ganema. Sade me or Quilopi, maybe a line I do, Pipazi. Below bed loom yard at Puave, Pipazi. I tell you, Nimo Lu at Bari. Damata, say please, Muri, your tapio. Lumus as I ye dread, say Muri, Tralama, Pipari. Mimi a Benwin Tinka, Chicken Lisa yard at Duri dread. Quality Taya on Shayu Nimami. Durugali, Duria at Saint Nico, Piambi or Pivali me. The Yam Yadari, a Lele Pipari. Duruga Mimigo. Chicken tied to a Durugo, put an etching go, be with our baby. How barry, Mimi etching it, a late hamu goba,
Tago would the Ayamahoe, Lululala, no Samu, Lu Epari, Mimiga, say, say, Nam, your nebbio, your dazo, say, a tebio, Malona, you know, Loa Malopani, Tatamine. Quality tango, a don't tame, so you know, a loca balare, lodigo, lonely me, that is a penny me. Now need to it, Tamiburi table, sees any me, so you know, David Shibu. Turone ne met saya, Turo dread, Loa, Pisa yami. Mimari, are you got the sama, yanni me, so ye, Turoga, Timawawe. Arikama, Turugo, Lesa de Delu, Tasa Tayabali me. Taza, Missy, up his say, Pawsi, up his say, Lesu yet, Sasi, up his say, Polari, so ye, Mimi, Lumiani, a dread, Lolo ye, Gumudane, ye, and a same about the Luma Piovane. A low day cannot be ma, Tatabi, Turuboma, Line, Ayo, Sibi, up Yanjova. Tamamo ye, Pio, Bianco Biazi, look, quaint down like bar. Tamasa said Bianco Pia, the Rita, I say, Luvari, the Nisa, no Turu, Sitama, Shiro Mava. အဲ့ဒီအချိန်ကျမှငါတေးသေးချာချာသူတို့ပြောတာလေးတွေကြားကြက်လိုက်တာလို့အပြင်းထန်တောင်းတမိပါလိမ့်မယ်အဲ့ဒီခါမှတော့တိတ်ကိုနောက်ကျသွားပြီကျမရဲ့တာနှစ်ယောက်ကကမ္ဘာပက်ပြီးတော့တင်းမောပေါ်မှာတာဝေထမ်းကြပါတယ်တပတ်တစ်ခါလောက်ဖုန်းဆက်ပြီးတော့အမေနီကောင်းလားဘာလို့ကျန်လဲမေးတတ်တယ်တလောကအမေရိကကိုငါလာကြသွားတဲ့တာရဲ့ဟန်ကိုတေးသေးတရားဆိုတော့အနီးလေးမှရှောင်နေလို့အပီနှုတ်ဆက်လိုက်ပါတယ်ဦ
Jamae Jamae Beluwe Piani Base, Taruye Jamae Gue Usa Baby of Mibari Taja Mimi Ye Pare Turitre, a Tango Yao Yubi or Biwi Silubari, Jama Biora Dinino, Nata Dama Solo, Suye Lubio Pietabashi Nia Litaku Nise Pebiba Nia Litaku Yabo, a Tainta Tain Yayo Nilo, Kinsa Valley Me. Dame, Miazu to talk, Memanai Mabu, not how do I mimi to a demo see it. Quality time, Saint Lee Jani, looking out in a valley me. Dame, did it as a sensati, Mahonaimu, Bazali, Suro, not how do we sensati, Lubari. The outen in Imo, Saint Yani Yeda, tomorrow guard, the Saturday, the Sabu Bani, be up me dazu dre, Messi rete, take a yadu retre, duni yare dre, mimi dre, sing out Nene Libet and Marore. Tomorrow, Janaka, Kakekin, so ya, young lady put Mahobau. တကယ်တော့လွယ်လွယ်လေးပါနေစဲချိန်လေးတစ်ချိန်ကိုကွက်လက်လေးကိုဖဲ့ထားဖို့ပါပဲနိုင်ဝဲလောက်အချိန်လေးကိုတက်တက်ဖဲ့ထားပြီးတော့မိမိအတွက်လုံးဝညောင်းနဲ့ထားလိုက်စေလိုပါတယ်တကူကောင်းဆန်နေလို့ပြောရမှာလားဟုတ်ပါတယ်ခိုင်ပါပါပဲနောက်ထောင်သူကသာမန်လေးမှုအင်ဂျင်ဆက်တွန်းအားလုံးစော်ပေးသူမဟုတ်ပါလားမိမိကိုယ်ကိုပြန်လဲအားပြေးပြီးဖို့အသက်တစ်ပတ်ပြန်လဲဖြစ်စေဖို့နဲ့ခွန်အားပေးဖို့အချ
go mimi le akong to abai. Dilo te le ma, not how do palo mali, a piaro loa pa ma maluta, how bari, pa ma go malope, nida da go so luraba. Di se ha ye tunia mete, a nawe nia mete, the ne penia mete, di we zinia mete, a nia mete maho babu, nene le taniba, pa go mam lobane, a te gobe meme suniba. Jamaga, nene be tanega den libo ma tibio, pa go mamma dewe sanga manila. အသက်မမန်ရှုနေရကိုလောက်ပါတယ်အသက်ရှူရာလေးကိုပဲအယုံထားလိုက်ခြင်းကတနေ့တာတွေအကောင်းဆုံးအဖြစ်ခြင်းပဲဖြစ်ပါတယ်ကျမတင်နေရာလေးမှာထိုင်နေစမှာဘာကိုမှမတွေးပါဘူးဘာကိုမှမလှုပ်ပါဘူးဘာကိုမှမပူပန်ဘူးအသက်ရှင်တန်နေရတာကိုပဲကျင့်တဲ့နေ့တိတ်စွာကျေးဇူးတင်မိပါတယ်ကျမတငယ်ချင်းပြောပြတာလေးကမှတ်သားဖွယ်ကောင်းပါတယ်သူမိကောင်မောင်ရွယ်ကဇန်ထဲမှာအချိန်ယူပြီးတော့တယောက်တည်းနေရတာဟာသူ
အဲ့ဒီမှာဘာလို့နေရလဲလို့အမေလိုက်တာသူကဘာမှမလုပ်ဘူးအမေလို့ဖြေခဲ့ပါတယ်တဲ့သူမိခင်ပြန်ပြောလေးစီတော့ကဒါဆိုရင်အိနေကိုလာခဲ့လောက်ဆရာလောက်ရှာပေးမယ်တဲ့ပြီးတော့သူနေ့တက်ဆုံးဖြစ်တဲ့စာပက်တာကိုသူမိခင်ကညီကောင်းကိုအဲ့ဒီစာထဲမှာချင်းနှစ်ထားလို့ကဘာမှဖြစ်လာမှာမဟုတ်ဘူးလို့လည်းပြောလေးစီပါတယ်တဲ့သူကငယ်စဉ်ကလေးကဘာမှမလုပ်ဖဲတယောက်တည်းစိတ်လေးတစ်စိမ်ကိုယ
Tandao Gomoka, Diosangabi Ama, Sao de One, Tabi or Tiny Le Sibari. Lega Sago Gantabi me, the Pepe Be, Nene Liver Tiny Mibari. Livy Lidema, Diosagaba, Yena Lady Gallet, De Pianibari. Canonido, Senior Nudari, Piagobio, Session and Apilari. Senior Dai, Diosagabi Sigo, Pibi or Dolly City. Near you do so, Lina Dormitory Babu. A cool year maro, a say lady say you be your ten shoe year twenty. When Lily go, Tiniana Gan, Sayma, is a dinner malalu, Saint Zedabari.
ဒီထက်အသေးစိတ်လေးကလေးနာသီးဝမှာတိုးဝင်သွားတာတိုးတက်သွားတာနှွေးသွားတာအေးသွားတာတွေကိုသိနိုင်ရပို့ပြီးတော့အေးစက်မှုကိုရှားပါတယ်နေ့စဉ်လှုပ်တဲ့တဲ့ကအချိန်လေးတစ်ချိန်ကိုတော့မဖြစ်မနေပေးရမှာဖြစ်ပါတယ်ဘာမှမလုပ်ဘဲနေရတဲ့အချိန်လေးဟာတကယ်ရေးကြည့်တဲ့အချိန်ဆိုတာသိလာပါတယ်တခုခုပေါ်မှာစိတ်ရှုပ်ထွေးသွားတာနဲ့အဲ့ဒီတစ်စုံတရာကိုဆုံးရှုံးသွားတာပါပဲတယောက်တည်းနေတဲ့
ကျွန်တော်တို့ရှာပြီးတော့စကားသမီးပြောနေမယ်ဆိုရင်တော့လူမှုဆက်ဆံရေးအလုပ်ဖြစ်ပါတယ်။တင်းစာရီဖတ်နေမယ်ဆိုရင်တော့မိမိတွေတည်တဲ့ချိန်ထားခြင်းဆိုရက်ခံယူချက်ကနေလုံးဝတွေ့ဖဲသွားမှာဖြစ်ပါတယ်။နားထောင်သူတို့လည်းဒီလိုအချိန်လေးကိုယူသားစွာတန်းစီစွာနောက်ဖွဲ့မပါဘဲဖွင့်လှစ်ထားပါလို့တိုက်တွန်းပြရစီရှင်။ သမားတို့မှာရှိနေတဲ့ကွဲပြားခြားနာချက်တွေထဲတူညီခြင်းတွေကပိုပြီးတော့များပြားတာကိုစဉ်းစားကြည့်ဖို့မိနေကြပါတယ်။သမားတို့အားလုံးမြေကွဲတစ်ကွဲပေါ်မှာနေနေကြပါတယ်။ဒေသနဲ့နေရာဖြည့်ချဲ့ပြမယ်၊အေးလိုနဲ့နေရာဖြည့်ချဲ့ပြမယ်၊စုစုတဲ့နေရာဖြည့်ချဲ့ပြမယ်၊ကြောက်တွေးတဲ့နေရာဖြည့်ချဲ့ပြမယ်၊ဒီမြေကိုသမားတို့ကညဉ့်ဉန်းအောင်ပြုလုပ်ကြပါတယ်။မိုက်တွေအသုံးမွေနဲ့ပြင်စ
ကျမတို့ကညဉ့်ညံ့အောင်ပြုလုပ်နေကြတယ်။မိလာညကျရီကိုလည်းဆုံးပြနေကြတယ်။တအူးချင်းနေနဲ့ဘယ်လိုလုပ်ရမလဲဆိုတော့ကိုမိမိတို့ပြုမှုတွေတဲ့ထိခိုက်ဆုံးရှုံးမှုတွေကိုအသေးစိတ်ရှိဖို့ပါပဲ။မိမိတို့ရဲ့ပတ်ဝန်းကျင်နဲ့ကမ္ဘာကြီးပေါ်မှာထိခိုက်အောင်ပြုလုပ်သလား၊ကားမော်လာအောင်ပြုလုပ်နေသလားဆိုတော့ကိုတန်ဖိုးဖြတ်ပြီးတော့ဆုံးဖြတ်ချက်ချဖို့ဖြစ်ပါတယ်။ပလတ်စတ
ဆရာရီကတော့မိမိဘာသာရွေးချယ်လျှော့ချပြီးပြုလုပ်နိုင်ပါတယ်။ကျမတို့ကမျက်စိဖွင့်နားဖွင့်ပြီးတော့တတိရှိရှိနဲ့ကျမတို့ဘာတွေလုပ်နေလဲ၊ဘယ်ဝင်းကျင်နဲ့ဘယ်ဝင်းကျင်ရှိလူတွေ၊ဘယ်လိုအကျိုးတရားမှုရှိတယ်တလဲဆိုတော့အသိဉာဏ်ရှိဖို့လိုအပ်ပါတယ်။ဒီလိုအသိရှိလာရင်ဘယ်လိုပြုပြပြောင်းလဲရမလဲဆိုတော့သိရှိလာပြီးတော့တိုးတက်အောင်ပြုလုပ်နိုင်တော့မှာပါ။တအူးကျင်းနေနေစီလုပ
ကုန်တိတ်ခါကြဆင်းသွားအောင်လဲတဟုတ်ထိုးပြုတ်လုံနိုင်ပါတယ်စင်ရဲ့ချွတ်တဲ့သူတွေကိုထမဲတနက်စာစတုတီတာကျွေးမွေးလိုက်တာကကုန်တိတ်ခါကြီးမြင့်ကျဲဖြစ်ပါတယ်တစုံတယောက်ရဲ့ပတ်စံအိတ်ကိုခိုးယူခြင်းကလူတိတ်ခါကြဆင်းကျဲဖြစ်ပါတယ်မိဘမဲ့ကလေးတွေတဲ့ရံပုံငွေစာခြင်းကကုန်တိတ်ခါကြီးမဆေးပြီးရညဉ့်စာပေးနဲ့ရုပ်ရှင်တွေကတော့လူသားတိတ်ခါကိုနှင်းစင်းစေပါတယ် ဘလို့ကြောင်ရပဲဖြစ်ပါစေကျမတို့ပြုလုပ်နေတာတဲ့ပို့ပြီးတော့ဆွမ်းဆောင်နိုင်တာအကောင်းဆုံးဖြစ်အောင်ကြိုးပမ်းနိုင်တာတိုးတက်စေတာစိတ်ခေါ်ခြင်းကိုကြော်လွှားနိုင်တာကောင်းတဲ့နီးလန်းနဲ့လှုပ်ဆောင်နိုင်တာချီးရွှဲခြေသွေးတဲ့မြစ်တက်စေတာတွေကိုဂုံတိတ်ခါတွေပဲဖြစ်ပါတယ်ဂုံတရင်ကြီးမာတာနဲ့ဂုံတိတ်ခါနှင်းကြတာဘဲဟောက်ကိုရွေးချယ်မလဲဆိုရင်ဂုံတိတ်ခါမြေမာခြင်
Yane, Duro Gangzi Bo, Sati Pio Kayavari, Jama Satolu, Sia Samariga, Ye Pi Kayayin, Supi, Tangari, Nanjanago, Kansavari. Lo Tema, Lo Gangang Lulu, Neme Sai, Bossier, Chito, Lakai Tolu, Pio Kayari, Daza, Dore Tete, Gondadi, Timine, Sura, Kubai Tita, Paisai Muwe Pipari, Patugo Ma Pio Pianisiam Lubu, Mimi Pata, Nilai Puwabi, Jama Pio Sume, so you know, Kayesaka, so Jalime. The Chaturigo, Gownet Logo Lopo, Josa Taito Miele, Dubin Yetamalu, Piotama Babi, Daza Mimi Goraita, Gonjet the Eshi Oni Bio Pama Mapiobu Pipari, Gamoso Anitaji, Go de Kamima Anitaji, Lucita, they can Niza Amanizi, Sara Tite, Botare Lotoku Shibati, Era Jobu Longago, Kaima Bujin Pipari, Kababo Mani Taizari, Turigama, Kabaji Dre. A joshi bo malo jabu so ye, la bari kabaji at desa, yet though so yo la bali me, majadi nga, pemiri, sama ga. Is less or it, don't the jonja pipari. When a bit to nidia go, kansa ya bari, di jungo look at it, ningaya la ga. Unity ga, sade mu at tetan ni tan keta bari. Netu pinyanam, unity ga, sade at tetan ni tan keta bari. Di jumo ma, diet race and it, nyabia sipio, the pizzeri, to tete do o dile si bari.
ในมีอันเมื่อจางเกมาตุรกีสันนิโกแฟนซีเตปเช่สาวต่างใจด้วยดรีสันนิชาปากงเนตเป็นนี่แหละคนเลี้ยงเจ้าลูกกองทัพลาบาเบอีอันเมื่อเช้าเนี่ยเนี่ยเอาผิวโลกเข้าจ้าบาบีอคุณใช่มารอเปียต้องลูซเซ่อาทิตย์นี้มาเช้าเนี่ยบาร์เร่แต่ว่าลาดิอารีสาวป้าตัวบาบีตุรกีเกิดในนาทีคุ้มสุลูกคิดตัวลงเงี้ยไม่ใช่หรอจะมารู้อารมณ์เพื่อเสียเจ็บเปียต้องเจ็บเพื่อต้องเพื่อเสียเจนิโกแทนลองเพื่อเสียเจมา ยาสายไหลเบี้ยเพี้ยชาเจี๋ยใส่ไปทุกเพี้ยซาเจี๋ยบารอเลยจะมารู้กันดูดาวเงินกูดูการลงนี้อ่ะเว้ยที่อาดูเหตุดาวเงินจะใส่ดับไปเป็นลิลูปอบอลีพี่นี่อากูเชื่อเลยเพื่อต้องเอากูมาเพี้ยอ่ะตาเพี้ยไหลจานเนี่ยดูดูว่าเว้ยแต่พอว่าเป็นเงินเจ้ากูเพี้ยสิ่งไม่เพี้ยไปเทงเต็งจ้าบัวเพี้ยไปเด็กเป็นเนี่ยเข้าใจด้วยยาที่อุรุกูที่ใหญ่ยอมมาฆ่าบ้าบัวเงินกันลิลูเลยเนี่ยจะไม่เชื่อด้วยยูดงกูนั่นนี่จะมารู
ကိုကြတဲ့တချင်းဆိုတဲ့ငှက်ကလေးတွေကလည်းလာကြပါတယ်ကြီးစားကလေးစရဲခိုးရပြင်းဆင့်ကလေးတွေလည်းတွေ့နိုင်ပါတယ်မနေ့တိုင်းလမ်းလျှောက်တဲ့သူတွေကကျမတို့လမ်းကလေးတွေမှာလျှောက်သွားကြရင်ဒီလမ်းလျှောက်လမ်းလျှောက်လို့ကောင်းနေတရားရဲနော်ကားလည်းစင်းနေလို့ပြောသွားကြပါတယ်ပဲဝင်းချေကိုထိခိုက်စေမဲ့ပြဿနာကိုဘယ်လိုဖြေရှာမလဲဆိုတာလူရာနီလည်းနေစားပွေရမှာပါပဲအလုံးပါဝင်မဲ့ပတ်တဲ့မဲ့
ကျမတို့ကအကျွေးကိုပြန်လဲပေးရမှာပါပဲကျမတို့ဘွားတွေမှာထက်မဲ့ရင်းနှီးမြုပ်နှံချရမှာဖြစ်ပါတယ်ဆိုလိုလာကပို့ပြီးတော့တိုးတက်ကောင်းမွန်လာဖို့အတွက်အရာရာကိုလိုလိုချင်ချင်နဲ့ထိမ့်သိမ်းဆောက်ရှောက်သွားကြဖို့ပဲဖြစ်ပါတယ်ကျမတို့ရဲ့တာသမီတွေကိုကျမတို့ကညဉ့်ညံ့နဲ့ပင်လယ်တွေထဲဆောင်နေရမြစ်တွေကြော်ကြနေရရေခဲတောင်တွေကိုလက်ညှိုးထုတ်ပြပြီးတော့ တနေ့ကြရင်ဒါရီအလုံးဟာမင်းတို့တွေရကြပါလိမ့်အဲဒါမဲ့ဒီချင်းလေးတွေရောက်အောင်ငါတို့လောက်ခဲ့မိရကိုတော့ဝမ်းနေပါတယ်လို့တော့မပြောခဲ့ကြပါနဲ့နော်သူတို့ကစိတ်ဆိုးကြပါပဲကြရီလို့ဖြစ်စီတဲ့လူတွေဖြစ်တမိုင်းနေကပဲဖြစ်ပြတာကိုလည်းခံကြရမှာအသေးစားပဲဖြစ်ပါတော့တယ်ပရိသတ်များရှင်ပရိသတ်များကိုနားဆင်ကြရတဲ့အကြောင်းအရာလေးကတော့ခင်စောတင်ရဲ့ဘဝဆင်းမြဲများလို့မြင်ရတဲ့စအုပ်လေးတဲကမှ